အင်္ဂလိပ်လိုလဲဇာမားယီဒေါက်ကင်မီတိဝိသောတိမတ်ဓမ္မလံဝိပဒ္ဒနာအပွဲပြင်စားအဥှချိုကြီးဩခရာကာလိပြီးတော့ရေးသားထားပြီးတော့အင်္ဂလိပ်လိုလေးလာနိုင်အောင်လဲဓမ္မမိတ်ဆွေများကိုညဝေထားပါရယ်ခင်ဗျာအင်္ဂလိပ်လိုရေးသားပေးတဲ့ဇာမားယီဒေါက်တာဒေါက်ကင်မီတိကိုလည်းအထူးကျေးဇူးတင်ရှိပါရယ်ဒီနေ့ဓမ္မဆွန်တွေပွဲလေးစတင်နိုင်ရန်အတွက်သမ္မာတဗုဒ္ဓမြတ်စွာဘုရားရှင်ကိုရိုမြတ်ကြည်ဤဘုံတော် ကုံသောညံတော်သူကိုပူဇော်ကြတော်သောအဖြစ်နမောတတ္တသုံးထင်ရွတ်ဆိုပူဇော်၍ဓမ္မဆွေလေးပွဲစတင်ကြပါစို့နမောတတ္တဘူတာကဝတ္တဟာတောဓမ္မံကုံသောအမောတတ္တဘဂဝတ္တဟာတော

သောဇာတကရေ1382ခုတရိန်ကျလာဇန်9ရက်ခရစ်နှစ်2010ပြည့်နှစ်အောက်တိုဘာလ25ရက်တနင်္ဂနွေနေ့ဝိသုဒိမထမလဝိပဿနာဖွေးဥဆောင်နာယကမဟာတတ္တမဇောတိကဒဇဆရာတော်ဦးစိုးလွင်ကឧបဒ္ဒါနဲ့တရိတရားကောင်းစဉ်မြင့်ဆွေးနေပြီးသင်္သန်သာသင်္သန်သူများနှင့်ဓမ္မဆွေများ၏ စီလိုတီများကိုမရှင်းလင်းတာများကိုဆရာမဆွေးနွေးပြောကြားသွားမှာဖြစ်ပါတယ်ဒီနေ့ဆရာနဲ့ဆွေးနွေးမဲ့တင်သာသာတင်သာသူများကတော့နံပါတ်2ဒေါ်သဇင်ဦးရန်ကုန်မြို့နံပါတ်5ဒေါ်စမာလွင်ရန်ကုန်မြို့နံပါတ်21ဦးသိန်းလွင်တရแยမြို့နံပါတ်36ဦးကိုဝင်းစော်အောင်မန္တလေးနေမတ်စံတီစိုးလွင်ကနေပြီးတော့ဆရာနဲ့ဆွေးနွေးသွားကြမှာဖြစ်ပါတယ်ခင်ဗျာ ဒီနေ့တနေ့ကနေ um ့ဓမ္မဆွေနွေ erm းပ mm ွဲကိုឧបတာနဲ့တရီတရားကောင်းစီဖြင့်ဟောကြားပေးပါရန်ဆရာကြီးတော်တာဦးဆိုးလွန်းအားရိုသေလေးစားစွာဖြင့်ဖိတ်ခေါ်အပ်ပါရစေဆရာ259ရဲ့အဲ့လာအခန်း1အဲ့တော့ ဥပဒေနဲ့သတ္တရာမနေ့ကလဲဆရာကိုစင်အောင်တင်ပြသွားတဲ့ကောင်းတဲ့နေ့ဖြစ်ပါရဲ့เนาะအဲ့တော့ဒီနေ့ကတော့ပဲရှိတော့နေကဒီဥပဒေနဲ့သတ္တကိုပြောကြပါမယ်ဆိုတော့ဒီအကျင့်ပိုင်းပေါ့เนาะအဆရာတို့အကျင့်ပိုင်းလေးတွေနေစပြောပြောကြရအောင်အဲ့တော့ theory ဘိုင်းအနေနဲ့ပေါ့เนาะအဆရာတို့အခုဟိုတင်ခဲ့ပြီးပေါ့6ခုမြောက်ရှိတော့ရှိသွားပြီပေါ့နော်နှစ်ကြိမ်ပဲကျန်တော့တယ် เอ่ออခုဒီအပိုင်းလေးကဘာစတဲ့မလဲဆိုတော့ဒီဥပ္ပတ္တနဲ့အဲသတိဆိုတာအကျင့်မိုင်းဆိုင်ရာဒေဒီတန်ဒီဓာတ်ကိုစပြီးတော့တင်းညံ့ပါပေါ့အကျင့်မိုင်းဆိုင်ရာအကျင့်ဘက်ကလေအဲ့တော့ဝိပ္ပတနာလုပ်ငန်းစဉ်ဆိုတာကတော့တကယ်ဟိုကျင့်စဉ်တစ်ခုအနေနဲ့သွားကြရမှာပေါ့เนาะဒါပေမဲ့ဆရာတို့ကဟိုတိပြီးတော့ကျင့်အကျင့်မှာဆိုတာတော့ဒီနေစဉ် အင်းငင်းကြနန်စာထိတွေဘောနော်အခုလဲမြင်နေတာပဲကုလဲကြားနေတာပဲကုလဲထိနေတာပဲအဲ့ဒီဟာဒီဘောမှာဟိုဘလိုနှလုံးအတွင်းရမလဲဆိုတာအဲ့ဒါမသိကြတာပဲအမှန်တော့ဟုတ်လားဟိုတရားအခက်ကြီးမဟုတ်ဘူးဇာတ်တွေကဒါလေးကိုဇာန်ကဟိုတိတံမြင်တာအောင်ဘောနော်ဟောဘာနဲ့ပြောကြခဲ့နေဆိုတော့ဒီခေတ်သစ်သိပံပညာရဲ့လို့ဘောနော်နျူတန်တို့အကူမတီဆိုရေးပြနေတဲ့စီပဲငယ်ရေးဝင်ချိုးတာပဲ ေချင်ကြတာလူတိုင်းမြင်တာပဲပညာရမဖြစ်ခဲ့ဘူးအဲ့ဒီတိုင်ပင်ပေါ်ကဘန်းဒီတွေတိရွတ်တွေတိကိုင်းတွေပေါ့နော်အကုန်ပြုတ်ကြကြတာပဲပညာရမဖြစ်ခဲ့ဘူးပေါ့နော်အဲ့တော့လူတွေနေစဉ်မယ်ညလုံးကမွေးကလေးကိုခွန့်ပြီးမြင်ခဲ့တာပဲကြားခဲ့တာပဲနိုင်ခဲ့တာပဲစားခဲ့တာပဲ ठी ခဲ့တာပဲတွေးခဲ့တာပဲဒါပေမဲ့ကျွန်တော်အဲ့ဒီကပညာရမဖြစ်ခဲ့ဘူးအဲ့ဒီလိုလေးစဉ်းစားအဲ့တော့ခုမျက်စွာဖြစ်ကြမှာ ခုမြင်းနာ၄ចា၄နာ၄စား၄ទី၄တွေး၄အပေါ်မှာဟိုပညာရက်တရအနေနဲ့လက်ဆွာပြရှာဖွေတွေးရှိကြတာပေါ့နော်အလွန်ထူးခြားတဲ့ဖြစ်စဉ်ကြီးပါအဲကျွန်တော်တို့ကဟိုဒီပညာကြီးကတသက်ရှားနေစရာမလိုဘူးကိုယ့်ရဲ့နေ့စဉ်မြင်းနာမြင်းတဲ့အပေါ်မှာဂျားတဲ့အပေါ်မှာပဲပညာရက်ဖြစ်အောင်လုပ်ရအောင်အဲ့တော့ခုမှခုမြင်းနဲ့ဂျားတဲ့အပေါ်ကနေပညာရက်ဆိုဘာပညာရက်လဲဆိုတော့လူအောင်ပြောလို့ကျန်တာလောဘဒေါသ မောဟ ړئ ကိုပေတဲ့ပညာရတ်ဗောန။အမှန်တရားတစ်ခုကိုတိတိရဲပညာရက်။အဲ့ဒီပညာရက်ကိုမြတ်စွာဘုရားရှားဝေတွေးရှိခဲ့တာဗောန။အမှန်တရားဆိုရယ်ပညာရက်တဲ့ truth ဗောနသစ္စာဗောန။အဲဒီပညာရက်ကိုမြတ်စွာဘုရားရှားဝေတွေးရှိခဲ့တာ။အဲ့တော့ဒီအခုဥပဒ္ဒဏေသတိဆိုတာကအဲ့ဒီပညာရက်ကိုမြတ်စွာဘုရားဘာဟိုသုံးချပြီးရှားဝေတွေးရှိခဲ့လေဆိုတော့သတိဆိုတာလေးကိုအသုံးချပြီးရောရှားဝေတွေးရှိခဲ့ရယ်။ ແລະດາປະຖະມາຕ້ອງດີ3ໂຄဘຫຼོ་ເອີ້ອະດ ିକ າເຈົ້າເນາະເຮົາສຶກສາຍາມກະດີ3ຊິຫຍັງເຈົ້າເນາະຊິເຂົ້າມາຕື່ມບາດຍານກຸດໂລຜິດແດ່ຍານກຸດໂລຜິດຫຍັງນິບານຍောက်ແດ່ດີພຣິນຊິ પ ເກໄກເຕີຈີດີເຈົ້າເນາະເອົາເນາະຍັດສວນພຽງດີ3ສຸດແດ່ຕຸກຄືເລີຍໂຕຕຽຍກໍເບເຕມໄປໄລ່ດີ3 4ກໍເບມິນແນ່ຄັນມາ3ຜິດອອງເຈົ້າບໍ່ໂລລົງບໍ່ແຫຼະຈ້າແດ່ຄັນມາ3ຜິດອອງບໍ່ໂລລົງ ແນແນ່ຄຳວ່າ3ຜິດຫ້າມບໍ່ລູ້ເລີຍສ້າງແດ່ຄຳວ່າ3ຜິດຫ້າມບໍ່ລູ້ເລີຍດີຖີແດ່ຄຳວ່າ3ຜິດຫ້າມຕွှີແດ່ຄຳວ່າ3ຜິດຫ້າມດີ3ကိုກີ້ທ້າມາອະຄືວ່າເຈົ້າວ່າດີ3ကိုກີ້ຫຍ້າປ່ຽວຕົວແດ່ປ່ຽວပြီးຍໍດິບປ່ຽນເບັດໂຕອະຍາຫຍິໄລ່ຍຍເຈົ້າວ່າດິບປ່ຽນເບັດໂຕໄລ່ຫင်းໄລ່ຫင်းແດ່ລະສູ້ມາຫມົກတော့ອູ້ບໍເນາະອະເຈົ້າລະວ່າບໍຕ້ອງມາສູ້ມາຫມົກတော့ອູ້ເອົ້າລະດີ အော်အဲ့တော့ကျွန်တော်တို့ကဒီ3ကိုဘာအတွက်တည်ထောင်ရတာလဲဆိုတော့ဒီ3ရှင့်မောဟပယ်တယ်အဲ့တော့လောဘဒေါသမောဟမှာထင်ရှားတာလောဘကထင်ရှားတယ်ကျွန်တော်တို့ကလောဘကထင်ရှားတယ်မြင်သာတယ်နောက်ကို့အလိုမကြတာဒေါသဖြစ်တယ်ဒေါသဖြစ်တယ်ဆိုတာဘာကြောင့်လဲဆိုတော့ကို့အလိုနဲ့မကိုက်လို့လောဘကြောင့်ဒေါသဖြစ်တယ်ဒီ link လေးကိုကျွန်တော်တည်လိုက်တယ် နော်လောဘဘာကြောင့်ဒေါသဖြစ်တယ်အဲ့တော့လောဘမရှိရင်ဒေါသမရှိဘူးဒီ link ကအဲ့တော့လောဘဘာကြောင့်ဖြစ်တာလဲဆိုတော့အမှန်မသိတဲ့မောဟကြောင့်အဒီလောဘဒေါသမောဟလို့ဒီ link ကိုကျွန်တော်သေချာနိုင်ရမယ်ဒါလေးကိုသဘောပေါက်နေပြီအဲ့တော့မှဒီလောဘကထင်ရှားတယ်ဒါမဲ့ဒီလောဘကဘာကြောင့်ဖြစ်တအောင်ဆိုတော့မောဟအမှန်မသိလို့အဲ့ဒီအမှန်ကိုဗာနဲ့သိလက်သတိသိလက်အဲ့တော့ဒီသတိမှာဆရာတို့က စေနာကံကုတ္တောသရိယဉဏ်ကုတ္တောဆိုပြီးတော့ကံကုတ္တောနဲ့ဉဏ်ကုတ္တောလေးอ่ะဆရာတို့သင်ပေးခဲ့တယ်ဒါกี้ပဲกี้ကိုသင်လိုက်တယ်အဲ့တော့ coffee တော့ပါအောင်ဆိုတာလူတိုင်းတိုက်ဖူးတယ်ဒါပေမဲ့အဲ့ဒီ coffee တော့ပါအောင်ဆိုတာကိုကျွန်တော်ကဘလို့မသိတာလဲဆိုတော့ငางကတိုက်တယ်ဖြစ်နေလို့ coffee ကိုငางကတိုက်လို့မရအောင်စေနာပဲတိုက်တယ်ဒါကိုမြတ်စွာဘုရားရှောက်ဝေးတွေးရှိခဲ့တော်တာတိတ်ရေးချီးတယ် ကျွန်တော်တို့ကဒီစေနလေးကိုမြတ်စွာဘုရားရှာဝေတွေးရှိတာကိုတအားအကြီးကြီးလေကျွန်တော်တခါမှမစင်စားဘူးသူကိုကိုယ်တိုင်းတော့သိနေတယ်လို့တခါကြေးအဲ့လိုဖြစ်နေလို့ကျွန်တော်တို့ကအခုကတရားအခက်နေရတံမှုတအားကြီးတယ်လို့ဒီစေနာပြမတ်ကိုမမြင်ဘူးစေညနာတော့သူရထုစာလုံးကြီးစေတောင်းငွေတတ်နတ်ငယ်ဣချနာအဲ့ဆကလုံးလို့အခုအတန်ကြာနေစေညနာကဒီအဲ့လိုသိနေလို့အတန်ကြာရင်လည်းအခုဆရာပြလို့စေညနာ အဲ့အ í အတန်အတိုင်းတွေ့တယ်ဆက်လုံးရေးတင်လာတို့ရထူစာလုံးရေးစေစာရွက်ပေါ်ရေးချာချီတို့ရထူစာလုံးရေးစေတောင်းငွေတတ်နန်းငယ်ဉာဏ်အဲ့ဒီစေဉာဏ်ပဲတွေ့တယ်ဒါပေမဲ့တကယ်စီးစေခြင်းနဲ့စေဉာဏ်ကဆီယံကစေဒနာလို့ပြောလို့ရှင်အဲ့အချားတဲ့အတန်စေနာမဟုတ်ဆီယံစိတ်แท้မှာစေဒနာလို့ပြောခြင်းနဲ့ပြောခြင်းနဲ့ဒီစိတ်တိုက်တွန်းနဲ့စိတ်လေးတစ်ခုဖြစ်သွားတာ ไอ้ไอ้ต้วนเนี่ยใส่เรียกมาตะแกซีจนาอะกูจ้างได้อตันก็ซีจนาก็ตะแกซีจนาหมดกูだแม้จนเราอะกูนาเนี่ยจ้างได้ซีจนากูไปติดไอ้โลซีจนาโลจนเปียวจินเนี่ยใส่เทียะซีจนากูบ่見มุฮะอะดาขึ้นนะอะหรอหละไวบုတ်พอจนเราเยียปามเลยตุยโทไวบုတ်ลีหนาจาเยียปามเลยตุยโทสร้างลุนเยสีตองเม็ดตั้งไงจานน่ะไอ้ซีจนากูเนี่ยนะครับ ကျွန်တော်တွေ့ထုစမ်းလို့ရေးစေလို့ကျွန်တော်စိတ်ထက်တိုက်တွန်းတဲ့စေချင်တာကိုမတွေ့လို့အဲ့အရာကိုသဘောမပေါက်လို့ကျွန်တော်ကဉာဏ်နဲ့မှရှင်းရှင်းလေးလေးသဘောမပေါက်ဘူး။အစာရီတင်ချပြတ်တတ်ပီးတဲ့ဆရာရီမှလည်းအဲ့လိုလေးသင်ပေးရမယ်လို့သူတို့သဘောမပေါက်ဘူး။အဲစေနာဆိုဒီမှာစိတ်ကိုစိတ်ဆော်တိုက်တွန်းတဲ့သဘောရှိပါသေး။အဲသူကအဲ့လိုပဲသင်နေတာ။သူကအဲ့လိုပဲကြက်မှတ်ခဲ့တာ။အဲ့လိုပဲသင်ခဲ့တာ။အဲ့လိုပဲသင်ခဲ့တော့ဒီလိုလေးရှင်းရှင်းလေးလေးအဲ့ဒါကို မျက်မြင်စေနာတော့စာနဲ့ပဲရေးရင်တော့မျက်မြင်စေနာပေါ့ coffee type နဲ့မျက်မြင်တော့ coffee type ဘ රු ရတိုက်တယ်ပေါ့ဒါပေမဲ့သူ့စိတ်ထဲကတိုက်ခြင်းနဲ့စေနာကိုကျွန်တော်တို့သဘောမပေါက်လို့ရှိရင်ဘ ዶ မှတရားကတိမာမဟုတ်ဘူးမျက်စွာဖ ian ဆုံးလို့တင်းเนี่ยဒီစေနာဆိုတဲ့သဘောတရားတခုပေါ့เนาะပြမှတ်တရားလေးတခုကိုကျွန်တော်တို့မြင်မှာမဟုတ်ဘူးတကယ် reality လို့ခေါ်တဲ့အရှိတရားလေးတခုကိုအဲ့တော့ သူစေနာလို့ပြောတာကအဲ့ကြားတဲ့စေနာမဟုတ်ကျွန်တော်ယင်တဲ့ကစေနာလို့ပြောခြင်းနဲ့ဆိုခြင်းနဲ့တိုက်တွန်းခြင်းနဲ့တတ္တိလေးတစ်ခုအားမှာစေနာဟဲ့ဟုတ်လားဒီစိတ်ဆွန်းအားလေးတစ်ခုအားစေနာကျွန်တော်အဲ့လိုပြောအောင်တိုက်တွန်းတဲ့စိတ်ဆွန်းအားလေးအဲ့အားမှာစေနာကျွန်တော်တို့အဲ့လိုလေးညံနေမှာမပေါ်သေးလို့အဲ့စေနာကမှတိုက်တွန်းတဲ့သဘောလေးက ตุไตต้นๆแม่ปอเด้ไตต้นเปียเนี่ยจนเราပြောကျင်เนี่ยหาแลไม่ရှိတော့อูตัวไอ้เซเนเนี่ยปอแล้วปอเด้ฉုတ်เลยฉုတ်တယ်ลูกเอဲ့โลตรีปุเอ่าล่ะจะมาเอဲ့โลตีตั้วยิงตรีရှိตัวเอဲ့โลตีบ้าတော့ตรีจนเราก็ခုอ่ะตรีเนี่ยเอ่าล่ะอึ่มัดหลอပြောด่าเอ่าม้า रे ตรีนี่ก็ซ่าដែរอ่ะไม่ရှိอูเอဲ့โลนี่อ้อมไม่ไล่มาบาရှိตัวดาตรีရှိตัวดาเอဲ့โลไม่อ้อมไม่ตรีไม่ရှိ ကျနော်တို့အမေသတိနက်မှတ်သတိနက်မှတ်တို့သတိရတက်တက်ရှိရမှာဘူးအဲ့လိုအောင်းမေးလိုက်မှသတိရဖြစ်သွားတာအဲ့လိုအောင်းမေးပုံအောင်းမေးနည်းကိုကျွန်တော်သင်ပေးရတယ်သတိရှိရသတိနက်မှတ်သတိနက်မှတ်ဆိုတော့အဲ့ဒါကစမှားနေတယ်သတိရဘယ်နေဘယ်မှာတော့သတိမေးမှာပေါ့သတိနက်မှတ်အောင်ဆရာရဲ့သတိပြသမှာအဲ့ဒီနေရာနဲ့ကျွန်တော် లై ့မှတ်ပါမယ်ဥပမာကက်ကြီးနဲ့ကြိုက်ဆိုရင်ကက်ကြီးပေးအဲ့ကက်ကြီးနဲ့ లై ့ကြိုက်တယ်တူနဲ့ရိုက်ဆိုရင်တူပေးတူရှိမှအဲ့တူနဲ့ లై ့ထုမှာအဲ့လိုသတိနက်မှတ်ဆိုဆရာကျွန်တော်ကိုသတိပေးကျွန်တော်အဲ့ဒီသတိနဲ့ లై ့မှတ်မယ် ဟဲ <speaking> ့အကျန်တို့ကအဲ့လိုစိတ်ထဲမှာရှင်းရှင်းလေးမပေါ်ဘူးအလုံးကလုံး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 ဖြစ်နေ။မင်းသရီးနဲ့မှတ်กว่าဆိုရင်သရီးနဲ့မှတ်ဖို့ဆရာကျွန်တော်သရီးပေးလေ။သရီးတစ်ခုကိုပေး။မင်းတူနဲ့လိုက်ထူဆိုရင်အကျန်တို့တူပေးတူရှိမှလိုက်ထူလို့ရမှာ။ဓာတ်နဲ့လိုက်ခုတ်ဆိုကျွန်တော်ဓာတ်ပေးကျွန်တော်အဲ့ဓာတ်နဲ့လိုက်ခုတ်မယ်။အဲ့တော့သရီးနဲ့မှတ်ဆိုပေးကျွန်တော်သရီးပေးအဲ့သရီးနဲ့ကျွန်တော်လိုက်မှတ်မယ်။ဟာကျွန်တော်တို့ဒီလိုဖြစ်ဖြစ်တော့မှာပေါ့နော်။မှုတ်ဘူး။သရီးဆိုတာက အဲ့လိုလေအောင်းမိနိုင်မှာပါတော့ပြောကျင်တဲ့စိတ်စေးနယ်လေကြိုက်တွန်းတဲ့သဘောလေးကိုအဲ့အလျလိုအောင်းမိနိုင်မှာအဲ့ဒီတိုက်တွန်းတဲ့သဘောကြောင့်ပြောတယ်အဲ့ဒီစိတ်ထဲမှာတိုက်တွန်းတဲ့သဘောလေးလည်းမရှိတော့ပြောတာလဲရက်သွား哦အဲ့ဒီတိုက်တွန်းတဲ့သဘောလေးကိုမင်းအောင်းမိနိုင်မှာပါတော့3အဲ့ဒီမှာတော့ဒါတဖြည်းဖြည်းပြောပုံဆိုပုံက꽈သွားပြီ3နဲ့လိုက်မှတ်မဟုတ်ဘူးအဲ့လိုတိုက်တွန်းတဲ့သဘောလေးကိုအောင်းမိတာ3အောင်းမိနိုင်မှာ3 တတိယတသက်မရှိဘူးတတိယလှုပ်ယူရတာကိုယ့်အကိုလှုပ်ယူရတာတတိယကိုဆရာပေးလို့မရဘူးတတိယကိုယ့်အကိုလှုပ်ယူရတာကိုယ့်အကိုအဲ့လိုစင်ငင်ကြည့်ရစင်ငင်ကြည့်မှတတိယဖြစ်လာပထမဆုံးကဘာလို့လဲတော့တတိယကိုတီထောင်းရသေးတာတတိယရှိတော့မရှိကိုယ်တိုင်မှအဲ့လိုတတိယမရှိတဲ့အတွက်အဲ့တော့လမ်းကူးရင်တတိယထားတဲ့ကျွန်တော်ကလမ်းကူးရင်တတိယနဲ့ကူးပါတော့လောကပြောနေကြတာဒီလိုပြောတာ เอ่อ language 3เนี่ยกูสื่ออ่ะ3สื่อแล้วก็อ่ะ3อ่ะไม่ใช่อูแลงโหใบกูแลงกูจี้ไล่ดีใบกูแล่นจี้ไล่เอลอโหใบดีใบแล่นจี้มาบาผิดตัว3อ่ะใช่ตัวเลยนุ้ยโหใบดีใบแล่นมาจีน3อ่ะไม่ใช่อะเออจินตรู้ว่าโลกสกาลอนินเนี่ยก็แล้วที่โลไปบอกอ่ะปะเนาะ3เนี่ยแม3เนี่ยแลงกูแต่แม3อ่ะอสารเดียวใช่อ่ะมะกูจินตโหอนัตตะตินตรงอ่ะเลยตัว အအ်လ်မတိင်လ်ပမာမ်လလ်တိလ်မှေောသ်ပောလသ်ပရောကာပမမတ်လတပပတ်မခလရမိ်ပတ်ရတ်ခမတိာရှိ်အုပလသမ်ခရ်လလလလအ်ကသပုစာကုပောြင်န်စိလေ်။ တိုက် done ကပြောလိုက်တာပဲပြောပြတယ်အဲ့စိလေမရှိရတဲ့ဘဇက်လည်းမဟုတ်တော့ဘူးအတော့စေနာလေးကပေါ်လဲပေါ်တယ်အချုပ်လဲချုပ်တယ်ဆိုတာကဘဇက်ပြောစေနာမဟုတ်ဘူးညံလဲမှအဲ့လိုအောင်းမေ့နိုင်မှာသတိရှိသွားဩသတိရှိသွားတဲ့အခါကျမှဒီစေနာလေးကပေါ်ပြီးချုပ်တဲ့အတွက်ငါစေနာလို့တိမ့်ပိုက်လို့မရပါလားအဲဒီလိုလေးတည်တာဒါပဲအဲ့တော့ coffee လေးသောက်ပါအောင် coffee ไดด่าอัพแมงค์ได้ด่ายနေကြတာအဲ့ညံမပါညံမပြင်းဘူးဒီတိုင်းမဲ့တိကြတာပဲဟုတ်လားဒါပေမဲ့စေနာလေးကတိုက်တော့အဲသဘောပျော်ပြတာပါကံကုသို့ဖြစ်တာဘောတော့စေနာကကံကုသို့အဲ့ဒီစေနာလေးကိုပေါ်လဲပေါ်ရဲချုပ်လဲချုပ်တယ်လို့သတိပြုမိသွားရင်ညံကုသို့အဲ့ဒါပေမဲ့ coffee လေးတောက်ပါအောင်ပြီးတော့ဘုံလေးစမ်းပါအောင်လို့ထပ်ပြောဘုံစေနာပေါ်လဲပေါ်ရဲနောက်ကြသဘောပုတ်သွားလွယ်သွားတာ ဒါပေမဲ့ကွာအဲ့လိုသဘောပေါက်ဖို့တော့လိုတယ်။ဘုံလုံးအဲ့ဒီပြောတာလေးပေါ်ပဲတောင်းတင်ပြီးတော့ကြံနေတာဟာကြတော့ကွပ်၃မရှိတော့ဘူး။အဲ့တော့ဒါပေမဲ့ဒီပရမတ်တရားတွေကို live မှရတာကခါကြတဲ့နည်းနဲ့ခက်တယ်ဆရာတို့ကလောကတည်းကကြတော့အဲ့လောက်မလုံနိုင်ဘူးပေါ့နော်။တင်ပေးရုံသာတင်ပေးတာ။ကွပ်ပြန်စင်ချိန်မှသိတယ်လက်တွေ့ပေါ်ရဲကြတော့ဒါပေမဲ့အဲ့တိုင်းပဲဆရာတို့ ကံကုသို့နဲ့ဉာဏ်ကုသို့ပေါ့နော်စေနာလေးပေါ်လဲပေါ်တဲ့ချုပ်လဲချုပ်တယ်ဆိုလို့ရှိရင်ဒီစေနာငါစေနာလို့လောဘနဲ့တိမ့်ပိုက်လို့မရတော့ဘူးဒါမှမဟုတ်ငါစေနာဆိုတာစေနာပေါ်မှာလောဘနဲ့တိမ့်ပိုက်ထားတာအဲ့တော့စေနာလေးပေါ်လဲပေါ်တဲ့ချုပ်လဲချုပ်တယ်လို့သတိပြုမိရတဲ့မောဟပယ်သွားပြီတွေ့တာဒါပဲမသိတဲ့မောဟကိုပယ်လိုက်တာပေါ်လိုက်တာနဲ့အဲ့ဒီစေနာငါစေနာလို့တိမ့်ပိုက်တဲ့လောဘငိမ့်ပြီးပယ်ရောက်သွားမိဘံပို့တာပဲဒါပဲမိဘံပို့တယ်အဲ့တော့ စေငာဆိုရက်ကံကု తు ရတော့နိဗ္ဗာန်မပေါ့နိုင်ဘူး30,000ဆွဲထောင်ကောင်းနေတော့ရောက်มาပေါ့ကု తు လုံရင်ထောင်ကောင်းရောက်มั้ยငါเนี่ยငါเนี่ยသိမ့်ပက်ပြီးအကု తు တွေလုံရင်ထောင်စိုးရောက်အဲ့တော့ဒီစေငာလေးပေါ်လဲပေါ်တယ်ချုပ်တယ်ချုပ်တယ်လို့သတိပြုမြင်ရတဲ့မောဟပယ်လိုက်တဲ့အတွက်လောဘငြိမ်းပြီးတော့ပယ်ရောက်တာနိဗ္ဗာန်ရောက်တာနိဗ္ဗာန်ပို့တာအဲ့တော့ဒါဘလို့သတိရှိရင်သတိရဒီလိုမှန်မှန်ကန်ကန်အောင်းမိနိုင်နေတဲ့ဆိုရင် มองอ่ะเปเรมองอ่ะเปไล่ดันเนี่ยญานกุธุဖြစ်တယ်ญานกุธุဖြစ်ရင်นิพพานปို့တယ်ไปพี่เออဒါ principle ပဲအဲ့ဒီတိုင်းมั้ยစီရတို့ဖုရားဆ िख ူအရဟံဆိုရင်အရဟံဆိုတာအဲ့ကျင်ကကိုတ်တ်ထားတဲ့တဏ္ဍာလေးရရွတ်တာကိုရွတ်တာမဟုတ်တဏ္ဍာကတဏ္ဍာမပေါ်ရင်မရွတ်နိုင်တော့ဘူးကျွန်တော်အဖေအသက်ကြီးလာတော့လေအဲ့ဒီစမိတ်တာပဲ IT ပြီးတော့ဘဂဝါအရဟံအကုန်မိ ဥပ္ပယရှ you know ိခိုးခြင်းနဲ့စေရနာရှိပင်နဲ့တညာမပောင်းရှိခိုးလို့မရဘူး။အဲ့တော့အရဟံလို့ညွတ်တယ်၊ကျွန်တော်ညွတ်တယ်မဟုတ်၊တညာကညွှတ်လိုက်တာ။အဲ့တော့အရဟံဆိုတဲ့ကွ၊ဒါအရဟံဆိုတဲ့မှတ်ထားတဲ့တညာလေးပေါ်သွားတယ်။ပေါ်ပြီးရင်လည်းဖြုတ်သွားတာ။တမန်တမုဒ္ဓလို့ညွလိုက်တဲ့အခါမှာတမန်တမုဒ္ဓလို့ညွတ်တဲ့တညာလေးကပေါ်လဲပေါ်တယ်၊ချုပ်လဲချုပ်တယ်။နှုတ်မရင်မေ့နေမပေါ်တော့ဘူး။မေ့နေမှရတော့။မေ့နေတညာမပေါ်လို့ ဒါပေမဲ့ဖျားရရှိခိုးလဲငားရှိခိုးတယ်ဟုတ်လားအခုကျွန်တော်ပြောတော့ကျွန်တော်ပြောလိုက်လို့ချင်းအရင်ဆိုးလဲဟိုဘက်ကတိတာပဲတိတာတင်ညာနဲ့အမှတ်တိတာတိတဲ့လူလည်းကြားတဲ့လူလည်းတင်ညာပေါ်တာပဲဒါပေမဲ့အဲ့ဒါငားတိတယ်ငားတက်တယ်စာရေးတက်လာငားစာရေးတက်တယ်ဟဲဟဲစာရေးတက်တာငားရေးတက်တာမဟုတ်တင်ညာကရေးတက်တာနားလဲတာငားနားလဲတာမဟုတ်တင်ညာနားလဲတာ အဲ့မဲအဲ့ဒါကိုကျွန်တော်တို့ကတဏှာပေါ်တာကိုမသိတာမောဟမသိတော့ငါနားလဲတယ်ငါတတ်တယ်ငါတဏှာဆိုအဲ့လောဘနဲ့သိ။အတီလို့အဲ့တော့ကောင်းတဲ့တဏှာတွေပေါ်ပြီးတော့လှုပ်တော့ကောင်းတဲ့ကုသိုလ်တွေတော့ဖြစ်တယ်။ဒါပေမဲ့အဲ့ဒီအပေါ်မှာငါလှုပ်တယ်ငါတတ်တယ်ငါသိတယ်လို့ယူထားတဲ့အတွက်ဗာပါသွားတယ်လောဘပါသွားတယ်။လောဘပါသွားတဲ့အတွက်ကောင်းတာအတွက်ကုသိုလ်တွေကကောင်းတဲ့ဘဝတွေတော့ရောက်တယ်နိဗ္ဗာန်တော့မရောက် ခုလိုတညာလေးပေါ်လဲပေါ်ရဲချုပ်လဲချုပ်တယ်လို့သိလိုက်တာ ਨੇ သတိပြုမိလိုက်တာ ਨੇ မောဟပဲမောဟပဲဟာ ਨੇ ဉာဏ်ကုသိုလ်ဖြစ်ပြီးနိဗ္ဗာန်ရောက်တာဒါပဲအဲ့တော့ဒီဥပဒဏ်လေးကြတော့လဲဘာဖြစ်လာလဲဆိုတော့ဒီဥပဒဏ်မှလဲကျွန်တော်တို့ကစွဲရင်ဥပဒဏ်ဆွဲတာဒါပေမဲ့ကြိုက်ရင်ငါကြိုက်တယ်နှစ်သက်ရင်ငါနှစ်သက်တယ်ဟုတ်လားစွဲရင်ငါဆွဲတယ်ဖြစ်သွားလို့အဲကျွန်တော်တို့က အမှန်တော့ငါစွဲတာမဟုတ်ဥပါဒဏ်ကစွဲတယ်ငါကြိုက်တာမဟုတ်ဥပါဒဏ်ကကြိုက်တာငါနှိမ့်သက်တာမဟုတ်ဥပါဒဏ်ကနှိမ့်သက်တာအဲ့တော့စားရရင်မှဥပါဒဏ်ကမကောင်းဘူးဆိုတော့အကုသိုလ်စွဲတာဥပါဒဏ်ကမကောင်းဘူးအကုသိုလ်စွဲလန်းလို့လည်းမေမကောင်းတာတောင်မှလည်းကျွန်တော်တို့မှမကောင်းတဲ့အကုသိုလ်တော့မှငါနဲ့သိမ့်ပိုက်သေးတယ်ဗျကျွန်တော်လောဘတတောဆိုတာအမှန်လားဟမ် ဒေါသဖြစ်ဘဘဘဖြစ်တယ်ငါဖြစ်တာပေါ့ကွာအာဒီဒေါသလဲငါလောဘဖြစ်ဘဘဖြစ်တယ်ငါဖြစ်တာပေါ့ကွာမသိဘဘမသိရငါမသိတာပေါ့ကွာအာဒီနေရာချက်တော်တော်အဆရာပြောပြတယ်သလားမင်းတို့အလုပ်တွေအတူတူတွဲလောက်ကြာတယ်လေယတနာတစ်ခုပြင်ကြာရှောင်တတ်တယ်အဲ့ကျွန်တော်လွတ်တာမဟုတ်သူလွတ်တာအာဒီဒီလိုလွှဲခြားတာပေါ့နော်အဲ့ဒါလူရေးလဲတယ်လို့ခေါ်တာခုအပယ်ကြားမဲ့ကိစ္စကြာညံရေးမလဲဘူးမသိဘဘမသိရကျွန်တော်ပဲတခါလက်အပယ်သွားပဲ ဟဲ့လားတော့တာပြုဖြစ်တာငါကဖြစ်တာပေါ့ကွာဟာအပေပဲသွားပါပဲလိုရအောင်ပြောလို့ရှိရင်ဟဲ့လားလူတွေဒါမှမတ်မိမာမို့လို့ဗာနားကပိတ်တလေးနဲ့ထူလိုက်တာဟဲ့လားအဲ့လိုတွေဖြစ်တယ်အဲ့တော့ကျွန်တော်တို့မှာအရာရာငာနဲ့ ਈ လောဘနဲ့ ਈ အကုန်တိတ်နေရတော်တော်အဲ့တော့ဆရာပြောကျင်တာအဆွဲဆိုတာလေးနည်းနည်းပြောပြမယ်ခုဆရာပြောလိုက်ရင်ទីသွားပြီទីသွားပြီ ਨੇ လေကိုကတတန်တရားလုံးဆွဲလာတဲ့အဆွဲကြောင့် ตรีมทายင်အဲ့ထဲပြန်ပြန်ကြာပါ့ဗျာ။ตรีมทายလိုက်တယ်နည်းงาပြန်ပြန်ဖြစ်ပါ့ဗျာ။ตรีเลิศရှိမှာอ๋องาตีတာမဟုတ်တញ្ញာအမှတ်ထားတာပါလား။ဟာงาจွှေးတာမဟုတ်စေနာจุ๊ดတာပါလား။အဲ့လိုလေตรีရှိမှာအောင့်ပေတာตรีမရှိရင်လေงาจွှေးတာงาပြောတာงาน้าเลတာအဲ့ထဲပြန်ยောက်ပါ့ဗျာ။ဘာပြုလို့လဲဆိုတော့တတန်တရားလုံးကซွဲလာတာဒါမှမဟုတ်ឧបဒံဘာကြောင့်တင်ရတာဟုတ်တော့ទីရအခါကြရင်လေချက်ချင်းပြင်လို့မရဘူး။ဒီအစွဲကြီးကိုမင်းရဲ့ကိုตรีเนี่ยထားဖြုတ်ရတယ် အဲ့တော့ဒါကြောင့်မလို့ကျွန်တော်ကပွန်းပြင်းအားထုတ်ဖို့လိုလာပြီဒီနေရာမှာနေ့စဉ်နဲ့မှာခဏခဏနှလုံးသွင်းတက်ဖို့လိုလာပြီဒါကြောင့်မလို့ဒီတခုလေးစွဲလို့ကျင်အာငါဥပဒေံဖြစ်သွားပါလားဟာကျန်ဟာဒီဘောမှာကျန်ခါဆီနာလေးလို့မတိလိုက်ဘူးငါဒီဘောမှာငါငါပေးတယ်ငါပြောတယ်နဲ့ကျန်ငါဒီဘောမှာဥပဒေံကတ်သွားပါလားအဲ့ကျမှစွဲရစွဲတယ်ဆိုတာကဥပမာအရက်သမားတွေ ခါကြတော့ရဲတောက်ရတာမကောင်းဘူးဆိုတာတိပြီကြမ်းပိုင်လေထိခဲ့တဲ့မိတန်းသူလေပြဿနာတက်တယ်။ဒါပေမဲ့ तू ဖြတ်လို့မရဘူး။အစွန်းနေရ။အခုကျွန်တော်ကလေလေဒီတငါတဲ့ငါကြီးကစွဲခဲ့တာ။ငါတိရဲငါတက်တယ်ငါပြောတယ်ငါဟုတ်တယ်ဆိုတာဟုတ်လား။ကြိုက်ရင်လေငါကြိုက်တယ်။အခုဆရာပြောတဲ့ခါကြတော့တိသွားပြီသဘောပေါက်သွားပြီ။ဘာမှမခက်ဘူး။ဒါပေမဲ့ဘာဖြစ်နေလဲ။စွဲနေတာ။အဲ့ဒီအစွဲကိုပြောက်အောင်ဒီသတိနဲ့အစား throw နိုင်မှာသတိအမြဲ 3เนี่ยตัดหน่ายตะหล่อจูซาบีเอปิยงไหนบาเนี่ยดูแล้วปลิ้นเนี่ยเลยอแย่ผีๆแดดสีเย็นๆสีแท้จีเปลี่ยนตนไหลซี้จีถ้ามันไม่ใช่เราบาจั่นเนี่ยละตีล่ะอนั่นจั่นเนี่ยอ่าไอ้เท่โหดิอนั่นเปี่ยวออกมันแห่หลบออกได้อาจารย์ไอ้น่ะซวยนี่อ่ะจนเราก็เลยอะขุตีนปิ่งเลยตีเดตีปิ่งเนี่ยบาลงมาซวยไอ้ไอ้ซวยอ่ะตลอดเนี่ยพยุกลงมาไอ้ตรงมาดีเนี่ยโหตริอเมย တပိရမယ်ဒါကြောင့်မို့ဥပဒံကိုသင်ရတယ်ကျွန်တော်တို့ကဒီဥပဒံနဲ့သတိကိုဒီအစွဲတွေကြောင့်အဲကျွန်တော်တို့ကနော်ဒီအစွဲရတော်တော်ဒုက္ခပေးတာဒီအစွဲလေးကိုနည်းနည်းရှင်းပြတာဆရာကရင်နှုံးကစကြဟူတယ်သလားဆရာကကြိုင်းရင်လည်းတိတ်ယုံတတ်တာမဟုတ်ကိုကကိုစဉ်းစားဟိုဘာလည်းလုံးမဟုတ်ပေါ့ကိုကျွန်တော်တို့ကကိုကိုကိုတတ်တင်ရင်တော့အဖန်900 900ခါပါပေါ့နော်အာကိုတတ်တည်တဲ့အပြစ်လုတာတစ်ခုလေခံရတာကဟာ9 อันใหญ่เว้ยปอนเนาะถ้าไม่ทะเลาอู้ปอเจ้าตัวโกตะคาลงเนี่ยตะคาเว้ยเปลี่ยนคันโอเคเออเออไอ้ไอ้โลดซินซะดาเออเราพวกกูก็กูก็ติมันไม่ติอ่ะแต่ว่าโหล่ะกูพยายามนี่ขึ้นโลชินแล้วเองจ้าลงชินปอนเนาะดีอย่างจังตะคาเว้ยคันปอไม่รู้เลยเมอเปยบัวนี่ตลอดเนี่ยไม่ตะฮู้เลยฮะบ่ปิ๊กโลเลยตัวกูก็ไม่ติครูจํามาตบออกได้ดีอุบัติไดจังโหตะคูดอดะขึ้นเลยพี่ตัวเลยขณะนี้เปลี่ยนตรีอ่ะเปียง หาดิก็ง่าดิโลပြောသွားတာဆိုဥပဲတန်เนี่ยซွဲနေอ่ะดิซွဲတော့ခဏခဏแก่မြောက်နာအဲ့ဒီမြောက်တိုင်းမြောက်တိုင်းอ่ะဟိုထတ်ထတ်ခန်းနေရတာကိုอ่ะအဲ့ဒါသတိမပြည့်ဘူးဒါမလို့ဥပဲရံကြောင့်แก่နေမြောက်แก่နေမြောက်တဲ့ခါကျတော့အဲ့ဒီแก่နေเจ้าもလीမကောင်းတဲ့แก่နေอ่ะမလွတ်နိုင်တော့ဘူးဩအဲ့ဒီเจ้าမှာသဘောပေါက်သွားတာဗောအဆရာတို့อ่ะနှိုးမခြင်းငါလို့တာတစ်ခါလို့တာခန်းတာအများကြီးပဲဆိုခန်းဒါသဘာဝကြီးอ่ะမတရားဘူးဗောเนาะဒါမဟုတ်ဘူးမဟုတ်တော့ဘူးဒီလိုຢູ່စခဲ့နေ အခုညမှာသဘောပေါက်တာဥပါဒဏ်ကဆွဲတော့ပြန်ပြန်အဲ့အာယုန်ကြီးကိုသတိရပြီးတော့ဒေါသတွေပြန်ပြန်ဖြစ်ဟန်လားကိုကိုကိုတတ်သေးတယ်ဆိုလဲတတ်တေးဘူးကခဏခဏကြံရတယ်ဒီကောင်ကခဏခဏကြံတော့အဲ့ခဏခဏကံဒီမြောင်နေတဲ့အခါကျတော့အဲ့ကံဒီကအချိုးပေးနေတော့ကိုလောက်တာတော့တခါပဲဒါပေမဲ့ဥဥပါဒဏ်ကြီးကဆွဲနေတော့အဲ့ဆွဲတဲ့စိတ်ကြောင့်ခဏခဏတွေကံနေရမြောင်နေပြီးတော့ဩဒါကြောင့်မလို့အဒီတော်တော်နဲ့မလွတ်တာပါလားဒုက္ခတွေရောက်တယ်အဲဒီလိုလေးသဘောပေါက်တာ အံလို့ဒီဆွဲတဲ့ဟာကိုလည်းနည်းနည်းသင်ရဆရာတို့ကလောဘနဲ့ဘာကွာလဲဆိုတော့ဟိုလောဘကဟိုကော်လေးတည်းပြန်ကွာသေးရေဒီကောင်ကတော်တော်နဲ့ကိုမကွာဘူးဟုတ်လားဆရာတို့မှာဘာဖြစ်လို့လဲတန်တန်တရားလုံးကဆွဲလာတဲ့အစွဲတွေမလို့ဒါကိုဘာနဲ့နှားပြတာသတိလေး ਨੇ အဲ့တော့မှဒီဥပ္ပတန်လေးနဲ့နေ့စဉ်မှာအော်ငါတော့ကြည်တန်ဒီဥပ္ပတန်ကတ်နေပြန်ပြီငါဒီဘောမှာတငငငနဲ့ဟုတ်လားအဲ့တော့ကိုကျိုက်ရင်လည်းငါကြိုက်တယ်အသိရင်လည်းငါသိတယ် အမှန်တော့ကြိုက်တာငါကြိုက်တာမဟုတ်ဥပါဒဏ်ကကြိုက်တာအာဒီလိုဒီလိုနော်ဆွဲရင်လည်းဥပါဒဏ်ကဆွဲတာအဲ့ဒါတော့မှငါဆွဲတယ်ဖြစ်နေသေးတယ်အာဟဲ့လားအဲ့တော့တောတဗံကဘာဖြစ်သွားတယ်ုံသိလားတောတဗံကညာကြီးလဲသွားတာငါမဟုတ်ဘူးဒေါသဖြစ်လဲငါผิดတယ်မဟုတ်ဘူးဒေါသဆွဲစိတ်ကผิดတယ်အာလောဘဖြစ်လဲငါလောဘကြီးရမဟုတ်ဘူးလောဘဒီလောဘဆွဲစိတ်လေးကဖြစ်နေအဲ့ရုံတက်သွားတာပဲဘလို့လွယ်လေမြင်လား หาไม่ติดหรอกโมหะไม่ติดฮะๆๆงาไจ่ดามบ่หู้อุบัติการณ์ไจ่หนิละอ่าดิโลผิดตัวละลุยเหล่ตัวละเอาแล้วบลอกบลอกแค่นะแค่มาไม่แค่เปะได้มั้ยไอ้หลุเล็กตเกเมียนกูอ่ะจี้อ่ะเออกูอ่ะจี้ด่ะนอกกะตรีลีนะไล่ไปแล้วส่งตอกหลุเว่เสียไอ้หลุโซตัวนอกกะแม็จฉิมไปแนะเอ๊ะไอ้หรออุบัติการณ์นี่ก็เรายังต้องเปะบ่มาซินซันนะเจนต้องบ่เปะနိုင်เลยอ๋อดาเลีดิโกเนเนตบ้อปอกละเมโลไอ้หรอกูอ่ะตั่ดตาดาเว่นอกกะไล่จี้อ่ะดาเล่ น้อไอ้เนาะกูอ่ะนอกก็ไล่จีกันน่ะล่ะชีอ่ะปี้จีกันน่ะล่ะตัวกูเมโกนนี่ซ่เมยจ๋าดะบ่อะภิเมยภิหลุจ๋าดะบ่เนาะหุบพี่ไอ้เดี๋ยวเอ่อปรมาดอตะเซนอู้บ่เนาะเอ้อปะตะเซนอู้โอเคเสียมิงนามาเกะมณีโดงอ่ะอุบัดันเนี่ยตีดิตีนซอยอยู่บ่เนาะสวัสดีค่ะบาริกูป่ะหมี่เลยบาริกูตบอกปอกเลยရှင်းပြบ่อู အမ်ဥပရာငသွဲလန်းနေဆိုတာကိုတော့ဟိုဟာသွဲတန်းနေစိတ်နောက်ပြီးတော့ဥဒံကလည်းအဲခုနကပြောသူကသူပေါ်ခြင်းပေါ်မှာပဲအဲ့လိုသဘောပေါက်နေစရာအဲ့လိုသဘောပေါက်နောက်ပြီးတော့ဥဒံဆိုမကောင်းဘူးဆိုတဲ့စိတ်ကနည်းနည်းဥဒံကမကောင်းဘူးပေါ့နော်ဒါဟုတ်သတိနဲ့ထိတ်ရမယ်တော့ပဲနားလေွာလေနောက်ပြီးတော့အဲ့ဒါကိုပြန်စင်းစားတဲ့အခါ အဟ်ဘ uh, uh, so <ination noises> ူတလုံးကိုဘာဥပဒဏ်ကတ်နေလေလို့စဉ်ပြရင်စဉ်းစားတဲ့အခါပြောရရင်မနဲ့မနဲ့ဆိုရင်သူစဉ်ဒီတရားဖို့တရားနာဖို့ဒီတတော်မှာတအားစိတ်ကစွဲရတယ်နေစရာကျန်တာဘာမှကျန်တာအဲ့ဒီအချိန်ဆိုရင်ကျန်တာဘာမှမလို့ရှိဘူးတရားအတရားနာဖို့ပဲဒီကိုး나ီထိုကန်နှီးပြီဆိုလို့ရှိရင်အတရားနာဖို့ပဲအယုံရှိတော့အဲ့ပြန်ကြည့်လိုက်တော့ဒါဟိုဥပဒဏ်ကတ်နေသူငါဥပဒဏ်ကတ်နေတာပါလားလို့စိတ်ထဲမှာ တိလိုက်တယ်တိလိုက်တဲ့အခါကိုကကိုတိတ်တော့မကျေနပ်ဘူးအဲ့ဒါနဲ့သစင်းတငယ်ချင်းကိုသစင်းမေးတယ်ဟိုကြီးလင်းကိုငါတရားပွဲကိုဆွဲလာနေရအဲ့ဒါဥဒံကတ်နေတာလားလို့ဥဒံကတ်နေတယ်ထင်နေငါတိတ်ဆွဲလာတာပဲလို့အဲ့လိုပြောတော့ကြီးလင်းကလည်းအေးဘောတယ်ဒါနဲ့တင်ဆွဲလာတာသတိရှိရင်ပြီရောတယ်အဲ့ဒါနဲ့သစင်းတိတ်တော့မကျေနပ်ဘူးဆရာမကျေနပ်တော့ဒီနေ့ညက်နေသစင်းဒီနေ့ညက်နေကိုသစင်းအမ်စိတ်တမ်းမှာ အာဥပဒဏ်ဆွဲရဲဆိုပြီးတော့ဥပဒဏ်ဟိုတစ်ခါသစင်းဥပဒဏ်ပြန်ကတ်ပြီးတော့စိတ်တမ်းမှာတိတ်ပြီးတော့မကြည့်မကြည့်တာနဲ့သစင်းအဲ့ဒီအဲ၄နာရီထိုးကန်နေကြတော့သစင်းဝင်းမို့ဒီဒီထဲ Zoom နဲ့ဟိုဝင်းမို့သစင်းကွန်ပျူတာကိုဖြင့်လိုက်တယ်ဖြင့်ပြီးတော့သစင်း mouse ကို까요ပြီးတော့ထဲ့မယ်လဲဆိုတော့သစင်းတတိမာဘာဝင်ဟာ ဒီမှာငါဒီမတ်ကိုရွှေ့နေတယ်ကွန်ပျူတာဖွင့်နေမတ်ရွှေ့တယ်ပြီးတော့စားအောင်ဒီကဏန်းနေတစ်လုံးချင်းတစ်လုံးချင်းရိုက်ထည့်တဲ့အချိန်မှာသစဉ်အယုံမှမပါလို့ဆိုဒီတရားပွဲကိုနားထောင်နေတာငါစေတနာကြီးစေတနာကြီးပေါ်နေစေတနာကြီးနဲ့ဒီဟာကိုငါဖွင့်နေတယ်ရိုက်ထည့်နေတဲ့ဆိုတာဟိုသစဉ်တတိထားလိုက်မိတယ်ဆရာတတိထားလိုက်မိတဲ့အချိန်မှာရမ်းပျော်သွားတယ်ဟိုပရမဥပဒံဥပဒံကတ်နေတယ်ဆိုတာဟိုကဘယ်ဥပဒကတ်တဲ့အတွက်စိတ်ထဲမှာတိတ်မကြိုက်ဘူးဒါတိုင်း အဲ့ဒီစေဒနာငါလက်ရွှေ့နေတာစေဒနာစေဒနာဆိုတော့တိလိုက်တဲ့ကြံသူပျော်ရံပျော်ွားတယ်ပျော်သွားပြီးတော့ဒါတတိဒါတတိကတ်လိုက်မိတာပဲဒါဆိုခုနကဆွဲနေတဲ့ဥပဒါဆိုတာကောင်းနေမှာမရှိတော့ဘဲနဲ့အော်စိတ်ထဲမှာအတော်ကိုဟိုဝင်းတာဝါပါလေဆရာအဲ့ဒါဒီတရားဝဲ့ဒီမစခင်တစဉ်တတိထားလိုက်မိတာအာဂျောင်းလေးပါဆရာလုံးကောင်းပါလေဒါ အဲ့ဒိဟိုအဓိကတော့ဒီလို၄လွန်ဖြစ်တတ်တာအဲ့ဒါကကျွန်တော်တို့ကဒီတင်တဲ့ဟာလေးတွေပေါ်မှာအဲကိုကစနစ်မကျသေးလို့ပေါ့နော်ဥပမာဆရာတို့ကဒီစီဂျနာလေးကောက်ပါဆိုတာကိုကစီဂျနာကိုမကောက်ဖြစ်ခဲ့တယ်အဲ3လေးမထားခဲ့အဲပခါပဲကတော့ငါဒီတရားပဲနာကျင်နေတယ်ဆိုတာဥပါဒံကတ်နေသလားဆိုတာကအဲ့ဒါဘာဖြစ်သွားလို့လဲမောဟကြောင့်ဒီလောဘဖြစ်တာကိုကအမှန်မသိတော့အဲ့တော့မှ แกรั้นဖြင့ so ်ဒ <'s> so ီတရား나ခြင်းနဲ့စေနာတိုက်တွန်းနေတာကိုကိုယ်ကမမြင်ဘူးဟဟဟုတ်တယ်ဆရာအခုတက်မှဩသတိလဲရှိသွားရောဟာစေနာလေးကတိုက်တွန်းနေတာပါလားလို့လည်းသိသွားရောမောဟပေလိုက်တာเนี่ยခုနဥပဒဏ်ဆိုတာเบยောက်တော့မမ်းမသိတော့တာပြည့်လွယ်လေးရယ်ဟာဒီနားကိုတိုင်းဖြတ်တန်းมาသဘောပေါက်တာအစ်မအဲ့တော့အခုလဲအတူတူပဲဆရာတို့ကဒီဥပဒဏ်ဥပဒဏ်ဆိုတာအဲ့ဒါသတိမရှိလို့ဥပဒဏ်ဖြတ်သွားတာဟုတ်ဆရာဩ <laughs> 3လင်းရှိသွားရောဒီစီစီနရလီယတိုက်တွန်းတာလည်းမင်းရောဟုတ်စီနားတိုက်တွန်းတာလို့သူလိုက်တာ ਨੇ ဥပဒဏ်မရှိတော့ဘူးအဲ့တော့ဒီကနားလို့မတိလို့သတိမပြုမိလို့ဒီဥပဒဏ်ဖြစ်အာဒါဒါလက်တွေ့ပဲဒါကနေ့ဒီဟာလေးကဟုတ်လားအလွန်ကောင်းတဲ့ကိုကရိအဖြစ်ပြည့်သွားတာပေါ့နော်ဒါမှမဟုတ်ဒီကနားကအများကြီးဒီပြဿနာရှိတယ်ကျွန်တော်ကအဲဒီ question အမြဲမေးကြတယ်ဟုတ်လားဒီတရားနာခြင်းနေရာဟိုဥပဒဏ်ဖြစ်နေပြီလားဆိုတာဟာမှဟုတ်ဘူး မနောတရားနှာကျင်တယ်ဆိုတာကဒီတရားနှာကျင်တယ်ဆိုတာဟုတ်ကဲ့တရားဆိုတာဘာလဲဆိုတာဒီလောဘဒေါသ మోహ ဆိုရဒီအကုသိုလ်တွေကိုပယ်ဖို့အတွက်နှာကျင်တာအဲ့တော့ပယ်ဖို့အတွက်နှာကျင်တာဆိုတော့ဒါကောင်းတဲ့စံတရတွေပဲဒါပေမဲ့ကိုကအဲ့ဒီမှာဘာသွာဖြစ်နေပြန်တော့ మోహ နဲ့သွားပြီးတော့နေတာတရိကမပြုတ်မိဘူးဒီစေချင်တာလေးကိုအဲ့တော့ဘဇက်ပြောဒါမှမဟုတ်စေချင်တာကဘဇက်ပြောစေချင်တာတော့ကြဝူနေပြီ ਨੇ ကူရင်ဟောငါကလိုးလေးတွေနေနေကြည်လူလေးတွေမာတာဟာဒါစေနာပါလားဆိုတာဒီလူလေးမြင်သွားဖို့လိုတယ်ကျွန်တော်တို့ကသိစေမြင်သွားဖို့ဆိုတာကအဲ့လုံးတဲ့ပုံမှာနောက်က లైట్ ကြီးတက်ဖို့လိုတယ်အဲဟုတ်လားရှေသွားနောက် లైట్ ဆိုတာအဲသူကပြောတယ်ရှေသွားနောက် లైట్ တယ်ဟမ်အဲ့နောက်ကသတိလက် లై တက်ဖို့လိုတယ်ကျွန်တော်ရှေရသွားတဲ့ဟာပုံမှာနောက်ကသတိနဲ့ లై တက်ဖို့နော်ဒါအလုံးဝမ်းပါစရာကောင်းပါတယ်အဲကျေးဇူးတင်ပါတယ်ဒီလူလေးပြောကြည့် နော်အဲ့ဒါနဲ့အရင်ဝင်းတာခိုင်းဆရာကျန်တာတရတရဘာသီးအဲ့ကူရင်းဂျုံနိုင်တဲ့တော့ခကြဒီပြဿနာဟိုခံရကြအဖြေတွေရလေကိုကကိုရှင်းမှအဲစိတ်ကကျင်းသွားလားအဲ့တော့ကိုကကိုရှင်းဖို့ဆိုတော့ကိုကကိုနည်းနည်းလုတ်ကြည့်ရတယ်အားထုတ်ကြည့်ရတယ်အဲ့ဆရာတို့ကဒါကြောင့်မလို့ဒီဥပဒေနဲ့3ဆိုရလေကိုဆရာကျင့်စင်ဘိုင်းရှူတော့ကနေစွန့်၍တော့မှာအကျင့်စင်ဘိုင်းတွေကအစ်စင်ဘွားတဲ့မှာအဲဒီဥပဒေတန်ကတ်လို့ကတ်မန်းကိုတော့မသိဘူးဖြစ်ဖြစ်နေတယ် အဲ့တော့ကုဝိဒန်ကတ္တလေးကိုကပ္ပါလာလို့ဥပ္ပဒံတော့မကောင်းမှုတည်ကြတယ်ဒါပေမဲ့ဥပ္ပဒံကြီးကလည်းကျွန်တော်တို့ကပယ်လို့ကမရသေးဘူးဖြစ်ဦးမှာလေဒါပေမဲ့သူဥပ္ပဒံဖြစ်တဲ့အချိန်မှာနောက်က343လေးနဲ့လိုက်လိုက်တာလို့ရှိရင်အခါကတော့3ပဲတီထောင်းနေမှာဆရာတို့ကဒီ3ကိုကောင်းတဲ့ကုတူတွေမှလည်းဒီ3ဖြစ်ရမယ်ကိုစိတ်ထဲမှာလောဘဒေါသမောဟဆိုတဲ့ကိလေသာတွေလည်းကိုမမကင်းနိုင်သေးဘူးဒါပေမဲ့မြတ်စွာဘုရားတိုက်ပင်ကျွတန်ညံလို့အဲ့ဒီဟာတွေဖြစ်လို့ချင်းလေနောက်ကမင်း ဒီအကုဒိုလ်ကိုလေနောက်ကသတိလိုက်လိုက်တယ်နဲ့အဲ့ဒီအကုဒိုလ်ကိုအကြောင်းပြုပြီးဘာဖြစ်သွားတာသတိဖြစ်သွားတယ်အဲ့ဒါကိုပဋ္ဌံလိုရလေဥပနိတိယပစ္စည်းယောလို့ခေါ်တယ်ဥပနိတိယဒီအကုဒိုလ်ကိုအပြည့်ပြုပြီးတော့ခါလုံးလိုက်တာကုဒိုလ်ဖြစ်အောင်လုပ်လိုက်တာအဲ့ဒါခင်ယချင်းတောင်လုပ်အမိုက်ထင်းကညွေဖြစ်အောင်လုပ်လိုက်တာအကုဒိုလ်ရောအကုဒိုလ်ဖြစ်သွားပြီဒါမဲ့အကုဒိုလ်ဟာငါအကုဒိုလ်တွေဖြစ်သွားပါလားဆိုရင် तू ကဘာဖြစ်တယ်အောင်ဆိုတော့အာစိတ်တွေစင်းရဲမယ်ဟာအကုဒိုလ်ထပ်ဖြစ်မှာအကုဒိုလ်နှစ်ထပ်ควាន់ဖြစ်တယ်ဟုတ်ကဲ့ကျွန်တော်တို့ကအကုဒိုလ်နှစ်ထပ်ควាន់ဖြစ်တယ် อ่าอกุตุเลยผิดตัวไปตัวไปสิทธิ์เนี่ยญิญเนี่ยครับนั้นสว่าพระอาจารย์บอกอกุตุลุฏดาตะปีอกุตุจ้ององค์มาสิทธิ์ญิตตาตะคุณคุเอ้ดิโลปีเอณาคันนาสอไอ้อะไรอ่ะเออนั้นสว่าพระอาจารย์บอกอกุตุผิดไล่แต่คําไอ้อกุตุกุตุผิดอ๋อง่ะดิอกุตุนี่ผิดตัวมาละลูกตรีปิ้มิไล่ตันเนี่ยไอ้ตรีอ่ะบาผิดเลยเนี่ยโมหะเปไล่เลยคุณไม่เห็นโก้แท้มาดิสิทธิ์ผิดตัวมั่นก็ไม่ติดไล่เออดิสิทธิ์เล็กผิดตัวมั่น review မိလိုက်တဲ့ ਨੇ အဲ့ဒီဓိယာမောဟပယ်လိုက်မောဟပယ်လိုက်တဲ့နံကုသိုလ်ပြီဒါကြတဲ့နိဗ္ဗာန်ရောက်နိဗ္ဗာန်ပို့တာအဲ့ဘလို့အဲ့တော့ဥပ္ပတ္တန်လေးအကိုနှစ်သက်တဲ့ဟာလေးဖြစ်သွားဟာငါတားလေးပုံမှာနှစ်သက်သွားပါလာလို့တိလိုက်တဲ့နည်းနောက်စိတ်ပါပါဖြစ်သွားသတိဖြစ်သွားပြီသတိဖြစ်တဲ့နည်းအဲ့ဒီဓိယာဉာဏ်ကုသိုလ်ပြီနေဘလို့ဘလို့ဉာဏ်ကုသိုလ်ပြီသူကမောဟပယ်လိုက်တာအရင်တော့ကိုတဲမှာဒီလိုလေးအရင်တော့တော့ဒီဥပ္ပတ္တညောငါမှငါမှဖြစ်ရလိချင်းလာပြီလာပြီအဲ့လိုငါငါနဲ့ပဲတစ်ခုဖြစ်လိုက်ငါမှဖြစ်ရလိချင်းဒီငါတအားလှူတာပဲကျွန်တော်တို့က အေးငါအင်းနဲ့ဥပဒေဆွဲနေအေးငါနဲ့ငါဖြစ်ပြီဆိုရက်အမှတ်တမ်းဥပဒေနဲ့ဆွဲနေပြီတာအောင်ပေးတာဒါဆရာနောက်သုတ်ပေးတာအဲ့တော့ကျွန်တော်တို့မှာလည်းအလားငါမပါလို့ကိုမပြီးဦးလေနေရတကငါမပါလို့ကိုမငါမပါလို့ကိုမဖြစ်ရဲ့နေဟုတ်လားအဲ့တော့ငါပါနေတယ်မြတ်ဥပဒေရန်ရှိတယ်ဒါမယ့်လည်းပြဒနာမရှိဘူးဒီဘုံမှာဥပဒေတန်လေးဖြစ်သွားပါလားလို့သတိပြုမိလိုက်တာနေဒီသတိရပဲပို့လေနိဗ္ဗာန်ပို့တယ်ဒီဘစ်စစ်လေးပို့တာပါဟုတ်ပြီ เอ่อมัซเซมมาลืนก็บอกว่าเสียอย่าอย่าပြောว่าเอามณีลงอ่ะติงงั้นสาลิเจ้าโอเคมณีลงอ่ะก็เสียตินน่ะอุปทานโซกแล้วไม่ไกลทาเนี่ยหลุดแล้วไม่หลุดทาเนี่ยที่ห่มมั้ยที่ตาอ่ะคิดบ่รู้หญิงคิดได้รู้หมดถ้าโหตรีเนี่ยไปแกดูပြောเลยเสียเออไอ้ไอ้เจ้าไอ้หยาပြောอ่ะเห็นเนาะ အဲမနေ့ရပါဘို့မနေ့ရအမေတို့အိမ်သွားတော့ကညီမလေးကအမေတို့အိမ်မှာပဇုံလုံးချက်တယ်တဲ့အဲ့လိုပြောတယ်ပြောတော့အေးပြလာမကသူကပြောပြတာပြောပြတော့ဩပဇုံလုံးစားချင်လိုက်တာဆိုတော့စိတ်ကဖြစ်သွားတယ်ဆရာအဲ့တော့တ냐ဘော်တယ်ပေါ့နော်တ냐မှာအဲ့ဒီឧបတ္တယအကတ်သွားစားချင်သွားတယ်အဲ့ဒါနဲ့မနေ့ကျအမြူတာပဇုံလုံးလိုအတန်ကြာတယ်သူကပွဲခဲ့ပြီးစီးတဲ့ရတယ်ဩအဲ့တော့ โอ้ลบาဖြစ်ပြ ni, ီးတော့စားချင်တော့လာတော့ဆရာရယ်အဲ့တော့တတိကပ်မိရယ်ဩဥပဒဏ်လေးပါလာတော့ပဇွန်တုံးမှာဥပဒဏ်အကတ်ရည်လို့တတိပြုမိပါတယ်ဆရာအဲဆရာကိုလည်းကျေးဇူးတင်ပါရယ်ဒီသင်္နဲတက်ရတဲ့အတွက်ကြောင့်လीအဲဒီက္မားဒီရန်ကုန်လीဆိုင်มาနေပါတယ်အသက်58နှစ်ပါစင်မလွင်ပါငွေချင်းရတော့ဝင်လက်လက်အောင်လीဝင်လက်လက်အောင်เนี่ยကိုငှိမ်းချမ်းသူပေါ့အဲဟဲ့လား သူတို့ကနေပြီးတော့ဆွဲရပါပေါ့အရင်ကတော့ جماعه 1800ခုနှစ်ကနေပြီးတော့2018ခုနှစ်ထိစင်ကာပူမှာအလုလုခဲ့ပါတယ်အဲ့တော့ဟုတ်ဟဲ့ဝင်းလက်လက်အောင်ဦးနဲ့အတူတူတငယ်ချင်းပေါ့အပေါင်းသူတက်ခဲ့ရဲ့တငယ်ချင်းအဲ့ဒါမှာကိုငိမ်းရဲသူကလည်းသူတို့အိမ်ရောက်တိုင်းဟိုတရားဟောပြပါတယ်ဆရာကြီးရဲ့တရားတွေကိုလေဟောပြောပါတယ်သူလပိတ်ရေးတိုက်ပြီးတော့ဟောတာမဟုတ်တည်းကြွေးပြီးတော့လေဟောတာပြီးတော့လေဟုတ်ကဲ့ ไลโค่လေไลโค่มาเตรียมสะตั้งพ่นโบ่อตัวเลยไถ่ขอถาบะอะกูโควิดติดตัวแล้วจม้าโลไม่ต๊าผิดย่าอ่าหึดตาบ่อะกูจะเอาโอเคตยาดิโอตี่อเลยอย่างโหยเญ้งย้านมาอะอะเจ็นน้องอ่ะสิอย่างอู้ว่าดะซวยบะแล้วต้อเลยจม้ามาตวยเล็บนาชีเดอะอะชิอะรออะกูเปลี่ยนละรอไปพิซินลิ้นโบ่ออะลุ้มไม่ไปเน่โอ๋อ่ะบ่อะญูตาแมะอลุโลดต้อบะเสียย่ทุบไป ไอ้ดอกูก็ยัดดอดีอุบตันนี่อุบตันนี่ก็สยารุมาดีกิเลสตาดิป้อเนาะเอ่อมุอิกริยาปาละย่าดอป้อดีญาริยะสยารุอ่ะตรุก็กูแลอกูไม่เปนနိုင်เตวสยารุอ่ะตะคาลีจ่ะดิกิเลสตาดิโลบดอซาโมหะดิဆိုเปဘုတာအစဉ်းစားတာกูอ่ะလက်မเปนနိုင်เตวเปဘုอ่ะလက်กูมาဗိုင်အားမရှိဘူးဒါပေမဲ့สยารุอ่ะဟိုเปဘုလောက်ကြီးကိုသွားသွားโจဆန်းနေတယ်အဲ့တော့ ဘယ်လိုယူသားတော့ကိုယ်ကပယ်လို့လည်းမရတော့အဲ့မှာဒုက္ခတွေကရောက်ပြန်အောင်အဲ့တော့ဉာဏ်စွာဖရားအခြေသူ့ကြောင်းဘင်းပယ်လို့မြန်တယ်မင်းဖြစ်မှာပဲလောဘလည်းဖြစ်မှာပဲဒေါသလည်းဖြစ်မှာပဲမောဟလည်းဖြစ်မှာပဲအခုလိုဥပဒ်တန်နေတယ်ဖြစ်ကြမှာပဲဒါမြဲမင်းမပါလို့အောင်တော့အဲ့ဒီဖြစ်ရင်နောက်ကနေမင်း3 4တဲ့နတာလိုက်လိုက်ကြည့်အဲ့တော့3 4နဲ့လိုက်လိုက်ကြည့်ရင်ဥမ္မာသခိုးတယောက်ကိုနောက်က3နဲ့ကတ်လိုက်ကြည့်ရင်သူခိုးရတော့သူကြာတော့ဟာလာအဲ့တော့ဒီ กินတော့แล้วอะขุเนี่ยสว่าพยาจีดูจองอากุโตဖြစ်มาဥပ္ပဒံကပ်มาမကြောင့်เนี่ยအဲ့ဥပ္ပဒံလေးဖြစ်လိုက်တယ်နော်ကငါဥပ္ပဒံလေးဖြစ်သွားပါလားလို့သတိပြုမိလိုက်ဟဲ့သတိပြုမိလိုက်တာ ਨੇ လောလောလေးဖြစ်သွားပြီအဲ့တော့ခုကတော့ဒီသတိလေးเนี่ยไล่ကြည့်အောင်မယ်ဟာဟုတ်လားတရားလုပ်ငန်းဆိုတာအဲ့လိုလေးပါလားလို့တော့ဟောပေါ့လားဒါမှမဟုတ်မာသီဆရာတော်ဖျားကြီးတို့ဟုတ်လားအဲတင်းတဲ့အခါကျတော့မြင်းမြင်းနဲ့မတ်ကြားကြားတဲ့မတ်စားစားတဲ့မတ်ပေါ့နော်အကောင့်ကောင်းနေမတ်ဆိုတာကျွန်တော်ကနားမလဲဘူး အဒီအကုသို့လေးရှင်ရဖြစ်သွားပြီနော်လည်းနောက်ကသတိလေးလိုက်လိုက်လို့ရှိရင်ဒီသတိကမောဟပယ်လိုက်တဲ့အတွက်ဉာဏ်ကုသို့ဖြစ်တယ်အဉာဏ်ကုသို့ဖြစ်ရင်ပဲဘုလို့လည်းနိဗ္ဗာန်ဘုလို့နော်အဲ့တော့ဆရာတို့စေနာလေးကလည်းအတူတူပဲဒီစေနာလေးတွေဆိုတာကလူတရက်ကိုမြင်လိုက်မှကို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 ကကြွေးကြင်ဘွဲကြင်နဲ့စိတ်ဖြစ်တာလीဟုတ်လားဒီမမြင်မဲနဲ့ကိုကကြွေးကြင်နဲ့စိတ်မဖြစ်ဘူးဟုတ်လဲဆိုရင်အဖျားဥမရေကောင်မတက်သွားတဲ့အဲ့တော့ ရှိရကောင်ဖျံကောင်မြင်မှဘာဖြစ်ကျင်လဲလက်ဥฉီကျင်တဲ့စိတ်ဖြစ်တာအဲဒီကြည့်လို့ကြလားအဲ့နာကိုပဋ္ဌံလိုအာရမဏပစ္စေယဒီစေနာတွေကဘာညာဖြစ်တာလဲဆိုတော့အာယုန်ရှိမှစိတ်ဖြစ်တာအဲဒီဘက်အဲဒီလိုလေးလာရတာအဲဆရာတို့ကအဲ့တော့ဒီအာယုန်ရှိမှပဲစိတ်တွေကဖြစ်တာအဲ့တော့ဒီစိတ်လေးတွေကလည်းပေါ်ပြီးတော့သူသဘောသူဆောင်ချုပ်သွားတာပဲလူတယောက်တွေ့လိုက်တယ်ဆိုရင်ဟာဘ රු ရေးဆိုတာ तू อ่ะอายุเนี่ยเจตุภูมิมาแล้วบ้าป้อดอ่ะตัญญาก็ป้อดอ่ะ तू เนี่ยတွေ့ပြီးနောက်ตยอดတွေ့เลยเนี่ยနောက်ตยอดตัญญาป้อเปียนยอဆိုတော့อ๋อดีอ ায় ุงนี่มาเว้ยดีเสนาเลีดิดีตัญญาเลีดิเนี่ยဖြစ်တာပြီးရင်လဲဒီตัญญาดีเสนาเลีอ่ะချုပ်ပြောက်သွားတာပဲဆိုရင်ตूတို့ကိုเสียတို့อ่ะนอกกะตรี၄เนี่ยပဲไล่จีနေอยู่มั้ยโอเคตूတို့บ้ามาลงๆอ่ะไม่อยากตूอ่ะเอ้อดีตรีเนี่ยไล่จีနေอยู่เนี่ยตूတို့เจ้าของเนเน่ตีล่ะ Jadi nak siapa tu? Tengah lu dia ni dia nggak suap siapa ni? Nggak suap siapa ni? Nggak suap siapa ni? Tu yang lain ni lu loh, bayam. Jadi nggak suap dia siapa? Pangcimah, jaja pangcimah berhati la. Tu jago, ti lah. Siapa? Kongsu, ti lah. Di loh weh, siapa aku? Tu ni pangcimah, kong la, kong oh. yeah, la barriers, so, kuat berhubung lah. Alah, hello. ပေါကလာတော့ဗ라ဆောင်ကြီးကဒီသတိလေးเนပဲဥပဒံပေါ်လာရင်ဟာဥပဒံပေါ်တဲ့ लोभ ပေါ်ရင် लोभ ပေါ်တဲ့အစိဏလေးပေါ်ရင်စိဏလေးပေါ်ရင်တညာလေးပေါ်တဲ့ဆောင်ကြီးလာတော့သဘောပေါက်လာဒါဒီစိဏလေးတညာလေးဥပဒံတွေကငါဟာမှမဟုတ်ခဲနဲ့ဟဟလာအဲသူကလည်းအเจ้าတိုက်ဆိုင်ပေါ်လာပြန်ရောအเจ้าကိနဲ့ ਨੇ ချုပ်သွားတော့တော့သတိရှိရင် तू က तू သဘောပေါက်လာနားလေတော့ဒါဒီသတိကကြာမြားကြည့်ပါမြားလာတော့အဲ့ဒီတောင်လို့သတိကြောင့်ဖြစ်တဲ့ညံဖြစ်လာတာဟဲ ညညမောဟိုလ်ပဲညအဲ့တော့ဒီညံလဲဖြစ်လာရောသူကဒီမကောင်းတာတွေဆိုသူကပယ်ထည့်လိုက်တယ်ညံကကြမကောင်းတာတွေပယ်ပြီအဲ့တော့ကိုညံဖြစ်လာအောင်ကဒီသတိလေးနဲ့ပဲနောက်ကစောင့်ကြည့်အောင်ပဲကိုလုက္ကဝိပဿနာတရားအာတုဒ္ဒတာတော့ဘာလုတာ Wash လုတာ W A T C H Watch to observe တော့အဲဒါသတိလိုကြည့်လို့အဲဒီစာရီကဒီလိုစိုးတယ်အဲ့တော့ကိုမနောက်ကနေလိုက်လိုက်ကြည့်နေဒီကောင်လေးတွေပော်ပြီးချုံချုံသွားတယ်ပော်လဲပော်တယ် ပြရတယ်လေပျောက်သွားပြန်တော့တခါထပ်ဖြစ်ရင်လည်းနောက်တစ်ခါထပ်ပေါ်ပြန်ရောဆိုတော့ဒီလိုလေးတွေသဘောပေါက်ရင်ねကိုညံနေမှာအာဒီကောင်းလေးကငါငါဥပဒံကတ္တာမမဟုတ်ဘူးလေငါကြိုက်တာမှမဟုတ်ဘူးလေဥပဒံပေါ်လို့ဒီလိုဖြစ်လာတာဟုတ်လားပဒံမရှိရင်မရှိတော့အဲအဲဆိုတော့ဒီလိုလေးတွေနားလည်သွားမှာပေါ့เนาะဟုတ်ပါဘူးအဲ့တော့ဒီဥပဒံနေရလေဘယ်မှပြစ်လဲဆိုလို့တညာပါအများဆုံးဖြစ်တယ်ပြီးတာတွေကိုတညာနေတယ် ဥပဒေနဲ့ဆွဲပြီးအမှတ်ထပ်တာဟုတ်ကဲ့ဟုတ်ကဲ့ငေကျုံးငင်တိုင်းလေးငါ့ကိုဘယ်တော့မှဘလို့ပြောခဲ့တာအာဆိုအဲ့ဒါတင်ညာနဲ့ဥပဒေနဲ့ဆွဲနေတာဘရောမှမကြည်ဘူးလို့ပါလို့သူကအဲဒီ hari ဖြစ်ခဲ့တာပေါ့နော်ဟုတ်ကဲ့အနောက်ကြတော့လေသတိလေးဟောငါဥပဒေနဲ့ကြည်တန်းဖြစ်ဖြစ်သွားပါလားလို့သတိလေးထပ်ပါများတော့ဂျိုင်းမဖြစ်တော့ဘူးဂျိုင်းသိတ်မပေါ်တော့ဖြစ်ဖြစ်ရော့သွားပါလိမ့်မယ်အဲ့ဒီသတိလေးသာထပ်ပေးလို့နော်ဟုတ်ပါပြီအဲ့တော့ကျေးဇူးတင်ပါတယ်ကဲဦးသိန်းလွင်တရဲ့ เตงหลุนโอเคเสี่ยยีเนี่ยลูกเสี่ยเสี่ยมาเนี่ยอู้เต็มมาเลยครับเนี่ยเจนเอาตั้งเหนือมาสมอย่างตะแยกกับอ่ะโอเคอุเตงหลุนบอกว่าอุนี่ก็อุปัตตะเนี่ยตรีเล่ห์อย่างนี้เข้าใจป่ะครับอุปทานสู่เราอุปทานสู่เราก็ซวยลั้นเนี่ยตบ ó ป่ะครับเนี่ยซวยลั้นน่ะนี่โอ้นอกกันทีพี่တော့ด่าอาจารย์ไต๋ส่ายผิดตาบาล่ะสู่แต่ตรีป่ะ လုံးလည်းပြောနော်သတိเนี่ยမိို့ကိုသတိเนี่ยตรีนี้เนี่ยสร้างจิผู้บ่ดาติเนี่ยมเนอ่ะตื่นไล่ป่ะตื่นไล่จนแล้วឧបทานนี่เตดีตะพีตะพีเนี่ยឧបทานนี่มาแล้วสอติบาระจนติบะมเนเทนตามีตาตาเล่สวยยินจนมเนกูเอหะทะเอหะญณะตื่นยินจนยีเมตตาปูบาระยีเมตตาปูยินพระญาณ မြနေ့တော်ရယ်စိတ်တရားအမှန်ကပ်ပါကပ်ပြီး30ဘုံကိုတင်လေရောက်ကုန်တော့ဝိညာတသုခိတတုခိတတတ္တဝါပေါင်းကျမချမ်းသာကြပါသည်မြနေ့တိကဲသူအေးချမ်းပါစေသူကျွန်တော်မြတ်တာပို့ပါပြီးလို့ရှိရင်ကျွန်တော်ဆွဲနေတာကျွန်တော်ရဲ့ပတ်ဝန်းကျင်ကကျွန်တော်တယောက်တည်းနဲ့ငှုတ်တော့ကျွန်တော်နေထိုင်တဲ့နေရာမှာရှိတဲ့ဝိညာတသုခိတတုခိတတတ္တဝါပေါင်းကျမချမ်းသာကြပါသည်ဆိုပြီးတော့ကျွန်တော်အဲ့ဥပဒံဆွဲပြီးတော့ကျွန်တော်အများနဲ့မြတ်တာပို့ပါ အဲ <laughs> <laughs> ့ဒါဒီတရားကြီးငါစပါသွားတယ်ငါရဲ့ပတ်ဝန်းကျင်ဆို30ပြဘုံမှာအကုန်ပာယူတာအကုန်လုံးပာယူတာကိုဘာဖြစ်လို့ဒီဟာဆွတ်တယ်ကျွန်တော်ကဒီနေရာလေးကိုအေးချမ်းအေးချမ်းပြည့်မာကျွန်တော်အေးချမ်းစုတယ်ကျွန်တော်လောဘခုံမလို့တိုင်းအပြိုင်စိတ်ပေါ့အဲ့တရားမဟုတ်ဘူးလို့ဒါသဘောဆုတယ်ဒါသတိနဲ့ဟိုဝင်ပြီပြီးကြည့်မှာဒါငါသွားပြီတော့ဥပဒံကတ်တာလို့မပုတ်ဘဲနဲ့လဲနေပြီလားသတိတော့ရလိုက်တယ်ဒါပေမဲ့တညာဟိုဝင်နေတော့အော်တိုထွက်သွားတယ်ဆရာကြီးအော်တိုတော့စိတ်တည်းကနေပေါ်သွားတယ် ဟိုဆူတောင်းပြီလေပေါ့တခြားကြီးကဆူတောင်းဆူတောင်းမိတာပေါ့အဲ့အဲ့တူကြောင့်မှချမ်းသာကြပါစီကြံတာတစုံပြာမွှစ်ပါစီနေဆိုပြီးတော့အဲ့တူမျိုးလေအဲ့အလားတော့သတိရအတာငါဥပဒဏ်ဆွဲနေကြားပြီးကျွန်တော်အဲ့တူမျိုးဟိုပေါ့ជួយတာပို့ပြီးတယ်နဲ့အဲ့ဒီဟာကိုကျွန်တော်အမြင်လားဟိုပါဖြစ်တယ်အဲ့ဒီတော့အတိတိလေးတော့နည်းနည်းတော့ကပ်မိတယ်ဒါဥပဒဏ်ပဲဟိုပါဖြစ်တယ်ဆိုတော့တဘောအဲ့ဒီတညာမှာဆွဲနေတော့ပြန်ပြန်ပေါ်တာပေါ့ဆိုရင်အဲ့အလားပြန်တော့သတိကပ်ပြီးနောက်ကျပြောက်အောင်တော့ TV เนี่ยมันปล่อยตัวมาเนี่ยดูอะไรอ่ะจารย์เนาะเนเน่ก็ตริตก็ยะละไปเนาะจารย์ถ้าว่าถุยๆจนเราดูไม่ได้ยังไม่สิวเราจนม้ายเลยจนเราตีนไปบาเสียอีกครับเนี่ยเอ้ออริกันดออ่าดีเราก็ปุคโคตัตวะอ๋อตาสวยแล้วมิตราปุรได้สวยแล้วงาปุรได้ตัวผิดเนี่ยทําไมอ่ะเนาะงาปู่ไม่เอาห่ะล่ะឧបมะเราจะบอกเปรียบเหมือนตบะวะเตียเลยอ่ะ တစ်ပင်တပင်ကငရဟနေကြီးလာတယ်ကြီးလာလို့ရှိရင်ဘေးအကိုင်းလက်လေးတွေဖျားထွက်လာအယိတ်ပေးတာအဲ့ဒါကိုတစ်ပင်ကငါအယိတ်ပေးတယ်လို့ထင်နေတယ်ငါအယိတ်ပေးတယ်ငါအယိတ်ပေးလို့မရအောင်နေရောင်ကလာလို့ရှိရင် तू က तू နေရောင်ကြောင့်ဒီနေရောင်ထိုးလိုက်တိုင်းနဲ့အလင်းကွဲလိုက်တိုင်းနဲ့အမှောင်ဒက်က तू သဘောသူဆောင်ဖြစ်နေရဒါပေမဲ့တစ်ပင်ကငါအယိတ်ပေးတယ်လို့ထင်နေဟုတ်လားငါကျလို့ကျလို့ထင်ရတဲ့ အဲ့လာအဲ့တော့ဒါပေမဲ့ तू ਨੇ လဲမกินဘူးအဲ့ तू ਨੇ တော့မกินဘူးဒါပေမဲ့ तू ကအရေးပေးကြည့်နေပေးလို့မရအောင်အဲ့ကျွန်တော်က तू တဘာဝဓာတ်တရား तू လှုပ် तू လှုပ်နေတာအဲ့တော့ဘာပြောကျင်တယ်လဲဆိုတော့ကျွန်တော်ကအဓိကကတော့ဒီတတဝါဆိုတဲ့ပုံတော့နောက်ကြရုပ်တေနယ်နေဒီသဘောပေါက်လာမှာရုပ်နဲ့ရှိတဲ့တတဝါတိုင်းကဆင်းရဲကြရဲရှားဖွေစားတော့ကြရဲတတဝါတိုင်းကဆင်းရဲရဲရုပ်နဲ့ရတဲ့လူတိုင်းကဆင်းရဲကြရဲ ไอ้ซင်းရဲတဲ့အတွက်သူတို့ကိုအာရုံပြုတ်ပြီးတော့ကျွန်တော်တို့ကကိုယ်แท้อ่ะအားတခုဖြစ်တာဝိမ္မะတလို့ပဲဝိッジမတာကျွန်တော်တို့ကဝိမ္မะခြင်းလို့ว่าတာမဟုတ်ကျွန်တော်แท้မှာကြွတ်သားနေတန်မာစေခြင်းလို့အဲ့ဒီတိုင်မယ်ဒီမေတ္တာပို့လိုက်တာကကိုယ်แท้မှာမေတ္တာဓာတ်တွေကောင်းအောင်မေတ္တာဓာတ်တွေအားရှိအောင်အဲကျွန်တော်တို့ကဖြစ်တာအဲ့တော့ကျွန်တော်ဒါလေးကိုเนเนပြောခြင်းပါတယ်ကျွန်တော်တို့ကလို့ဒီ လုံးလုံးတည်းဆိုသူကချမ်းသာခြင်း။အဲ့တော့လောဘရှိမှချမ်းသာတယ်ဆိုတာသူကရကျင်တဲ့စိတ်ကအရင်ရတာ။လောကမှာမပေးဘဲနဲ့ဘာမှမရပါဘူး။ဒီရတခုကိုမှတ်ထားပါ။မပေးဘဲနဲ့ဘာမှမရဘူး။ဘောလုံးတစ်လုံးကိုကိုဘက်ကိုပြန်လာစေခြင်းနိုင်ရန်ဘက်ကိုအရင်ပေါက်ရပါတယ်။နိုင်ရန်ဘက်ပေါက်လိုက်မှဘောလုံးကကိုဘက်ပြန်လာတာ။အဲ့ဒီတိုင်းပဲဝိတ်မရတယ်ဆိုရယ်ဝိတ်ကိုဟိုဘက်တို့မှကိုကျော်သားတွေကအာကောက်တာပါ။ကျွန်တော်ကဒီသဘောဝါတရားလေးတွေကိုဉာဏ်ထဲမှာမပေါ်လို့အဲ့တော့ကို အဲ့မှာပြမအောင်သူများမေတ္တာပို့တာသူများမေတ္တာပို့တော့ဝိမ္မာတာဝိဉ္ဇီကိုမားဖို့မဖို့ကိုကကြွတ်သားတွေအားရှိတယ်။အဲ့တော့သူများတွေကိုမေတ္တာပို့တယ်ဆိုတာသူတို့ကိုအမှီပြုပြီးရောမေတ္တာတတ်တယ်ကိုယ်ထဲမှာဖြစ်တယ်။ကိုကကိုယ်ထဲမှာဖြစ်တယ်။မေတ္တာတတ်ကကိုယ်ထဲမှာမေတ္တာတတ်တယ်ဖြစ်တယ်။ကိုယ်ထဲမှာမေတ္တာတတ်တယ်ဖြစ်မှကိုငိမ့်ချမ်းရင်လက်တွေကျတာဆိုတာကိုငိမ့်ချမ်းရင်ကိုမိသားစုငိမ့်ချမ်းတဲ့ ကိုမိသားသူငိမ့်ညမ်းရင်ကိုမိသားသူနဲ့ပတ်ဝန်းကျင်ငိမ့်ညမ်းတယ်ကိုမိသားသူနဲ့ပတ်ဝန်းကျင်ငိမ့်ညမ်းရင်ကိုဆိုစက်တီငိမ့်ညမ်းတယ်လက်တွေ့ရဲ့အဲ့လိုသွားတာဒါမှမဟုတ်ကျွန်တော်တို့ကကိုကိုယ်ကိုယ်ဖန်တီးရှင်တကူးရှင်လိုလိုပဲကိုပဲမိတာဘူးလို့သူတို့ပဲငိမ့်ညမ်းနေရဆိုအဲ့ဒါဆိုလဲကိုယ့်အကို Creator data လုလိုက်တော့အာကဘာကြီးတစ်ခုလုံးငိမ့်ညမ်းစေဒါအဲ့လိုရမှာပေါ့အဲ့တော့ကျွန်တော်တို့ကအမှန်ကကိုเอเจนต์လို့ကိုကဒီအာယုံနဲ့ကျေးဇူးရှင် သူတို့ကိုကျေးဇူးအထောက်ဒါမလို့ကျွန်တော်ကနောက်ပတ်ဆိုသင်ပါလိုက်မယ်ဒီအာရမဏပစ္စည်းရောအာယုံရှိမှစိတ်ဖြစ်တယ်အာယုံကအထောက်ပန်စိတ်ကအဓိကဒီမြတ်တန်ပူတယ်ဆိုတာသူတို့ကအာယုံသူတို့ကိုအကြောင်းပြုပြီးကျွန်တော်တို့မှမြတ်တာတတ်ဒီအကောင်းလာတယ်ကျွန်တော်ကိုမြတ်တာတတ်အကောင်းမှာကိုယ့်ရဲ့မိသားစုကိုယ့်ရဲ့ပတ်ဝန်းကျင်ကိုယ့်ရဲ့အတိုင်းဝိုင်းနဲ့တပြေးပြေးကျွန်တော်တို့ဒီလိုကောင်းကံမှာလက်တွေကြကြကျွန်တော်ကမစိစသာဘူးလေကိုကူကူပဲဖန်တီရှင်တကူရှင်လိုလိုကိုကပဲမြတ်တာ၄လမ်းပို့ ပြေမမအင်းကြလက်ဒေါသအကြည့်အောင်ပါလေပြဒနာသူများတော့မြစ်တားဒီဘုခဏအင်းကြဒေါသအကြည့်ဟာဟုတ်လားအဲ့လိုဖြစ်နေအောင်ပဲကျွန်တော်တို့ကဟုတ်လားအဲ့တော့ကိုကိုမြေသူတို့အာယုံပြုတ်ပြကိုတည်းမှမြေပြတ်တဲ့တွေရှိမှကိုနဲ့ဆက်ဆံတဲ့လူတွေမှာမဖြစ်လာမှာအေဂျန်လာမယ်ဒါလက်တွေ့အကြဆုံးပဲကျွန်တော်တို့ကဟုတ်လားဒီလိုလက်တွေ့ကြအဲ့တော့ဒါဆရာတော်ကြီးကြီးကြတော့ဒီမြေတန်တဲ့တွေတအားကောင်းတဲ့အတွက်အားရရရှိသွားပြီအားရရရှိတဲ့အတွက် သူတို့ဘက်ကိုလဲဆရာတော်ကြီးအတန်လေးတွေကြာလိုက်တာနေကိုကျွန်တော်တရားလေးနားလိုက်ကိုအေးချမ်းသွားတာအဲ့ဒီအတန်တွေမှာဟောမြစ်တာတက်ကပါလာပြီအဲ့ဒါဆိုရင်တားထိောက်လာပြီတာမြစ်တာတက်နေရဲ့နော်နေဆရာတော်ကြီးပါသူတို့ဓမ္မပြပြားဟောနတ်ပြောသူတို့ဘက်ကတော့သူတို့ပြခုတ်ပါနားလည်သွားမှာပါဟုတ်ပြီအဲ့တော့ဒီဥပဒဏ်ကတော်တော်သိုးတယ်အဲ့တော့မြစ်တာငါဘို့နေလို့အဲ့လိုထင်းနေတာအမှန်တော့ဟဲ့ပြောဂျင်နိုင်ဟဟဲ့အဲ့တော့ အဲ့လိုအာယုံပြုတဲ့ကိုယ်ထဲမှာဗါရီအကောက်လာတာမေတ္တာဓာတ်တွေအကောက်လာတာကိုယ်ထဲမှာအဲကိုယ်ထဲမှာအဲကျွန်တော်တို့ကဒီအာယုံအာရမဏပစ္စည်းရောပေါ့နော်အာယုံရှိမှအဲစိတ်ဖြစ်တယ်ပေါ့နော်အဲဒီလိုလေးတဖြည်းဖြည်းနှာလေလာလေးပဲကိုယ်စိတ်ရတယ်ကျွန်တော်တို့ကအဲိမေတ္တာအဝဲကားထားတယ်မေတ္တာအဝဲငါပုတ်တယ်ဆိုတော့အဲိမေတ္တာတရားကိုငါနဲ့သင်းပိုက်ကြတယ်ပေါ့ဒီဥပဒဏ်ကတော်တော်ဆိုးတယ်ဒီနားနဲ့လဲ့နေရပဲမေတ္တာငါထားရတယ်ဖြစ်နေပြန်ရော อ่ะเจ้าเราอ่ะเนาะเอ๊ะหลุผิดนะเอดาวหลุดิอุเบดันสัวเหลี่ยอ่ะญีอ่ะตะกางาเนไล่ติ้งล่ะมิตรตาถะแหละงามิตรตาถะดางามิตรตาปုတ်ญีอ่ะดิลุรีผิดนะดิอุเบดันผิดหลุยีได้อุเบดันเปลี่ยนแก่กุกๆๆไม่เห็นไตมูบ่เนาะดาลีติผิดๆตะโบปอกหลานมาเนาะหอบีโอเคเอาเดี๋ยวแกวินซอนแกวินซอนเมยสีอ่ะงาเมโกนี่เปลอเล่น เวเวเวตุยขอยูสเซอร์ดิอ่ะตลอดกาลเลยวันสรออกไม่เอาอย่าบาอย่าอีมิงบาอย่ามิงบาอ๊ะจ้าละหนูจ้าเดไอ้เรานี่อ่ะอุตะนเนี่ยตรีอาจารย์นี่ดิมิ้นตีญาเลดิมิ้นทบอปอกตาเลดิก็ปลยบาอ๋อโอเคซิอ่ะ ပါပါအဲဒီအမီရာတင်တဲ့မှာဟိုသုတိသုမေတ္တိုင်မှားနေလွတ်လေမလွတ်သမ်းနေဟိုထီအောင်ထီသာဆိုရယ်ပုံမှန်ကျွန်တော်စဉ်းစားမိလိုက်တာကျွန်တော်မှကြည့်နေတယ်ဟိုကိလေသာအကြောင်းအရာကြီးလေသာတွေကိုဟိုပြုတ်ကြတင်းဖေဖို့လဲမစူးစားနဲ့ပေါ့နော်ပြီးတော့ဟိုကိလေသာတွေကို ပြုံးလိုက်ပ ೇನೆ လေလောကဖြစ်စဉ်ွားဆိုပြီးတော့လေဟိုမလွတ်ထားဖို့အဲទីယုံနဲ့ទីထားဆိုတာတိတိလေးနဲ့အဲတောင်းကြည့်မှုအဲ့လိုမျိုးလေးကျွန်တော်နားလည်လိုက်တာကြည့်ပါရစေ။ပြီးတော့ဟိုလွတ်လဲလုံခြံနေဟိုကိုင်နဲ့သုပ်လဲသုပ်ကိုင်မှာနေတတိတိလေးနဲ့ទីယုံទីထားဆိုတာဟိုနောက်တစ်ခုသဘောပေါက်လိုက်တာဟိုပေါ့နော်။ဗာတရားဟုတ်တဲ့ဟိုမြစ်မပီးပရာဆိုတာပဲအလေအလက်လမ်းစဉ်လားလို့လေသိမိပါတယ်ဗျာ။အဲ့မှာ ကျွန်တော်ကရင်ရှင်းသင်နေခဲ့တဲ့ဟိုပွားတိချောင်းမှာကြတော့ဟောရက်တော်လိုပဲဟိုဒါလည်းမှမဟုတ်ဘူးလားလုံးနေတယ်လုံးနေတယ်မလုံးနဲ့ဟိုအရှင်းပေါ့နော်အဲလမ်းနှစ်လမ်းပဲကျွန်တော်ကဟိုရင်းီးခဲ့တာဟိုဒီလမ်းဒီမှာလားဒီလမ်းအေးမှာလားနှစ်ခုတည်းอ่ะတစ်ခုပဲကျွန်တော်ကနားလည်းကြည့်ပြီးတော့အခုကြမှာတတိယမျိုးလမ်းတစ်ခုလမ်းမဲ့တစ်ခုကိုဟိုပေါ့ဟိုချီသေးပါလားဆိုတာကိုဟိုတဘောပါလာပြီးတော့ အဲကျွန်တော်လုပ်ငန်းခွင်မှာပြန်စလာကြည့်ဟိုကုလုပ်ငန်းခွင်မှာအသိပညာအောင်ဟိုလွတ်တဲ့အချိန်တွေပါဖြတ်ပြီးဆိုရင်အဲဟိုပေါ့ဟိုကွာပိုင်တယ်ဆိုတော့ကိုဖြတ်ပြန်လိုက်အချိန်တော့ကိုဖြားဝင်ကြည့်နေတော့ကိုကတစ်ခါလေအချိန်တွေလွတ်ချလိုက်တဲ့ခါဆိုရင်လေဟိုကိလေတွေမှာတော့အကောင်ရတာကြီးကပိပြတ်နဲ့ရက်တွေပြည့်ပြီးတော့ဟိုအချိန်နဲ့ပဲဟိုမလုတာမကြတာမျိုးပေါ့နော်ကလေးရီ လူတွေညကျတာတွေအချိန်ပေးတယ်အဲ့အခြားကြတော့အဲဆိုရင်တော့ဟိုအပိုင်းတွေဒီလိုင်းကဟိုတက္ကသိုလ်ကလုပ်ငန်းခွင်အတွက်ဟို security အတွက်ဟိုဒီကနေ့အရင်စရလိုက်ပြိမဲ့ကောင်းမဲ့လိုချင်ပြီးစရလိုက်ပြိမဲ့တစ်ဖက်မှာကြာတော့ productivity အလုံသိမှုတော့ကြာတော့အာကြပါတယ်အဲ့ခြားကြတော့ဒါဆိုရင်ဟိုပေါ့နော်ဟိုကိုအလဲလဲလမ်းရင်တက္ကသိုလ်သင်သင်ရုံ အဲတာသာတချို့ရူအက်တလောက်ကိုပဲလုပ်ငန်းခွင်မှာဟိုဒီအလဲလဲလဲတဲ့ခုเนပြန်ပြီးတော့ဟိုကိုယ့်ရဲ့ပြင်ပပိကင်းတွေပြန်ပြီးတော့ဖြည့်ချောတင်ဓာရီ၊ဓာရီတင်ဓာရီကိုလုပ်ယူရမှာလေဆိုတော့လေကျွန်တော်သဘောပါလိုက်တယ်။အဲနောက်တစ်ခုကပညာနဲ့ဥပဒေပေါ့ဗျာ။ကျွန်တော်တို့ဒီပတ်ဝန်းကျင်မှာဟိုတက်ကြွမှုဘာဒီမှာရှိ诶ဗျာ။ဟိုနတားကောင်း တော်လည်းမြောက်လေလိုအဲဟိုယေယျာသပတ္တရားလိုတတ်တဲ့ဖြင့်အဲပြဿနာဘုံကကြီးတဲ့အကြောင်းအရာဒီဘုံမှာကျွန်တော်တို့ပတ်ဝန်းကျင်ကဒီတော်တော်များများကအာအမှတ်ထားပြီးတော့အဲ့အင်ညာဘုံမှာလည်းအာဥပ္ပံဖြစ်နေတယ်လို့ဖြစ်နေဒီကြည့်ဆိုရင်တော့ပါမလုံ့ဆင့်ဘူးလို့အာဥပမာတစ်ကွွဲဆိုရင်တော့ဗေဒင်သာတင်တယ်လို့မင်္ဂလာချင်းခာပါညာရည်ရည်ရတယ်အဲကျွန်တော်နားလေတာတော့ဒါက ည냐ဘောမှာပဲဖြစ်နေတဲ့ဥပဒဏ်ညီလို့ဟောန <laughs> ားလေလိုက်မိတ <laughs> ာပေါ့ကြာအရင်တည်းမာလာမာလာပြီးကြပါလေကြာမှန်ပါ रे ဓာရီကဟဲ့လားဓာရီကအခုပညာအခုကြာတော့မြင်လာ ਈ ပေါ့ဟဲ့လားဓာရီကဘာကြောင့်ဖြစ်တာလဲဆိုအမှန်မသိတဲ့မောဟရှိလို့အဲ့တော့အခုလို့အမှန်အတိအတွက်ねမောဟပယ်သွားပြီအဲ့တော့အမှန်အတိဟုတ်ပါဘာလို့လဲတတိလို့ဓာပဲညစွာဖေကတင်ပြီလားအဲ့တော့ဒီတတိလေးနဲ့ เออเสี่ยတို့อ่ะဒီ3 4နဲ့လုံနေတယ်ဒီ3ကအာကောင်းလာမှာအဲ့တော့ဒီ3 4အာကောင်းတာကိုအဲဆี่ยတို့ကဒါဝိပဿနာဉာဏ်လို့ခေါ်တယ်အဲ့ဒီ3 4အာကောင်းလာတဲ့ချိန်မှာအာ့အာပြည့်သွားရင်မဉာဏ်နဲ့ဝင်သွားတာပဲဘယ်ညာကြအပယ်ရောလာအခုကဆี่ยတို့ကမပယ်နိုင်သေးဘူးသူ့ကိုအာကောင်းအောင်မွေးရတာဒါသူ့ကိုဒါမှမဟုတ်အဲသူကကင်လက်မထမ်းနေလှုပ်လက်မထမ်းနေဆိုဥပဆี่ยတို့လမ်းလျှောက်နေကြတာပဲအဲကြဟိုကြည့်ဒီကြည့်နဲ့စိတ်ထဲလဲဘာမှ3ပြုလာမဟုတ်ဘူး ဒါပေမဲ့အဲ့ဒီအချိန်မှာအခုဆရာတို့ကဥပဒဏ်လေးကိုဘာတင်ပေးလိုက်လဲဆိုတော့အော်ကြီးတဲ့ငါကြီးနေပြီ ਨੇ ငါစိတ်ထဲမှာဘာမှမပေါ်ပါလားဒါငါဥပဒဏ်မဖြစ်လို့ပဲလို့အဲ့လိုလေးទីလိုက်တာကဘာရှိတော့သတိလေးရှိတော့လွတ်လွတ်လေးရတရားကတရားကဆရာတို့က positive တွေကိုတအားမျောလင်းနေတယ်အကြတဲ့ positive ကမကြည့်ဘဲနဲ့ negative ကကြည့်ရင်လေသတိဆိုတာရှိတာပဲဆရာတို့ကဒီဟာလေးကို message ပေးချင်တာဆရာတို့က positive တွေကိုပဲတအားမျောနေတယ် negative ကိုလေအသုံးချတဲ့ရီးဒီ negative ကလည်းကုတ်မှာ positive ပြန်ဖြစ်တယ် AMLG ဒီလိုမျိုးမတော်ဘူးဒါဖရားပွင့်လို့တည်တာကျွန်တော်ကအခုခက်ကပြောကြမြန် negative တမ negative အမြင်ရှိရအကောတော့ positive အမြင်ရှိတယ်ဆိုတာဒါပေမဲ့အဲ့ဒီ negative ကိုလေအသုံးချတဲ့ဘာပြန်ဖြစ်လဲ positive ပြန်ဖြစ်တယ်ဒါဖရားပွင့်မှတည်တာအဲ့တော့ဥပဒေမကက်ရင်လေဟာဟာဒီပေါ်မှာဥပဒေမရှိလို့စိတ်ထဲမှာဘာမှမပေါ်တာပဲဆိုတဲ့ဟာလေးကခုသိလိုက်တယ်နားမရှိတော့သတိလေးရှိတော့ဟာဘလောက်ကောင်းလဲလွယ်လွယ်လေးတယ်အဲကျွန်တော်တို့က နော်ရုပ်တေနဲ့เนี่ยခေါင်း net မပေါ်ဘူးခက်သေးတယ်ခဏနေเดี๋ยวเสียอ่ะကะနောက်เลเวลတစ်ခုจะเต็งไปมึงအခုမှကတော့ဟာดิအဲ့တော့ကိုလိုင်းလျှောက်တယ်ကိုလှတာလေးလေကိုဟာလှလိုက်တာဆိုရင်ပထမမြင့်သားမြင့်သားလေးစိတ်แท้မှအထုပ်မှုတစ်ခုမရှိဘူးစိတ်ကအမထုတ်ဘူးဒီလူလိုင်းလျှောက်ပြဟိုငေ့ดิငေ့သွမ်းတာကိုကြိုက်တာလေးလေတူရောဟာလှလိုက်တာပါလားဆိုအဲ့ဒီမှာစိတ်ကြပါဖြစ်လားအထုပ်တယ်အဲ့တော့မြင်းသားတစ်ခုစိတ်ကအထုပ်တာတစ်ခု เอဒီมาร์ส่งแยกมาดีสิทธิ์อ้าทุฏฐะดีปองงาเน็ตแต้ตั๋วหลุซวยแล้งตั๋วหลุสิทธิ์กะอ้าทุฏฐะไอ้ยอมมาเมษวรพญาเยซาเปมมาเดทนะมาชื่อเยอุบัตตะนะปิสยากัมมะกว่าอุบัตตันจองแกเออ๋อไอ้ตรงมาคุณนังว่าจะมีนามีนาสิทธิ์แท้มามาปอเกด่าบาไม่ชื่อหลุแหละอุบัตตันไม่ชื่อหลุไอ้ตรงมาเสียรุอ่ะด่านเล็กโหอะต้องชะพี่รอซวยตั๋วให้เน็ตแต้ตั๋วหลุสิทธิ์แท้มาปอตั๋วให้เลยอ่าอุบัตตันเล็กตัดตั๋วบาล่ะสุบาชื่อตั๋วตรีเล็กชื่อตั๋ว ก็ใส้แท้มันบ่ปองเห็นเลยจังนั้นฮะใส้แท้มันบ่าอุบะเด่มาบ่ษย์บาลาสู่บ่าเลยษย์ตัวตรีเล่ษย์ตัวเอ้อดิไดมาดูอยีนนัวดอกเลยโกจิดีจิตัวเอ้อหลွตตั๋นหลွตแลมะทาเน่สู่เอ้ออุบะเด่นี่บ่ษย์บาลาโหลตรีตุ้ยไล่ตะเน่หลွตปะทาดอกฮะลั้นไล่ด่าสู่เลยนี่เอ็มแอลเอไอ้ที่เปลาะโลก็บ่ซงเปียไอ้ฮะหลู่เลยเล่ตุ้ยเปาะเห็นเปาะว่าเลยฮะแล้มาจิโลเล่ตุ้ยไล่ตะใส้กอนตาเว้หลาดาเว้สู่เอ็มแอลเอหลွตก็บ่หลွต အဲ့တော့ခြေဆီတွေကထွက်ကိုမထွက်ဘူးပဲဟားဟားအဲ့နှုတ်ကမလွတ်တော့ဘူးဟုတ်အဲ့အဲရဆိုလို့ချင်းဩငါဒီဘောမှာဥပါရံလေးကတ်သွားပါလမ်းလို့ခြေလေးပြူးမိလိုက်တယ်တော့လှုပ်ပြေးတာဖြစ်သွားတာအဲ့တော့စောက်လည်းမထားတော့ဘူးအဲ့တော့ကင်လည်းမထားဘူးလှုပ်လည်းမထားဘူးဟာဘယ်လို့သိလားအဲ့တော့ခြေလေးနဲ့ပဲခี่ုံလေးပဲဖြीထားတယ်ဟမ်အဲ့တော့ဝိဇာဘယ်မှာလဲမယူသေးနဲ့ဟုတ်

เออဟုတ်ပါပြီအဲ့တော့ပြောချင်တယ်ဆရာပြောချင်တယ်ဥပမာလေးတွေပြောပြတာပါအဲ့တော့ဒီไก่လက်မထန်းနဲ့လှုပ်လက်မထန်းနဲ့ဆိုတော့ဆရာတို့ဥပဒေတာမကန့်ရင်လေဥပဒေတာဆရာတို့အခုထိုင်းနေတာပဲပြောချင်တာထိတာတွေအများကြီးပဲဆရာပြောချင်တာအဲ့ဒီထိတဲ့ပုံပါလေးဘာဥပဒေတာမပွက်က်ဘူးだမဲ့ကိုးကောင်းတာလေးတစ်ခုကိုသွားထိလိုက်တော့အမလီဓာတ်ကြီးချိုးနေပဲไก่လုကောင်းလိုက်တာဆိုရင်အာအဲ့ဒီမှာစိတ်ထဲပေါ်သွားတာဒီတိုင်းမပေါ်ဘူးဆရာတို့ဟင်းနဲ့ထမင်းနဲ့စားကြည့်ပါလားဝင်သွားအောင် ထမင်းစားဘူးလားထမင်းစားဘူးလားစားဘူးလားစားဟုတ်တယ်ဘယ်နှစ်နှစ်ရှိခဲ့လို့လဲထမင်းစားတာ29၅လောက်ရှိနေသူကဘာဖြစ်အဲ့တော့ထမင်းဆိုင်ထမင်းဆိုင်ဟင်းပါလာပေါ့ကွာအဲ့ထမင်းကတော့မြန်မာအများကြီးစားတယ်ဟင်းကလည်းနေနေစားတယ်ဒါပေမဲ့စိတ်แท้မှလေထမင်းကောင်းလိုက်တာလို့ပေါ်ဘူးလားဟင်းကောင်းလိုက်တာလို့ပေါ်ဘူးလားခင်ကောင်းလိုက်တာပဲပေါ်ဘူးဒီကောင်းတာပဲပေါ်ဘူးတဲ့ ဟာဘိတောညံ့တာလိုက်တာပဲကွာပြင်ဒီမိုကရေစီရမှာမဟုတ်ဘူးအလုပ်တော့ထမင်းကအများကြီးပဲလေအများရာကမနိုင်ဘူးဖြစ်နေဗဇက်တဲမှာထမင်းနေအများကြီးရှိဘူးနဲ့ထမင်းကောင်းလိုက်တာလို့မပေါ်ဘူးဟင်းမဲ့ကောင်းတယ်မကောင်းဘူးလို့ပေါ်သွားတာမြင်လားဘာဖြစ်လို့လဲဟင်းပေါ်မှာပဲဥပဒေကြလို့မြင်လားဟင်းပေါ်မှာပဲဥပဒေကြံကတ်မှာစိတ်ထဲမှာပေါ်တာဥပဒေကြံမကက်ရင်စိတ်ထဲမှာမပေါ်ဘူးအဲ့တော့စားတော့နဲ့လေဟာကောင်းလိုက်တာဆိုရင်လေကောင်းတာထက်စားလို့ရတယ်ထက်လားဘာလို့တော့သိလဲ อ่านะดีกว่ามาอุบัติันนี่တော့ဖြစ်သွားပြီရတယ်နောက်တစ်စွန်းထပ်စားဟာမเจ้าเนี่ยစားတာစားပေါ့စားမှာตัวတော့နောက်ကနေตรีอ่ะไล่လို့ရတာเสียรุก็ไอ้ตรีไล่ตาโหลูกไอ้ตรีไล่ตาကိုရဲ့อแหมะเป้โนโมจิสาน่าสาน่าလीตรีอ่ะမဝင်มู้ဆိုရင်ဒါကိုယ့်အတွက်ကမောဟိုင်းเนี่ยပဲနေတာပဲအဲ့တော့ဥပ္ပဒံကပ်ပြီねไอ้ဥပ္ပဒံကိုเสียรุก็ตรีဖြစ်အောင်บาหลุดออกอုံးฉะသွားအဲเสียรุก็ဒီဟာကိုตွားကျင်တာโนโมจิโนโมจิဘလို့ဖြစ်နေသိလား โกเลซากองหากองน่ะโลบะโลบะดิอุเบดันนี่แก่แก่ปิ้วเลยตูโกดินอุเบดันဖြစ်တာမဟုတ် तू เนี่ยလည်းตัวလောဘဖြစ်အောင်หาစားကြီးစားကြီးတိတ်กองတာပဲဟာမှတ်တာစေးရဏတော့ပါတော့မပါဟုတ်ပေါ့အဲ့ဒါ तू မြ້າကတိတ်နတ်စေးတာဒါပြန်ဘာတွေဝင်ပူးเนี่ยလောဘတွေဝင်ပူးတယ်อุเบดันတွေဝင်ပူးเนี่ยကိုတိล่ะမတိဘူးအခုလို့ตีตัวတဲ့ခါကျတော့อ๋อง่าဒီပေါ်မှာอุเบดันแก่ပြီးတော့ဆိုရင်กูก็เนเนบ ్రే คอึกตระเอ่อหนูวุ่นนี่เลยกูก็ซုပ်ပြောတော့มาหาตိတ်กองน่ะပဲสားကြီး dan ကိုယ့်ရဲ့အတန်း၄လေးတန်တွေရတော့မတူတော့ဘူးတဲ့လား။ဟာသိတ်ကောင်းတာပဲဒီပဲဖြစ်မှာ။တိတိသွားတဲ့ခေတ်ကြောင့်ပြလို့သား။ဒါလေးကောင်းတယ်စားကြည့်ပါလားဟာ။ရိုးရိုးတဲနဲ့ပဲသူ့ကိုစေနေတဲ့တိုက်တွန်းတာ။အဲ့ဒီပုံမှာဥပ္ပနေကြီးဒီလောက်မကပ်ဘူး။လောဘတွေတလုံးမပါတော့ဘူး။ကိုကသတိလေးရှိသွားပြီ။အဲ့တော့တန်ဟဆိုတာကျားတို့ကပြောသိနေတာပြောတာပဲ။လှုပ်သိနေတယ်လဲလှုပ်တာပဲ။သူကဗာလီလိုက်တတ်လာတာလဲဆိုတော့ဒီသတိလေးလိုက်တတ်လာတာ။သတိလေးလိုက်တတ်လာတဲ့အတွေ့လောဘဒေါသမောဟတွေညိမ့်လာတာ။ เี้ยแค่จี้ถีรนี่ล่ะทีโลหนีตัวอะเสี่ยတို့อ่ะဒါပေမဲ့ဒီノーบတ်ดောသမောဟာဆိုရဲ့ဒီလိုဥပဒဏ်쇠လန့်မှုတွေလေဟိုနောက်ကဗာနေเนี่ยไล่ကြည်တော့ล่ะตรี ली เนี่ยไล่อยู่ตรี ली เนี่ยไล่เจี้ยเนี่ย तू บ่เลุล่ะဒီตรีอ่ะဒီဥပဒဏ်တို့쇠လန့်မှုတွေပေါ်မှာ तू อ่ะบ่ပြက်လားထိမ့်จောင်းလားจ๊ะတော့ तू บ่ละเย่တော့กูอ่ะตรีပြุမိตัวเนาะအဲ့လိုလေးလေးနေရတာလဲပိုးကောင်းတယ်ဆိုတာกูอ่ะကို widetilde ละกูอ่ะကိုသဘောပောက်ละဒီตรีตรี ली เนี่ยจ๊ะတော့နေရထိုင်ရလဲကောင်းနေအိမ်นี่လဲရတယ် ဟုတ်လားအသာတရားရှိတဲ့စားတာပါပဲဘယ်သူမှမစားဘဲပြေပါအောင်နော်အဲအဲ့တော့အရင်တော့ဆရာတို့ကအစားအခုဆရာဖ يا တင်ပေးမှလीသမင်းစားတတ်သွားတာဆရာတို့ကအရင်တော့သမင်းတော့စားတယ်လောဘဒေါသမောဟနဲ့စားတာဟာစိုင်းလည်းခိုင်ကြလေစကားတွေကပြောနေလေကိုယ်ပါတဲ့ဗာရတာပေါ်သွားမှတော့မသိလိုက်ဘူးကိုအကြောင်းတွေပြောနေစားနေလိုက်တာဟာကောင်းတာတူလို့ချင်းလေဟာဒိတ်ကောင်းတာပဲလို့ပြောကြပြန်အောင်သင်းလားလောဘတင်းနဲ့ กูเนี่ยเล่นเองไม่เปียยหรอลิซ้าหรายะบาอีมันกูไม่ดีกว่าอ่ะแช่ทาละอ้าซ้าและซ้าดิยะไม่ก้องกันเลยเปียวดิเหรลิเอ้เสียหายอ่ะล่ะเออดีโลดิยะผิดกูนาบ่อไอ้หรอทีนี้กูพยายามป่วนเนี่ยค่ะจะมาอูซ้าแตกละอ๋อဒီဘောมันโลภะโธสะโมหะเจ้งอ่อนตรีลิเนี่ยอ่ะဒီဘောอุปริณิฆတ်တော်มาละอ่ะดีโลติดิบิย่อซ้าแตกละหล่าเนาะอ่ะดีโลเลผิดตัวมาเนาะแกงั้นหรอบาเมยุ้มละ အဲဒီပြစ်လာတဲ့စိတ်တွေပေါ်မှာတက္ကသီကိန့်တေးငါးနေဟိုကျွန်တော်ကအကျင်းမရသေးလို့လားမီးတက္ကသီပတိကပါများတော့အယားယဗမမဟုတ်တယ်လို့ဟိုပေါ့စိတ်ထဲမှာအရင်တော့ကစိတ်လိုမျိုးဟိုတက်တက်လေးနိမ့်နိမ့်ဆိုင်ဆိုင်အဘဒိယဆိုတာမျိုးတွေမတန်သားရတော့ပဲနဲ့တတိယနောက်လိုက်လိုက်ကြနေတော့ အော်နီရာဟိုပတ်ချည်ရလိုအဟာဒါရင်နာရိုင်းနဲလိုအဲ့လိုအရင်ကဒီလေးပြင်ပြစားရဒီအင်းကိုအပေါ်ကျောင်းစာလိုက်လိုမျိုးလေခံစားရတယ်ဗျာအဲ့ဒါဟိုဟိုတတိက္ခာဇမလို့ပဲနီရာအဲ့လိုမျိုးဖြစ်နေတာကဒါမှမဟုတ်ညကျွန်တော်တို့စိတ်မှားတတ်ပဲဖြစ်နေတာလားမသိဗျာအင်းအရင်ကတော့ဗာနဲ့တူလဲတော့ဆရာပြောပြမယ်ဟိုကိုကအငန်ကြိုက်တယ် ငန်ကြတော့စားနဲ့စားနေကြဖြစ်နေငန်ကအမှန်တော့ဇေယတို့ပုံမှန်စားတဲ့ပုံမှန်ဆိုကြမ်းပိုင်နဲ့ညင်ညွတ်တာပေါ့နော်ပေါ်လည်းမပေါ်ဘူးလေးလံမလေးဘူးအဲရနဲ့လဲစားခိုင်းတော့ तू ကစားတာပွတ်ရှွတ်ရှွတ်ပြင်းပြဒနာကဘာဖြစ်လို့လဲ तू ကဟိုဘက်ကအလေးတွေနဲ့စားခဲ့တာအဲ့ဒီတိုင်မှာခုကအရင်ကလောဘတွေနဲ့လှုပ်ခဲ့တော့ခုလောဘလေးချိန်တဲ့အခါကျတော့ခုကလောဘမပါတော့လောဘနဲ့ဟိုဟိုမပါတဲ့ဟာကြီးကပွတ်ရှွတ်ရှွတ်လိုခံစားတာဖြစ်နေတာအဲ့ဒါက เสียပြောပြန်တယ်လေးอ่ะခိုးမရောက်ဒီမရောက်အချိန်ခါလေးပေါ့ယတနာကဟုတ်ဆရာတို့မှာဟုတ်ပထမဆုံးတော့ဆရာပြောပြန်မြင်ပတ်စံကိုသူမြ้ายရှီရချေးပြီးရင်းနေလို့ရလာလို့ဒါဟုတ်တော့ဒါပေမဲ့အကျွေးလဲပြန်ဆက်ပြီးတော့အကျွေးလဲဆက်တင်းလောက်ဆက်ပြီးတော့အဲတဲ့မဲ့လုံးရကိုသူကပတ်စံတော့အမြိုင်းပြီတယ်တခဲတယ်လို့လာမလုံနိုင်သေးဘူးကိုကအားမလို့ပဲအားမရဖြစ်နေတာပေါ့เนาะအဲအဲ ကွာအဲ့လိုဖြစ်လာတယ်။ဟိုမရှိခင်တော့စလို့တော့လေလုတက်လာတော့ပျော်တာပေါ့။မြတ်တီရလာတော့ပျော်တယ်။အဲ့တော့အကျွေးဆက်တရားရှိရလေးဆက်အရင်နေ။ဒါပေမဲ့အဲ့ဒီအချိန်ကလည်းရလာ။သူများလို့ဖြစ်ချင်းလား။အစ်စ်လာတော့ကိုယ်လုံးငယ်ကိုလူကအာမေရုပ်ဖြစ်အစ်စ်တယ်ကျနော်ကဟဲ့လားအချိန်လေးကရလာတော့ကွာညွန်ပန်းလာတာကိုပြောကျင်တယ်က။အဲ့ဒီတိုင်မဲ့ကျွန်တော်တို့မှာတက္ကသိုလ်ကျောင်းတော့အဲလုံနေချမ်းဟာဒီကနေပြီးတော့ကိုယ်ကဒရီလေးထားထန်လာတဲ့ခိလိတာလေးကစပန်းလာတာ။ပန်းလာတဲ့အခါကျတော့သူကနေရထိန်ရတာတိတ်အဲ့တော့ ဟိုပဲရ well ှိရှိနဲ့လည်းမရောက်သေးဘူးပေါ့နော်အဲပြောချင်တာကဟိုအဝတ်ဖြူဗာနဲ့တူလဲဆိုတော့အဝတ်မဲမဲတော့မဲတဲ့ကာလာလေးနဲ့အဲ့လိုညီညီညာညာပေါ့အ young အတဖြစ်ဖြစ်အမဲကယော့ယော့တယ်ခင်ဗျာကွက်ကြက်ကွက်ကြက်ဖြစ်တယ်သူကစိတ်ကတိတ်မချိုက်ဘူးဟိုအဖြူကြီးလည်းမရောက်သေးဘူးပြက္ခဒဏအဖြူဖြစ်တိုင်းလဲသူကမဲမှာမကြောက်တော့ဘူးသူကမဲတမဲဆိုတော့သူကကြည်ရတာကြည်ရတာအသံကမပြေသေးဘူးဖြစ်နေတယ်ဒီလိုထိုင်လို့အသံမပြေဘူးဖြစ်နေတာပေါ့နော်အဲဒီလိုလေးနဲ့အဖြစ်တတ်ပါလေဒါပေမဲ့ဆရာပြောချင်တာက အဲ့ဒါကဘာကြောင့်မဟုတ်လဲဆိုတော့ခုဘက်ကပညာပိုင်းဆိုင်ရာလေးတွေကတော့သဘောပေါက်လာပြီ။တိတိမဲ့ပါဝါမရှိတဲ့အခါကျတော့ဒီဘက်ကငြင်းအေးတဲ့သဘောကိုပိုင်းပိုင်းနိုင်နိုင်ကိုမတီးထောင်းနိုင်သေးဘူး။မတီးထောင်းနိုင်တော့ဒီဘက်ကငြင်းအေးတဲ့တစ်စ်ကိုလည်းကောင်းကောင်းမကန်စားရသေးဘူး။ခုဘက်ကလောဘဟဟာကိုလည်းလွှတ်အာနေနေလေးပြဿနာအက်တယ်နေဒီလိုလေးဖြစ်နေတာပါ။အဲဈားထဲမှာလွန်ဆွဲဝဲလေးဖြစ်နေသေးတာ။အဲ့လိုလဲပေါ့နော်တစ်ခါကျရူကအကောင်လုံးလို့

เอ่ออดัมก็ได้ตัวนี้อ่ะนี่คือจ้ะတော့ဖြစ်လာတဲ့ लो บะດີဒါ၏အတိกายာကိယာနေပြီးတော့แน่ๆလေးကိုယ့်ကိုယ်ကိုတပတ်တာမိုတီဗေးရှင်းမျိုးကျသွားသလားလို့ကျစဉ်းစားကြည့်လို့ပါ။အဲ့ဒါလဲခုနအောင်လို့ဟိုသင်းအုပ်လို့ပဲကိုတရန်လုတ်တာတွေရတော့ကိုယ့်ရစီနယ်ရီဝရိယနေလုတ်တာဒါပေမဲ့ကိုကအဲ့စီနယ်ရီဝရိယနေကိုကိုကမမြင်မဲနေငါလောဘရှိလို့လုတ်ပါလားလို့အဲ့လိုတွေးပြီး โมหะเนี่ยจอมโกรกูอ่ะเอ ള് ตั้วไปหลอภะจอมงะหลอภะเลยย่อต่องะดาดิจะตั้วบาลเลลุตูอ่ะเอ ള് ตั้วเทินน่ะหมုပ်ดูตูอ่ะไอ่่น่อโกยเยซีนารีวเลุตุงอ่ะเลเมหลอภะจอมหลุดตังหมုပ်ดูหลอภะกะมะหลุดแตกูหลอภะกะโลจินยုံแมชิดาเมนหลุดดากะซีนารีววริยะดิสันดาดิยาดาตะเกเลลุหลุดดาบ่แมไอ่่อปอโวเลโหโหพะย้าเตดโลบอกว่าตะจีกาวหมูยออยวาดาเลาะอิบิตะจีกาวหมูโลโลเบะ ဒီစီနရီဆန်တ်တွေဝရီးယားကြီးလုထတာဘူးပဲမင်းတို့ကလောဘနဲ့လုတဲ့လို့သွားသွားထင်နေကြအဲအဲလို့သွားသွားယူဆလိုက်တာအဲအဲ့ဒါကကိုစက်တင်ပြီးတော့ဒီပေါ်မှာနောက်ကျမှအော်ဒါရီယန်လုနာခုတော့ဟာမဆင်ဆုံးဟာစီနရီယားကလုထတာပါလားဝရီးယားကြီးကလုထတာပါလားလို့လည်းမြင်သွားလို့လေမြင်အဲ့ဒါမှပူတော်အားထည့်ကောင်းသေးတယ်ပြောကျင်တယ်ကဒီလို၄မြင်သွားပါပါပြောကျင်တယ်ကနော်တပြိပိနားလေသွားပါပါအဲကိုကဒီလိုလေသဝင်းစော်က မင်းအချစ်ကိုလိုချင်တာလေအဲ့တော့အချစ်ဆိုတာကိုကပေးစားရတယ်လို့မသိလို့သူ့လူအပ်ချက်ဖြည့်ပေးတာအဲ့တော့လူအပ်ချက်ဖြည့်ပေးတာအချစ်အဲ့ဒါမဟုတ်ဘဲနဲ့ကိုကရာယူနေတာပဲအချစ်ထင်တော့ကို့လူလည်းမပြည့်တော့အဲ့ကမုန်းကဖြစ်ပြန်ရောဒေါသကဖြစ်ပြန်ရောသူကအဲဒီအချစ်ရဲ့သဘောတဘာဝလဲသိချနာမလှဘူးကျွန်တော်ပိုင်းဆိုင်နေတဲ့အချစ်ပဲတည်တာနော်လောဘနဲ့အချစ်ဆိုတာပေးဆက်ခြင်းဆိုတဲ့သဘောကိုကျွန်တော်တို့ကတကယ်နားမလဲလို့ပေါ့နော်အဲ့အိမ်မအင်ကပြဒနာတက်တယ်အဲအဲ့တော့အ မင်းကပြန်ပြောပါငါမချစ်လို့လားဒီပဲပြဿနာတက်ပြန်ရောကိုကလိုချင်တဲ့ဘက်ကပဲပြန်ပြန်ကြည့်နေလားလောဘနဲ့ဟုတ်လားအဲ့ဒီတိုင်းပဲအလုလုတဲခံမှာကျွန်တော်ကလောဘနဲ့ပဲကြည်လိုက်တယ်ကိုကိုစေတနာနဲ့ဝရီးရီစံနှာရီဒီရီပိစက်နိဗ္ဗာန်လတ်လို့အမြင့်မှန်တခုမင်းရတဲ့အတွက်အဲကျွန်တော်ကဓာ ړي ကိုသိမ့်ပိုက်တဲ့လောဘအမြင်နေတဲ့ပဲအကြည့်ကြည့်နေတာဒါကတဖြည်းသတိရှိရင်တူတဖြည်းမောဟပယ်ရင်တဲ့ဓာ ړي မြင်သွားမှဖြစ်ပါတယ်အကဲကြည့်မဟုတ်ပါဘူးနော်ဟုတ်ပါအဲ့တော့ เอ๊ะบัส uhm นี่ซุรึ๋นเปียใจมิงลาวาเอ็งลาวาเกบันดีอ่ะบาเลีดิน้ําเลเลดอเปาะป่ะวะโอเคว่ะเสี่ยอีอืมอุบัติันขึ้นมาไม่จาวนะตรีไม่ใช่มาเว้จาวซะอ่ะบ่เนาะเสี่ยตะมี้อ่ะตะมี้อ่ะอุบัติันโมลิ้งกระเดอ่ะขึ้นตาเสี่ยโมชุ่ยแถวดิตะมี้เนี่ยตะมี้มาตะมี้เลเดียวพี่เลยบ่เสี่ยแห အဲတမရသူ့မိုးလင်းကြတဲ့သူ့ကိုပါကျွေးရမလဲအဲ့လိုမျိုးပေါ့နော်။ဒါပဲဖြစ်ဖြစ်တမရသူ့ကိုအဆင်ပြေအောင်အဲဒါပဲဖြစ်အကောလုံးတမီးကိုတိုင်းပဲအဲ့လိုမျိုးလှုပ်ပေးခြင်းနဲ့စိတ်ရှိတာပေါ့။ဥပဒဏ်ကတ်နေတာပေါ့ဆရာရယ်။အဲသူကြောင်းတက်တဲ့ချိန်ကျတော့အဲ့လိုမျိုးစားတာတောက်တာအဆင်မပြေပါ냐တမရစိတ်ဆင်းရဲတာပေါ့။အခုတော့သူက၆နှစ်ရှိသွားပြီပေါ့ဆရာရယ်။အဲ Facebook ကအဲ့လို memory ပြန်တက်လာတဲ့ချိန်ကျတော့အဲ့လိုအရင်နှစ်တည်းရလဲအဲ့လိုကြောင်း ကြောင်ကြောင်ပြန်တက်လာပြီဆိုရင်စိတ်ကမကောင်းဘူးပေါ့နော်တင်ညာပြန်ပြန်ပေါ်ပြီးတော့အဲ့လိုမျိုးဖြစ်တယ်ဒီနေ့ကျတော့ဆရာတို့တင်နှက်လဲတက်ပြီးရဲ့ချိန်ကျတော့လို့ memory ပြန်ပေါ်တော့အေးငါသမီးလေးအဲ့ဒီတော့ကဘယ်လိုဖြစ်တယ်ဆိုစိတ်ကပြန်ပေါ်တိုင်းအဲ့ချိန်ကျတော့ဟောကိုကတဒိထားလိုက်တယ်ပေါ့နော်အော်ဒီကတင်ညာပြန်ပေါ်လို့ဥပဒဏ်နဲ့ပြန်ဆွဲပြီးဆိတ်ဆင်းရတာပါလားလို့တဒိလေးထားလိုက်တဲ့ချိန်ကျတော့ဆရာဟိုရင်းနစ်တရလို့စိတ်မဆင်းရတော့ဘူးပေါ့နော်အဲ့ဒါကြောင့်မလို့ဟောဥပဒဏ်ဖြစ်ဖြစ်ဖြစ်ပါဦးမကြောက်ကြောက်စရာမလိုဘူးပေါ့နော်တတိရှိရဆိုရင် အန်ရထိုင်ရတာအဆင်ပြေသွားရယ်ပေါ့เนาะဆရာအဲ့လိုမျိုးလေးတမီးအာခန်းစားရရယ်ပေါ့နော်အဲ့တော့ဆရာတို့ကအဲဒီလောကမှာပေါ့เนาะဟိုမိုးရွာတယ်ဆိုရင်ဘွက်တွေရှိမှာဟဲ့ဟုတ်လားအောက်မှာမိုးရွာဆိုရင်ဘွက်တွေရှိမှာကိုယ်ကလဲဒီလမ်းကိုသွားရမှာဆိုရင်လေးခြေပလာနဲ့မသွားနဲ့အဲ့ဘွက်လွတ်တဲ့ဖဏလေးစီးသွားအဲအဲဆရာတို့ကအဲ့တော့ဆရာတို့ကဟိုဆရာတို့စိတ်ကဘယ်လိုဖြစ်လဲအဲ့ဘွက်တွေမရှိကျင်တာအဲလမ်းကြီးကိုကောင်းနေကျင်တာဆရာတို့ကအဲ့လို โอ้อีห่านี่อกุโตนี่เปไล่ฉินน่ะอะกูอ่ะเปလို့แล้วไม่เอาดีบั้วนี่ล่ะเออก็บาละพ่นน่ะเลซีตัวเอหละโมยใหญ่แล้วทีเลไอ้เนี่ยแม้สยารุดิลောบัตดอซมงอ่ะดิุปัตตันดิดิตัญญาดิเนี่ยแก่နေတယ်ุปัตတณีสยารุຊີອຸມมาပဲだ म्मे บາလီเนี่ยตั้วละตัวตรีเลเนี่ยตั้วຫຍັງ તુરુ ກະກູດຸກຂະມາເປໄນໄດ້ເນາະເອະດີລຸລີ້ນັ້ນແຫຼ່ຍາມສຍາລຸໄປເນາະກູอ่ะตรีเลเนี่ย તુરુ ໂກຊິນຕ້ວຍບີຕ້ວຕັດແດ່ເລຈິນສວ່າ તુરુ ຜິດໄປຫນ້າກະຕີເລໄລໄລປິວ່າມັນບໍ່ເຂັດເ ဒါမလို့မာသီဆရာတော်ဖြေရတော့ဒေါသဖြစ်ရင်ဒေါသဖြစ်မှန်းသိလိုက်အဲဒီခုမှလောဘလေးငါဒီပေါ်နှစ်သက်သွမ်းတော့နှစ်သက်မှန်းလေးသိလိုက်ဟဟလာအဲ့တော့ဆရာတော်ကတော့ဒီဥပဒဏ်လေးဆိုတာကဒီဥပဒဏ်ကြောင့်ကာယကံဝေစီကံနေမနောကံနေခိညောင်းညောက်တော့တာလေးကိုသိသည်ပြင်ပါဒီဥပဒဏ်ဖြစ်လိုက်မယ်စိတ်ထဲပေါ်ပုံကုန်တာဟဟလာဒီအထိဆရာတော်ကသိစေခြင်းတော့ဥပဒဏ်ကြောင့်ကံဆိုရရှိတယ်ပရိသတ်တမောပတ်ပါဒီဟာလေးကိုဆရာတော်ကရောက်စေခြင်းတော့အဲဒီဥပဒဏ်လေးတွေကိုစကလုံးလေးကိုသင်ပေးတာပါအဲ့တော့အဲ ตะคุกสาจิบะหลาอ่าซาลุกองไลด่าโซไส้เทศป่อด่าวะเออเนาะดีปอมะนิดแตดานเนสีฆะป่อด่าวะหึล่ะเมียนลุชินะเมียนไหนบ่ป่ออุไส้เทศมาหึล่ะโกยเนหวนจีไลบะหลาโกยเนซะหวนไลด่าโซไส้เทศบ่าหม่ะได้ป่อด่าบ่ดังแมอะอเมียนบ่อดอราตะคุกตวยมาไส้เทศมาอ้าบะโลยี่บ่ารีหลุถ่าจ่าด่ารุงแห่รุบ่ารุดะโลผิดกูญญาไอ้ป่อโกอโลเนบะไก้เดะค่ำจ่ามาไส้เทศมาป่อซะมาตะกาลิจะลีไอ้ไอเจ้าเนโมเปียอะยิงเจ้าเนบะป่อกูนะตะหล่ะซู လူကြီးတွေလေအသက်ကြီးရင်လေဆရာကရင်တော့အကြီးမိုက်ကြီးမိုက်တော့လူကြီးတွေတောင်နှစ်တောင်စာကြတယ်ထင်းနေတာဟာနောက်ကြတော့ပုံကဒါလူကြီးတွေကြီးမိုက်ဆိုရင်တောင်နှစ်တောင်စတာမဟုတ်ဘူးကြီးလายရင်လေသူကဘာဖြစ်လာလဲတော့ဥပ္ပဒံနေပုံများလာတယ်အသက်ကြီးလายရင်ဒါမှမဟုတ်လေလူကြီးတွေသူတို့ဒီခါတကြလေသူတို့စိတ်တိုင်းမကြရင်လေအိမ်မာလေအဲတပြည့်တောက်တောက်နဲ့မပြီးတော့ဘူးစူနာအဲ့ကိစ္စကိုဟာမနေ့ကနေပြောနည်းလဲလဲထပ်ပြောညမ်းဟာဒီဒီဥပ္ပဒံကလေဒီအာရုံကိုမလွတ်ဘူးအဲ့အာရုံမျိုးကိုဆွဲပြောဘာဆက်ကနေ ထပ်ပြောနေတာပါတပစ်တောက်တောက်နဲ့တချို့စကားပြောလေအဲ့ဒီအကြောင်းလေးကိုပဲမပြီးနိုင်တော့ဘူးစိတ်ဆိုးတယ်ပြောနေတာအာဒါဥပဒေတိုင်ကြောင့်ကြည်စမ်းကန်နေညောက်နေတာဒီအထိဆရာတို့ကမြင်စေချင်တာအဲ့ဒီမှာဟာကိုကိုလည်းဖြစ်တတ်တယ်အဲ့ဒီမှာဟာဒီပေါ်ဥပဒေတိုင်ကတ်နေပါလားလို့သိပြူးကြီးရတယ်မပြောတော့ဘူးပြောစရာရှိရင်လည်းတစ်ခါတည်းဖြတ်လိုက်တယ်အဲ့ဒါအာကိုကကို мян သွားတာဩငါဥပဒေတိုင်ကြောင့်ဒီစကားတွေထွက်နေပါလားဆိုတာကိုတက်မှာအတွေးတွေလည်းတူပဲငါဒီဥပဒေတိုင်ကြောင့်တရားရီတွေးနေပါလားဆိုရင်ဆရာတို့ဒီပြေဟာလေ ပြောင်းစင်လာလိုက်တယ်အဲပြောကျင်တာနော်အဲ့ဒါဆိုရင်ဒီတွေ့ဥပဒဏ်နေမရှိတော့ဘူးဝင်လေးထွက်လေးလေးပဲအမှတ်မတ်ဗာလေးပဲမလုပ်လို့ပေါ့နော်အဲဒီပြင်အာလေးတွေပဲပြပြပေါ့နော်ဒီလိုနားလည်သွားမှာလို့နော်အဲ့တော့ဒီဥပဒဏ်ကြောင့်간နေဖြစ်တာပေါ့နော်အဲအဲ့တော့မှဥပဒဏ်မရှိရင်စိတ်ထဲမှာမပေါ်ဘူးဆိုတာလေဆရာတို့ကဒါလေးကိုမြင်စေခြင်းတာအဲ့တော့မှစိတ်ထဲမှာတစ်ခုပေါ်လိုက်တာနဲ့လေအာဒီပုံမှာဥပဒဏ်ကတ်သွားပါလာလို့နောက်ကောဘာလိုက်ခြင်းတာ 3အဲဒီ3လေး right in avama မကဘူးဟလာအဲ့တော့ဥပဒေကကြိုင်လဲကံမန်းသေးဥပဒေမကိုင်လဲမကံမန်းသေးဘို့နော်အဲဒီ Facebook တွေဒီခက်က Facebook ပေါ်တော့လေပိုတောင်းကောင်နေကိုကကိုကြည့်လိုက်ဟဲ့ဥပဒေကဥပဒေမကတ်တဲ့အကြံဆိုင်ဆက်ဆိုတော့ဥပဒေလဲကတ်ရောရက်ပြရောဟာလုံးလာသွားဆက်စုရောအသေး जा ပြီးဒီဘက်မှာငါဥပဒေကတ်နေပါလားလို့ Facebook ခြေရင်းနဲ့ကိုတရားမတ်လို့ရတယ်ဟလာ အဲ့အဲ့တည်းမှာကတ်လို့ရှိရင်ကိုကလိုက်တော့အောက်က comment တွေရေးကြရသေးတာဟာအဲ့တော့ဥပဒေတန်တော်တော်ကတ်သွားပြီအဲ့ဒီဘက်မှာပြောခြင်းဆိုခြင်းနေပြီဟန်လားလိုက်လိုက်လုံးလုံးမပြဘူးအောက်ကနေရေးခြင်းနေတာတော့ပြောခြင်းသေးတာဒါဆိုဥပဒေတန်ကတော်တော်ကတ်နေပြီအဲ့အဲ့ဒီလိုလက်တွေ့ဘွားထဲမှာကိုကဒီသတိလေးနဲ့နေထက်လာတော့ကိုရဲ့ခាយခန်ဝေစီခန်မတော်ကငါဥပဒေတန်ကတ်လို့ဒီဟာတွေလုတ်နေရပဲဟန်လားအဲ့ဒီလိုတွေသဘောပေါက်လာမှာပေါ့နော်ညီအစ်ကိုအားအဲ့တော့ဒီနေရာလေးတွေကိုအဲ့ဒီလိုဆရာကတော့ ဘယ်နေရာဟိုငါစိတ်တက်မှာဥပဒဏ်နေကက်လဲအဲ့လိုကက်တဲ့နေရာလေးတွေနောက်ကသတိလေးပဲလိုက်လိုက်ကြည့်အောင်မယ်အလွန်သက်သာတာမြတ်စွာဘုရားခြေထူးကြောင့်အဲဒီသတိရှိလိုက်တာ ਨੇ မောဟပင်တယ်မောဟပင် ਨੇ ညံကုသိုလ်ဖြစ်တယ်ညံကုသိုလ်ဖြစ်ပဲပို့လဲနိဗ္ဗာန်ပို့လဲဘယ်လောက်ကောင်းလဲဒီသတိလေးပဲအဲ့တော့ဘုဖက်ကဟာတွေကိုကနောက်ကသတိနဲ့လိုက်ကြည့်ဘုဖက်ကတွေဟိုသူတို့ကမပေးရသေးရင်ပေါ်လာမှာပဲပေါ်လာပြီလဲကြာကြာမနေပါဘူးပျောက်သွားတာပဲနောက်တစ်ခုထပ်ပေါ်လာတာပဲသတိလေးသာရှိရင်ဒီကောင်းနေမနေရဲဘူး ตะโค่นอกก็ไล่จริงบ่ควยเอ้ยไอ้กูเนี่ยซวนแลมุอุบัตเนี่ยโตตรีลีเนี่ยตาออกก็ไล่ไล่จี้ตะแต่เลจินหน่อยดิพี่บ้าบาล่ะล่ะเว้ยเออตรุเนาะเออดีโลปิดตัวมาป่ะหุบปากพี่ไอ้แล้วเจ๋ออุ๋ยเอะดีอภเวตนี่เราปี้บีเนี่ยดูอะไรแจ๋นเนี่ยลูกริโคไล่ป่าวเฟซโคไล่ป่าวโอเคบาสย่าแล้วเราเจ้าตรุดีซวยทุกงารอบแท้อ่ะบ่เนาะบลูเมียซวยน้วจินได้เลยบ่ไอ้อย่างนี้แลเลี้ถองเบ้บา ကိုရသေးကိုရသေး सुन ရလို့ရပါပြီဟ <laughs> ုတ်မင်္ဂလာပါဆရာကျွန်တော်မင်္ဂလာပါကျွန်တော်ပုံကြီးမကောင်းဖြစ်နေတော့ဥပဒဏ်ဆွဲလိုက်တယ်ဆရာမင်္ဂလာပါဆရာကျွန်တော်ဒီနေ့ဟို၄ချက်ငန်းလုပ်ဖို့ဘောနော်ကျွန်တော်ဒီနေ့ကအထိုင်နေများနေတဲ့အတွက်ဟိုငားရဲ့ခြေလန်းလေးကကိုသက်မှတ်ထားတဲ့ဟာလေးကိုရှောက်အောင်မလားဆိုတဲ့အသည့်လေးဖြစ်သွားတယ်ဆရာအားနဲ့ကျွန်တော် လမ်းချောက်ဆက်ပေါ်တက်တယ်ဗောနော်လမ်းချောက်ဆက်ပေါ်တက်တဲ့အချိန်မှာဒီခန္ဓာကိုယ်ဤအတွက်ငါတို့လေးကျင်ငန်းနေရာလှုပ်နေရတာဗောနော်အဲ့ဒီအတွေးလေးเนี่ยကျွန်တော်ပထမဦးဆုံးမောဟစိတ်ဖြစ်သွားတယ်အဲ့ဒီအချိန်မှာပဲနောက်ထပ်ပြန်ပြီးတော့သိရတာဩခြေလမ်းလေးတွေကိုကျွန်တော်လည်းအေးအေးနဲ့ပေါ့ထိတဲ့အတ္တတိတွေရှိနေတယ်ဆက်ပေါ်မှာထိတဲ့သတိတွေကိုကျွန်တော်ပြန်ပြီးတော့မှသိတယ်ဒါခြေလမ်းလေးထိတိုင်းထိတိုင်းမှာစိတ်လေးကိုပြန်ပြီးတော့သိတဲ့အခါမှာကျတော့ဘာဖြစ်သွားလဲဆိုတော့ဆင်အပြိုးတဲ့အတိတ်ပဲဗောနော် လောကမှာဘာလို့လို့နိဗ္ဗာန်နဲ့ချိတ်လို့တော့ရတာပဲပေါ့เนาะအားကားသလို့လည်းနိဗ္ဗာန်နဲ့ချိတ်လို့ရမှာမယ်အဲကျွန်တော်ကကော်ဖီဖြော်တိုင်းအမြဲတမ်းကျွန်တော်မှအာပညာတစ်ခုတစ်ခုရတာပေါ့เนาะဒီနေ့ဆိုလေကိုဝင်းစုံအောင်တို့လာတယ်ကျွန်တော်ကော်ဖီဖြော်တိုက်တယ်ပေါ့ဖြော်တိုက်တဲ့အခါမှာကျွန်တော်ကဩသူတို့ကဘာလို့ကော်ဖီရပေါ့เนาะညီတို့ပုဂံလေး ਈ နဲ့စနစ်တကျတိုက်ချင်တာလဲဆိုပြီးတော့အကူကူမီးပြီးတော့ဆန်စစ်တဲ့ဟာလေးပေါ်တော့ဩဒါဆေဒနာကြောင့်ပါလားဆိုတဲ့အရာလေးကိုတွားပြီးတော့ ကျွန်တော်သွားပြီးတွေ့ရတယ်ဗောဆရာအဲအဲ့ဒါလေးတွေကိုဆရာပြန်ပြီးတော့အကုန်လုံးတော့ဗောနော်ကျွန်တော်မျှဝေးတာပါဆရာဟုတ်အဲ့တော့ဒီဟာလေးကသတိပြုဆရာအဲ့လိုလေးဒါစေတန်လေးလို့အောင်းမေးလိုက်တာဟောမရှိသွားသတိရှိသွားအဲ့လိုစေတန်လို့အောင်းပြမသတိเนาะသတိကမရှိတဲ့ခုစေတန်လို့အောင်းမေးမှသတိရှိသွားအဲ့ဒီသတိလေးရှိတာ ਨੇ မောဟပယ်သွားတယ်ဉာဏ်ကုသိုလ်ဖြစ်နိဗ္ဗာန်ပြို့တာပဲအဲ့တော့ဗေနီယမဆုကိုကဒီသတိလေး တဒက်တဲ့အလေးချင်းတဖြည <laughs> ်းဖြည်းရလာမှာသတိထားဖို့ပဲအရေးကြီ आ, းတာဆရာတို့ကအဲ့တော့ကိုကဘာလေးကိုသတိထားတတ်လဲစေနာလေးပေါ်မှာသတိထားမှလားတညာလေးတွေပေါ်မှာသတိထားမှလားဒီကိုနှစ်တက်တဲ့ဟာလေးပေါ်မှာဥပဒဏ်လေးပေါ်မှာသတိထားမှလားအတီယာလေးပေါ်လုတ်သွားရုံပဲကိုက practice ဆက်နေရင်းထိုင်ရင်းနဲ့လုတ်တတ်သွားမှာဆရာတို့ကနော်အဲဒီလိုနားလည်သွားမှာပါအဲဆရာတို့လိုင်းလျှောက်တာပေါ့နော်အရင်တော့လိုင်းလျှောက်ခဲ့တယ်ဒီလိုပဲလိုင်းလျှောက်သွားတာပဲဘာပြဉ္ညာမှမဖြစ်ဘူး နောက်ကြတော့ဆရာတို့ဒီတရားလေးရှင်းမှတ်လာတဲ့ခါမှာတမာရီလေးဖြစ်လာတဲ့ခါကြတော့လမ်းလျှောက်တာကခြေတော်ကြီးကိုရှေ့ကိုတွန်းထုံလိုက်တာပါလားလို့မြင်လာတာလမ်းလျှောက်တာမျိုးခြေတော်ကြီးကိုရှေ့ကိုတွန်းလိုက်တာဟာဘရူကတွန်းတော့စေနာကတွန်းတာအာဒီခြေတော်ကစေနာမတွန်းရင်ဒီခြေတော်ရွေးကုန်မရွေးဘူးဒါမှမဟုတ်ခြေတော်ကြီးရှေ့တိုးလိုက်တာစေနာကအောက်ချလိုက်တာနဲ့ဒီစေနာချုပ်သွားပြီနောက်တလန်းလန်းလားနောက်စေနာပါလားဆိုအတိသွားတာ right ဟော လန်းလျှောက်တာငါလျှောက်နေတာမဟုတ်ဘူးစေနာလျှောက်နေတာအဲဒီခြေချောင်းကြီးကိုလျှောက်တာဘ누구လျှောက်တာစေジナလျှောက်တာအဲ့ဒီကိုကျွန်တော်ကအခုလမ်းလျှောက်နေဘ누구လျှောက်တယ်ထင်တယ်ငါလျှောက်တယ်ထင်တယ်အာဒါပဲအဲ့တော့ငါလျှောက်တာမဟုတ်ဘူးစေနာမတိုက်တော့ထားလည်းမထားဘူးလမ်းလည်းမလျှောက်ဘူးအဲ့ဒီစေနာကခြေချောင်းကြီးကိုရှေ့ကိုတွန်းတွန်းသွားတာပါလားလို့ဒီစေနာလည်းလေပေါ်ပြီးရင်ချုပ်သွားတယ်နောက်တလန်းဆိုနောက်စေနာတခုလို့အဲ့လိုလက်တည်တော့လမ်းလျှောက်တာငါလမ်းလျှောက်တာလည်းမဟုတ်တော့ဘူး စေးနာလေးပေါ်ပြီးကျုပ်ပေါ်ပြီးကျုပ်အဲ့စေးနာလဲငါစေးနာလို့ယူလို့မရဘူးလို့သိလိုက်တာနဲ့ညာကုတိုလ်ဖြစ်ပြီးဒိတ်ဗံရောက်လာတယ်။အဟမ်းအဲ့တော့လမ်းလျှောက်တဲ့ရင်လဲအရင်တော့လမ်းလျှောက်တယ်လမ်းလျှောက်တာမဟုတ်အမှန်တော့32000ပြောင်းမှုလျှောက်နေတာကိုကောလမ်းလျှောက်တယ်ထင်တာမဟုတ်32000ပြောင်းမှု၄ကျင့်နဲ့လမ်းလျှောက်နေအဲ့တော့ဟမ်အဲ့ထရမ်မေးပေါ်ပြေးရလဲဒေါနေ32000အပြေးနဲ့၄ကျင့်လို့ဖြစ်နေဦးမယ်အဲ့တော့မှ 哦ဒီလိုလေးပါလားလေညံလဲဖြစ်တော့ညံကုသို့ဖြစ်လိုက်တာနဲ့哦32000လွန်တဲ့လမ်းလျှောက်นี่ติသွားတာအမှန်တော့လမ်းလျှောက်นี่တော့မှ32000ထောင်လွန်နီးလာထောင်ပြောင်းနီးလာဆိုကောကိုလမ်းလျှောက်นี่ကိုကြည့်ရမယ်ဒါမှမဟုတ်တတိနေ့လမ်းလျှောက်တဲ့တတိနေ့လမ်းလျှောက်တဲ့မှ32000လွန်နီးဆိုတော့ อุเดงลืนเนี่ยတော့เนเน่ไซมาပေါ့เนาะအဲ့တော့ငါငါလမ်းလျှောက်နေထောင်းနေလျှောက်နေလားထောင်းပြင်းထွက်ဖို့လျှောက်နေလားအဲ့တော့သတိနဲ့လျှောက်ရင်တော့ထောင်းပြင်းထွက်ဖို့လျှောက်တာပဲ31,000เนี่ยသတိမပိုင်ရင်တော့เอ31,000เนี่ยလဲဖို့လျှောက်နေရပဲလို့အဲဒီလိုလေးနေတော့အပေါက်သွားပါပါเนาะဟုတ်ပါပြီကျေးဇူးပါဆရာโอเคကျေးဇူးတင်ပါ रे ဆရာမတ်อีဂျော့စစ်ဆက်တင်တွေ့လားကျွန်တော်ဟုတ်ကဲ့ဟုတ်ကဲ့ခေါ်ပေးမယ်ခေါ်ပေးမယ်ဟုတ်မတ်อีဂျော့စစ်ဆန်ဟုတ်ကဲ့ဆရာမြင်လားပါ ဟိုါဆရာတော်ခုမေးစရာ၄ရှိတို့ပါ။ဟိုါလေးတမိတော့ဟင်းနေပါကြီးချက်တယ်ဆိုရင်ဘောနော်။ဟင်းရဲ့အယတာကိုကြီးကြည့်တယ်ဘောနော်။အရင်ဆုံးမချခင်မှာ။အဲ့ဒါဆိုရင်လေအဲ့အယတာကိုမြည်လိုက်တဲ့အချိန်မှာကဘာလိုတယ်ဘာထက်ထရရမယ်ဒါမှမဟုတ်ကောင်းသွားပြီးထဲเสียရမလိုဘူးဆိုတာ။အရင်ကစားခဲ့ဘူးတဲ့ဟိုတင်ညာလေး ਨੇ ပြန်ပြီးတော့ဆုံးဖြတ်တာလားဘောနော်။အဲ့အယတာကိုအဲ့အယတာကိုပြန်ပြီးတော့မှတ်မိနေတာတင်ညာပေါ်လို့မှတ်မိတာလား။ ဒါမှမဟုတ်ကိုကအဲ့ဒီအယတာကိုအရင်တော့ဆားခဲ့ပူးတဲ့အယတာကိုအကောင်းဆုံးဆိုတဲ့ဟာနဲ့ပြန်ပြီးတော့တော့နှိုင်းရှင်တယ်လို့ထင်တာပဲအဲ့ဒါဆိုရင်အဲ့ဒီမှတ်မိနေတဲ့ဟာဥပါဒါနဲ့စွဲလို့မှတ်မိနေတာလားဒါမှမဟုတ်တင်ညာပေါ်ရုံသက်သက်လားအဲ့လိုမျိုးတွေဖြစ်နေပါတယ်ညီကတော်တော်တော်တာပဲဒါအဲဒီ question ကနေတဲ့ question ပေါ့ဆရာယင်တော့တော့ယင်တော့အေးစိစိလေးဆိုဆရာအများကြီး填ပေးပါတယ်ဒါကြီးလည်း填ပေးပါတယ်ဆရာတို့ကအဲ့တော့ဆရာတို့ကဥမာ ตะคู้โฮซ้าလိုက်တော့ป้อလိုက်တာဒီဒီလိုပြောတယ်ဟာป้อလိုက်တာတော့ป้อလိုက်တာဆိုတာ तू အရင်တော့က तू ကြိုက်တဲ့စแตนဒတ်တစ်ခုရှိတယ် तू စားနေကြဟုတ်ကဲ့အဲ့ဒါကို तू က square နေတာအဲအဲ့ဒါအဲ့ဒါနဲ့ तू က compare လုပ်လိုက်တာဟုတ်အဲ့ဒါကို तू ကအဲ့ဒီဟာကိုအတိတ်ကဟာကို तू ကပြန်ယူပြောအခုပဇက်မှာစားလိုက်တာအခုပိစုတ်ပံအဲ့ဒီပိစုတ်ပံအရာတာကို तू အတိတ်ကမှတ်ထားတဲ့တညာနဲ့မှတ်ထားတာအဲ့ဒါလေးနဲ့ compare လုပ်လိုက်တဲ့အခါဒီကောင်ကိုစားတာပေါ့တယ်ဆိုတာ तू ကဖြတ်သွားတာဟုတ်လား အဲ့အဲ့လိုဖြစ်သွားတာအဲဒါမလို့ဝင်းစော်အောင်လေအရင်ကလောဘတေနဲ့နေခဲ့တာအခုကျမှသတိလေးထားတော့နေရတာဆရာခပ်ပပရှွတ်ပွတ်ရှွတ်ရှွတ်ဖြစ်အဲဒါပဲအတူတူပဲအရင်ကကိုကလေးလေးပြင်ပြင်စမ်းနေကြကိုကြိုက်တဲ့စတန်ဒတ်ပေါ့နော်ကိုအရသာရှာနေအစမ်းနေကြကိုအဲ့တညာရှိမှတ်ထားတာအခုလဲစမ်းလိုက်ရော်လေအမှန်တော့အဲ့အေးကိုစွဲလန်းထားတဲ့ကိုဟာအဲ့တညာပဲတညာမှကိုစွဲထားတဲ့အဲ့ကိုစွဲထားမှကောင်းတာအခုကကိုကနေပေါ့နေတယ် အဲခ <ELL> yeah, ုခ no so ုရတာဒါပဲအဲ့တော့ဆီယန်တို့အလုံးအားလေဒီဟာရီနဲ့ပဲတတန်တေးအလုံးအကုန်လုံးဟိုဖြတ်တန်းနေကြတာပေါ်တာတွေလေးတာတွေနှိုင်းရှင်နေရပေါ့နှိုင်းရှင်လိုက်တဲ့အတွက်ကိုနှစ်တက်တဲ့ဟာကြိုက်တယ်ဒါကြတော့ပေါ့တယ်မကြိုက်ဘူးဆိုတော့အဲ့တော့ကြိုက်ရင်တော့ဗာမကြိုက်တော့ဒေါသဖြစ်တာအဲ့တော့ဆီယန်တန်ရီကိုစပြီးတော့နှလုံးတွင်းတဲ့အခါမှာဆီယန်စက်တင်ပြီးတော့ဒီ บ่าวลุกหล่าหน่ายเลยสัวเสื้อโปราเดราฤาริโกป้องเสื้อใสแท้มาบ่มามาท่าดอกใสแท้มาบ่เปาะอูบ่เปาะอูสัวไอ้ได๋นี่ซ่าแท้เด่นึกหมอจิงเลยโหเสื้อตัวอ่ะไอ้ได๋ผุเตยบุอุ้มบ่วงงาซ่าเด่บ่เนาะบ่มามาลุกได้ติล่ะญโยธีไม่รู้แล้วกูอ่ะญโยธีใจ๋บ่มาไม่แท้อ่ะญโยธีแท้โหไล่ชาเด่หละตํายาธิจิโบไล่ชาเด่เอโหโปรางาณาเดฤาอาสินฮ่าไอ้กูโหหยอกแท้นะกูใจ่ดากูกูไม่อยากอย่างลุกดาเว้ย ကိုရဲ့ဥပဒဏ်အစွဲတွေနဲ့တညာတွေနဲ့မှတ်ထားတာရိုင်းနဲ့ဆွဲပေါ့အဲ့တိုင်းလိုကျင်တာအဲ့အကြီးကိုရတော့ကြိုက်တဲ့အတိုင်းနေလိုက်ထဲတာပေါ့ရငံပြားထက်ထဲတယ်ဆက်လုံဆက်တာထဲတယ်တညာကြီးညစ်တယ်ကိုဆွဲထားတဲ့အတိုင်းဖြစ်အောင်လုပ်တယ်အဲ့ဒီဥပဒဏ်ပဲအဲ့အရင်လဲပြုတ်တော့လေဆရာအဲ့တိုင်းလေးစားတတ်တယ်ဗျာအဲ့ကိုကကိုညံ3လေးရှိရေမသိ่นတော့ရင်တအားလေးလို့ကိုမှယောဂာတွေသွေးတိုးတွေပဲဖြစ်မဲ့ဆိုတော့ဓာလေးပြင်ပေးပါဓာလေးပြောင်းပေးပါဒီလိုပဲပြောတာ ပေါ်လာတော့လေဇာတ်တွေကတအားဟိုကပေါ်လာတော့ကကျမ်းပါကြီးလည်းမပါမပြပေါ်တယ်ဆိုလည်းတိတ်မပေါ်ပါဘူးဟာဘာမှစိတ်ထဲမှာအဲ့ဒီတိုင်းနေတဲ့တော်တာဟိုအရေးလိုခြင်းနဲ့ငါပေါ်တယ်ထက်ထဲဦးမဲငါကြွရီထဲဦးမဲစားရည်တယ်အဲ့ဒီစိတ်တွေမရှိတော့ဘူးအဲ့လိုလေးနေတဲ့တော်တယ်အဲလိုက်တဲ့မောင်းပဲဦးပေါ်တော့အဲအဲ့လိုအဲ့လိုလေးနေတဲ့တော်တယ်ဥပဒေကကိုယ်လိုတိုင်းနေလို့တော့အဲအဲ့တော့ကိုယ်လိုတိုင်းမဖြစ်ရင်ဒေါ်သာစိတ်ကမကြအောင်မစစ်ရဘူးမစားခြင်းကိုယ်လိုတိုင်းမဖြစ်စားခြင်းဆိုတာဒေါ်သာဖြစ်တယ် အကူလူတိုင်းကြလေတကွဲမှုကထတ်ထက်ပေါင်းကောင်းလိုက်တာဘိုက်ပြေးနေတာတော့မှမရသုလေးဘိုက်ပြေးနေတော့မှထတ်ထဲတိုင်းလေးလေဖြင့်လားဟမ်ဣချောဆုဇန်ရှားဒီဘုံဝင်ကစားပြီလားဟုတ်ကဲ့စားမှုပါဒီမင်းလေးရလည်းကြံကောင်ကလားကြံကောင်ပါဆရာကြံကောင်ကဟောကြံကောင်မောတာဘုံဝင်ကစားပြီကြီးအစ်စ်တောင်းတက်လားအစ်စ်လားအဟင်းနေနေထတ်ထက်တော့လေ

သိပြီလို့တဲ့သွားပြီဆိုတော့ဂျူလိုက်အစ်စ်ထက်မတောင်းねအစ်စ်ထက်တောင်းတာလောဘအစ်စ်ထက်တောင်းတာလောဘအဲ့တော့မုံရင်ကလည်းဟင်းကြီးအစ်စ်ထက်မတောင်းねအဲ့ဒါလောဘပဲအာမတရားဘူးကိုကเนาะအဲ့တော့အတချို့ဇေဝိန်လေးဇက်ကတောင်းတယ်တဲ့တဲ့သွားပြီနော်ဆိုတော့ကံကြီးဒီပဲတစ်လုံးနဲ့လုံးကောက်ထည့်သွားတယ်ဟိုကအစ်ကျွန်တော်တို့ရဲ့လောဘတွေတော်တော်များတာနောက်ကအမျိုးသမီးတွေဇေဝိန်အစ်စ်မတောင်းပါနဲ့ဈေးစစ်လို့ရတယ်အစ်စ်မတောင်းねမုံရင်အစားရဲ့အစ်စ်မတောင်းね အဲအဲ့လောဘတွေကျတော့အဲ့လောဘလူကမထေဘုံမထေးနေတဲ့အဲကျွန်တော်တို့အဲ့လောဘတွေဖတ်တာဟိုလာဘွာထဲမှာဒါမြင်သာတော့ပဲဘုကကြီးမြင်ကုတ်မမြင်ဘူးဒါကလောဘလူကမမြင်ဘူးကိုကနော်အဲ့ဈေးဝယ်အဆင်မတောင်းကြပါနဲ့ဘုန်းကြီးကဆိုင်လဲအဆင်မတောင်းပါနဲ့ဒါတွေကနော်ဟုတ်ပြီအဲဆိုရင်ဆရာအဲ့အယတာကိုဆွဲနေတာကတော့ဥပါဒံပေါ့နော်ဟုတ်ကဲ့အဲအယတာကိုဆွဲနေတာကတော့ဥပါဒံအဲ့အယတာတိုင်းဖြစ်အောင်လိုက်ပြီးလုံ냐ကိုယ့်ရဲ့လောဘနဲ့ လိုက်ပြီတော့လုတ်နေတာပေါ့နော်ကန်နေပြောက်ကိုကန်နေပြောက်ကိုဥပဒေတမ်းကြောင့်ကန်းဒါပဲဟုတ်ကဲ့ဟုတ်ပါပြီဆရာဟုတ်ကျေးဇူးပါဆရာတောကျေးဇူးတင်ပါတယ်ကျွန်내ဓမ္မမိတ်ဆွေများလည်းမေးမြန်းဖို့ကျွန်တော် recently လုတ်ပေဖို့ဖိတ်ခေါ်ပါရယ်ကိုတန်းထုံးဝဲရှိပါသေးလဲကိုတန်းထုံးဝဲမေးလို့ရပါပြီဘုကေဆရာအယူဓမ္မမိတ်ဆွေများအားလုံးမင်္ဂလာပါဆရာမင်္ဂလာပါဆရာ เออเสี่ยเจนเราก็โหไม่เจินน่ะねปะเนาะเจนเนี่ยเล็กสิตื่นทาได้หาดนี้อยู่ปะเนาะเอ่อดีไลฟ์ไป0300ได้ศึกษานี้อ่ะโฮมโฮมปะเนาะเสี่ยหญิงโอตื่นปลั๊กจีตาบาบารู้แล้วสรเรารู้มีโกรีเท่มาแล้วเจนเราอะแต่จีนทั้งสูงโดยแม้ได้ดีเตยตมะเนี่ยปะแต่20เจนว่าตรุก็ตรุก็เราเนี่ยส่าเองเนาะวาจีเลยเจนเราก็วานูทั้งสูงโดยเออวานูทั้งขึ้นน่ะปะเนาะตรุเนี่ยแหละเจนเราโหบาไปพี่ๆนี่ไลฟ์ไปยอ အဲဆွေးနွေးလို့ရအောင်ဆိုတော့မောဟစိတ်လေးဖြစ်နေပါတော့အဲ့လား၄၄ကိုဟိုပေါ်တော့ခုစားလက်ရှိကျွန်တော်အဲဒီတင်ထားတဲ့အားလေးတွေကိုပြန်လဲအသုံးပြုပြောပေါ်တော့ဟိုကဆရာကြီးကိုပြန်လဲအသုံးပြုပြီးတဲ့အားလေးတွေမှန်မှန်မှန်ပေါ်တော့ဆရာကြီးဟိုတင်ပြပြီးတင်ပြကြည်တာပေါ်ဆရာကြီးဟိုလက်ရှိပေါ်တော့ခုမနည်းရဖြစ်တဲ့လေးပေါ်တော့မနည်းရဖြစ်တာလေးဆိုတော့ရဲ့ဝန်ထမ်းနေပေါ်တော့ဝန်ထမ်းနေရာ သူတို့ပါတီစီုံရေးလိုက်ခြင်းညာတယ်ပေါ့เนาะအချင်းညာတယ်ကျွန်တော်ဒီကျွန်တော်ခြံသားလေးရပ်ွက်ကယောားထွက်တာတွေပေါ့เนาะလိုက်ခြင်းညာတော့ကျွန်တော်ဒီဘန်းကြတော့လည်းအနေဖြစ်တာတွေများနာများနေတော့ဟိုကိုလူတွေဆိုတဲ့စိတ်နေပေါ့เนาะဥပါဒံစွဲတယ်ဆိုတဲ့ပုံစံမျိုးဖြစ်သွားပေါ့သူတို့မလိုက်စီခြင်းဥပေါ့เนาะမင်းတို့အနေတွေဖြစ်မယ်လမ်းမှာလည်းသူများတွေနဲ့တချို့ဆိုရင်လည်းဟို Facebook ပေါ်မှာလည်း ဟိုအနေနဲ့တရားနယ်တရားပြဿနာတွေတက်တာတွေဟိုအက်ဆီဒင့်ဖြစ်တာတွေတော့ကြားမှုတော့စိုးရိမ်စိတ်ကြီးများပြောသူတို့မလိုက်ဖို့ပါကျွန်တော်ကဟိုအရင်ကတော့တားမိတယ်ပေါ့နော်တားမိတယ်ဆိုတဲ့အ usa ကလဲအဲသူတို့ဟိုစိုးရိမ်စိတ်နဲ့တားမိတယ်ဥစ္စာကလဲကျွန်တော်ထင်လိုက်တာကျွန်တော်မောဟကြောင့်လို့လို့ကျွန်တော်ထင်လိုက်တယ်ပေါ့နော်ဆရာကြီးအဲအဲ့လိုပြောထင်လိုက်ပြီမှာเนาะအမှန်ကြာတော့သူတို့ကအဲ့လိုမျိုးကျွန်တော်သူတို့လိုက်ခြင်းစိတ်တွေကပြင်းပြနေတော့အဲကျွန်တော်ပြောတဲ့ဥစ္စာကိုသူတို့အနေနဲ့ကလက်မခံခြင်းဘုံသံမျိုးဖြစ်နေလက်မခံခြင်းဘုံဖြစ်နေတော့ အဲ့မှလည်းနည်းနည်းဆရာတို့တင်ထားတဲ့ဟာလေးတွေ ਨੇ တွားပြော်ဟိုကျွန်တော်အတိလေးဖြစ်တော့တာဗောနော်ပြီးရင်တတိလေးကက်တော့တာဗောတတိလေးကက်တော့တာဆိုတော့အော်သူတို့ငါငါစည်နာအောင်နားမလဲသူတို့ပြစ်မှာဆိုလို့ပြောတယ်ဆရာသူတို့စိတ်ထဲမှာမြားအမှုသူများဝင်သွားအောင်လောင်းမသိဘူးဗောနော်ငါအပေါ်မှာဆိုတော့စိတ်လေးကျွန်တော်ဖြစ်မိတော့တာဗောနော်အဖြစ်မိတော့တာ ਨੇ အဲ့မှလည်းတတိလေးကက်ပြီးတော့အဲ့ဟာ ਨੇ ကျွန်တော်ဘယ်လိုလဲဆိုတော့ သူတို့လေသူတို့အာကုသိုလ်ဖြစ်ေးကိုယ့်ရဲ့အလုံးရှင်ဘောမှာငါအာကုသိုလ်ဖြစ်ေးငါလည်းသူတို့ဟိုသူတို့လိုက်ချင်တဲ့စိတ်ကိုပိတ်ပင်နေတဲ့အတွက်ငါလည်းအာကုသိုလ်များဖြစ်သွားမှလားဘူးဆိုလဲကျွန်တော်သတိလေးကတ်သွားတယ်ပေါ့ဆရာအဲ့ဒါနဲ့ကျွန်တော်သူတို့ကိုပြန်ပြီးတော့ဘာလို့လဲဆိုတော့အပြန်ပြီးတော့ဟိုမင်းတို့ဟိုလိုက်ချင်တဲ့လအဲဟိုပရမဒိငဲတဲ့သင်ခန်းစာလေးတွေကိုပြန်ပြတော့သတိရလာတယ်ပေါ့လိုက်ချင်တဲ့လအနေနဲ့မဖြစ်အောင်လို့တော့ မင်းတို့ဘလို ರೀ နေဘလို ರೀ သွားဘလို ರೀ ရှောင်းဘောဆိုတော့အကြောင်းလေးတော့ကျွန်တော်ပြောပြမိလိုက်တယ်ပေါ့နော်အဲနောက်ပိုင်းကျွန်တော်ပြန်ပြီးတော့သတိကြက်လိုက်တာဖြစ်တာမဖြစ်တာကတော့အသူပြန်လိုက်ရင်ဖြစ်တာမဖြစ်တာကတော့သူတို့ရဲ့အချိုးပဲပေါ့နော်သူတို့ကံတရားပဲဆိုတော့ပုံမှန်မျိုးလေးအဲကျွန်တော်ပြန်တွေးမိလိုက်တယ်ပေါ့နော်ခုသင်ပြီးတဲ့ဟောစာလေးတွေကိုကျွန်တော် ဟိုတင်နေဥစားလေးတွေ ਨੇ ပေါပြန်လဲပြီးတော့ကျွန်တော်30 30တဲ့ပြီးတော့အဲအဲ့ဒါလေးတွေဆရာကြီးမှန်လားလို့ဆရာကြီးကိုအတည်ပြတာပေါ့နော်အဲ့ဒါမျိုးလေးတွေလဲပြန်ပြီးခုခုနောက်ပိုင်းကျွန်တော်ဟိုတင်နေဥစားလေးတွေပြန်လဲပြီးတော့အသုံးပြုပြတာလေးတွေကိုလဲဆရာကြီးကိုဟိုပါပေါ့အတည်ပြကြည့်တာပေါ့ဘာလို့လဲဆိုတော့ကျွန်တော်တို့ဟိုညီကိုတွေတည်းမှာလဲအားလုံးကလဲအဲ့ဒါမျိုးလေးတွေနဲ့30ပြီးတော့ပြောနေတော့ကျွန်တော်က ဒီထဲမှာဝါလူလူဝါလည်းညူတုံးဆိုတော့ကျင်းချင်းနေကြတာဖြစ်နေတာနဲ့ကျွန်တော်လည်းအလိုယူလေးလေးချင်းယူနေပါတယ်ဆရာကြီးအဲ့ဒါလေးတွေကျွန်တော်နေချင်းတဲ့ဥစ္စာလေးတွေဟိုမားလားမယ်လားအစီငေါ်တဲ့လားမတဲ့လားဆရာကြီးတို့ရတာရှိနေတုံသင်အဲပြီးတော့နီလန်းလေးပြပြပါဦးလို့ဆရာကြီးကိုပြတာရခဲ့ပါတယ်ဆရာကြီးအဲ့တော့ဟိုဆရာတို့ဟိုမကက်ပါဘူးအားလုံးကဗမဆုတရားလေးပါဆိုတာရှိတယ်အဲမြတ်တာထားမယ်ဂိຸນာထားမယ်မုဒိတာထားမယ်ဥပက္ခာထားမယ်အဲ့တော့အဲဒီ ဒီဥပ္ပခာဆိုတာဟိုကျွန်တော်တို့တီးတဲ့ဥပ္ပခာမဟုတ်ဘူးဟိုအเจ้าအโจးနဲ့ပေါ့เนาะစဉ်းစားတတ်တဲ့ဟာအဲ့တော့ကိုကအဲမေတ္တာထားပြီးတော့အဲကိုကစေနာလေးထားတာပဲသူအာလုံးအန္တေမဖြစ်အောင်ဒါပေမဲ့သူကကိုပြောလို့မရဘူးဆိုရင်ကိုပြောတင်တာအန္တေမဖြစ်အောင်လေးတွေကိုကသတိပေးတန်သတိပေးပေါ့เนาะဒါကိုစေနာကုទူလေးယူပါပဲဟုတ်လားကိုစောင့်ရှောက်တင်တာစောင့်ရှောက်သတိပေးတန်လေးသတိပေးပြီးတော့မပြောပေါ့အဲ့တော့ ကုနာဝလို့ပေါ့เนาะအဲဖြစ်လာလို့ရှင်တယ်ဒါသူတို့အကြောင်းနဲ့သူတို့အကျိုးဆိုတာအဲ့ဒီအကြောင်းနဲ့အကျိုးလေးနဲ့လုံးလို့ရှင်ရင်အဲကိုကဥပ္ပခာထမ်းနေတယ်။ဒါမို့ရှင်ငါပြောသားပဲငါပြောလို့မင်းတို့ဖြစ်တယ်ဟုတ်လား။အဲကိုကလာအောင်မာလာအောင်မာဖြစ်လာလို့ရှင်တယ်မင်းလားငါပြောရတဲ့နည်းမင်းတို့ဇွလုတာဘို့ဖြစ်မှာပေါ့လို့ဘာလို့ဒါကိုကလာအောင်မာဒီလိုလေးရအဲ့တော့အဲ့လို၄ဒီကလို့အကြောင်းအကြောင်းဖြစ်လာလို့ရှင်တယ်ဥပ္ပခာလေးထားပြီးအကြောင်းနဲ့အကျိုးပေါ့เนาะ။အဲမယ့်ဟုတ်လားဘာပဲပြောပြောကိုကအလုံးရှင်ကိုကဆရာသမားတယောက်နေနေဆိုလဲ အဲကိုတက်နေတဲ့လောက်လေသူတို့ကိုစေးနာလေးထားပြီးဖြစ်လာတဲ့ပြဿနာလေအဲကိုယ်ရှင်းတင်တာလေးရှင်းပေးရတာပေါ့နော်အဲဒီလိုပဲလုရတာပဲလောကမှာအဲကိုကအဲ့ဒါလေဘာဖြစ်တော့ကိုပဲကုသိုလ်ဖြစ်တယ်အဲပြောချင်တာအဲ့လိုလုပ်ပြီးလိုက်တော့သူတို့လဲပို့ပြီးတော့ကို့ဘုံမှာရိုးသိလေးစားလာတာပေါ့နောက်တစ်ခါအေးနောက်တစ်ခါတော့ငါတို့နားထောင်မှဖြစ်မယ်အဲဒီလိုလေးတွေဖြစ်လာပေါ့နော်အဲဒီလိုလေးတွေဖြစ်လာအဲ့တော့ဒီလမ်းကြောင်းလေးတွေသွားတာမှတ်ပါတယ် ကိုရဲ့စေနာလေးများလို့ရှင်အချောင်းချိုးလေးတွေကိုဘက်ကစေနာလေးနဲ့လုတ်ပေးတယ်ရှယ်ရလုတ်ပေးတာမေတ္တာထားပေးပါပေါ့နော်လည်းလို့အချောင်းချောင်းဖြစ်သွားလို့ရှင်လေကိုဘက်ကတတ်နိုင်တာလေးတွေဘာလုတ်ပေးမလဲပေါ့နော်အဲ့လိုစိတ်မျိုးမရှိရင်ကိုကမြင်လားငါပြောရတဲ့နယ်ဖြစ်တာမင်းတို့네တောင်네သေးတယ်ဟာလားဥပါကျွန်တော်ကအဲ့ဒီ네တောင်네သေးရဲဆိုတော့အဲ့တော့အစ်ကိုလည်းကုဒုံမဖြစ်တော့ဘူးဒေါသလေးပြန်ဖြစ်ပေါ့နော်အဲ့တော့ကိုလည်းဆောင်းရှောက်တင်တယ်လေးတွေဆောင်းရှောက်လုတ်ပေးတယ်လေးတွေရှင်လုတ်ပေးတော့ကိုလည်း တို့ရေဖြစ်တယ်န <Okay>, ောက်ကြာလဲကိုပြေ okay, ia, ာတဲ့စကားလင်း net တော့တာပေါ့เนาะအာညူကြတာပေါ့เนาะဟုတ်တယ်ငါတို့ကိုကိုဇာတမကိုလှုပ်ရှင်ပြောတာဟုတ်တော့စဉ်းစားမှာလိုက်နာမယ်ဆိုအဲ့လိုစိတ်ကြည့်ဖြစ်သွားပါပဲเนาะဟုတ်ပါဘယ်ကောင်းပါတယ်မှတ်ပါတယ်ဒီလမ်းကြောင်းတွေရပါခဲ့ဆရာခြေစစ်တင်ပါလေဆရာမအေးမြတ်သူဆွေးနွေးလို့ရပါဘီဟုတ်ကဲ့ကျောင်းမင်္ဂလာပါရှင့်ဆရာနေလဲကဒီနေ့မေးထားတဲ့ဟာပြောပြန်ပြော อ่ะเปลี่ยนเปล่าครับคือจะนั้นเหลือยังอ่ะพี่จะนั้นเหลือติมาไม่ได้อ้าวอ้าวตะมี้อ่ะเปล่าเหรอเสียเปล่าได้แล้วมาอะรู้ตะมี้บาแล้วออกมั้ยสอติว้าพี่รู้เปล่าอ๋อเอ่อเปลี่ยนเปล่าครับอ่ะแล้วก็คือตะมี้รู้โหว่าแล้วไงรั่วโหเปล่าเปล่าญีติได้แล้วเปล่าเปล่าเดี๋ยวใครได้ชิงต่อเหรอบอกจะนั้นเหลือโอเคๆเสีย អងឯងတော့អပြោខံခဲ့ရဘူးပဲបងเนาะទីមីបាឯងឯងអောင်ពុយ꽌ប៉ាទីមិនមីទឹក꽌ខាទឹកနေရတာអရင်ពួកហ្នឹងថាពួកញ៉ាមីតាស៊ូពុយ꽌អောင်លុះខែភူးនោះយកខံទៅដែរបងเนาะអੈដរអាអីលុយនិយាយខံទៅឡងមកចេញណកោអ៊ូសៀហើយអូណាម៉េទាភីភីនេះអគុតិតាដល់បងเนาะថាទូអតីកាលនេះបាណឡុបងเนาะណាម៉េអីហ្នឹងកោលីទីសៃថែមកទៀងទៀងចាយអောင်ពីទីគោហ្វាដោតហ្វាឈិឈិតា အခုကျတော့ဒါကြီးကဥပါဒံဆိုတာသိသွားတော့ဒီဥပါဒံကြီးကိုပယ်တင်နေစရယ်ပယ်တင်နေရလောဘပေါ့နော်အခုကတော့တမီးသိသွားတာဆိုပြတာပယ်တင်နေရလောဘပယ်လို့မရဘူးဖြစ်တော့အဲဒါကြီးကိုဟိုဒေါသဖြစ်နေရပေါ့နော်အဲ့တော့အဲအာကုသို့ပေါ်မှာအာကုသို့ကြီးဆင်ပြီးဆင်ပြီးထပ်ထပ်ဖြစ်နေတာပေါ့အခုနကဆရာပြောသွားတဲ့နေရာမှာပါသွားတယ်ဒီဥပါဒံကိုပယ်လို့မရသေးရင်သတိလေးနဲ့လိုက်လိုက်ကြည့်ရမယ်ဆိုတော့အခုကျတော့တမီးကဘာလုပ်ရမလဲဆိုတော့ဒီဥပါဒံထပ်ပေါ်လာရင်ဒါကိုသတိနဲ့ကြည့်ရမယ်ပေါ့နော်ပြီးရင်ဒါကဥပါဒံကသူ့အလို့သူ့လုံမယ်ဥပါဒံကသူကဆွဲလိုက်ရမယ်သူကဆွဲထားမှာ အခုကလည်းကိုယ်လုပ်ကိုယ်လုပ်ရမယ်ဒီဆွဲထားတာကြီးကိုလိုက်ကြည့်နေရမယ်ဒီပေါ်မှာနောက်ထပ်အခုတို့ထပ်မဖြစ်အောင်လုပ်ရမယ်ပေါ့နော်ဟုတ်တယ်ဟုတ်ဆရာပေးတဲ့ဥပမာလိုပေါ့နော်ဓာတ်စီပလင်းကိုဆေးလိုက်လို့ရှိရင်ဓာတ်စီရအထက်ကဓာတ်စီကပြောင်းနေတယ်အသွာအနှံ့ကဆွဲနေုံပဲလေဟုတ်တယ်အခုသမီးရကြတော့ဘလို့ဖြစ်နေသောဓာတ်စီပလင်းကိုဆေးတင်နေအဲ့တော့ဆက်ပြလိုက်ရှာနေအစင်နေပေါ့နော်အဲ့တော့အများကြီးကြည့်ကြအောင်ပါလားကျေးဇူးတင်ပါတယ်ဆရာဟပ်ပြီအဲ့တော့ကျွန်တော်တို့ဒီစကားပြောပုံလေးရလေကျွန်တော်ကလိုပါတယ်အဲကျွန်တော်တို့မြတ်စွာဘုရားတင်ပေးပါတယ် မှန်လဲမှန်ရမယ်အဲကျွန်တော်တို့ကြိုးလဲရှိရမယ်အဲကြိုးတင်တာပြောတဲ့အခါမှာလဲအချင်းခါအခြေအနေလေးတွေကိုကြည့်ပြီးပြောတတ်အောင်ကြိုးစားရပါတယ်လူတွေဒုက္ခရောက်နေတဲ့အချိန်မှာလေမင်းတို့ဒုက္ခရောက်မှာပေါ့မင်းအတိတ်ကမကောင်းတာတွေလှုပ်ထားရတယ်ကိုယ်အရိုက်တောင်ခံအောင်ပဲမှတ်တာအဲ့လိုမပြောနဲ့အဲအဲ့အချိန်အကြိုးလဲမရှိဘူးဟုတ်လားသူတို့ကမစိမ့်ဒုက္ခရောက်နေတယ်ဆိုကိုကသူတို့ပြန်အပြစ်တင်လို့ဖြစ်နေမှာကိုကဟုတ်လားအဲ့လိုမဟုတ်ဘူးဒါကျွန်တော်ကအဲ့တော့နံပါတ်၁က ဒီဆရာတို့ဟာအဓိကဘာလို့မြတ်စွာဘုရားဘာလို့ပြောကျင်တာလဲဆိုတော့အတိတ်တို့ဘာလို့ပြောတာတော့ဒီလက်တွေ့အပြင်ရှေ့ဆက်မှာဆင့်ညံ့နိုင်အောင်လို့ဒီကိုဟဟဟာအနောက်အကြောင်းကြိုးလေးတွေအခုဖြစ်သမျှတိုင်းကအကြောင်းရှိတယ်ပြောကျင်တာကခလိကျပြက်တနာတွေကိုသူများကိုအပြစ်တင်ကြရရတယ်တော်တော်များများအခုဖြစ်လို့ရှင့်အဲ うまえอูมีบาร์ดิဆိုလို့ချင်ဒါมีบาร์ดิကိုအပြစ်တင်တတ်တတ်ကြရတယ်ဟုတ်လားငါမှာဒီလိုมีบาร์ดิမှာဝင်စားလားတို့ဘာတို့ပေါ့เนาะအဲအဲ့လိုဟိုဖြစ်သွားတတ်တယ်ကြည့်လို့ဆရာတို့ဒီလက်လက်ရှိမှာအဲ့လိုမျက်ရတာတောင်တောင်းနေတော်ပြဿနာဖြစ်သွားသူเจ้าဟိုဖြစ်တာဆိုအဲ့လိုဖြစ်တတ်တယ်အဲ့တော့ဟိုဓာတ်တော့ဆရာတို့ငယ်ငယ်တည်းကပေါ့เนาะဘာမစိုးကိုကောင်းတာလောက်ရင်ကောင်းတာဖြစ်မဲ့မကောင်းတာလောက်ရင်မကောင်းတာဖြစ်မဲ့အဲ့တော့အဓိကကတော့ကိုကောင်းတာလုတ်ဖို့ပဲ เอ่ออခုလက်ရှိအခြေအနေမှာလည်းတို့ကောင်းတာတွေဘာပစ္စုပ္ပန်မှာပဲတို့လက်ထက်မှာ on hand ပေါ့เนาะတကယ် in hand ဒါပဲပိုင်တယ်တို့ပစ္စုပ္ပန်အကောင်းဆုံးဘာလောက်ကြမလဲကိုယ့်ဘက်ကလည်းဒီဒုက္ခရောက်နေလို့အကောင်းဆုံးဘာကုကြည့်မလဲဒီဒုက္ခရောက်နေတဲ့လူကလည်းဒီပစ္စုပ္ပန်မှာတို့အကောင်းဆုံးဘာကြီးလောက်ကြမလဲဘလို့ထွက်ပေါက်တွေဒီစញ្ញាတွေအနေနဲ့လွတ်အောင်ရုန်းမလဲဆိုဲ့ဒီပေါ်ကိုကျွန်တော်တို့ကဦးစားပေးရမှာ emphasize လုပ်ရ အဲ့တော့ကိုကဆရာကြီးလုံလုံနဲ့လေမင်းတို့ဖြစ်မှာပေါ့နဲတောင်နေသေးတယ်မင်းတို့အတိတ်ကလွတ်ခဲ့ရဆိုဟိုကထရိုက်မှာပဲအဲ့အဲ့တော့အကျိုးလားမရှိဘူးဒီစကားကြီးကဆရာတို့ကဟဟလာအကျိုးအဲ့တော့ကိုကပြောမယ်ဆိုမယ့်ဟာကိုဒီအချိန်ဒီအခါကိုချိန်ပြီးတော့ဒါကအကျိုးများမလဲဆိုတာလေးလေတို့ကညံတော့ရမယ်အဲ့ကာရီကတို့ကအဲ့လိုမတော့ဘူးလေအဲ့ကိုကလူတိကိုတိကိုတက်တယ်လို့ပဲဖြစ်မှာပေါ့မင်းတို့အတိတ်ကမဟုတ်တိုင်လွတ်ခဲ့တာဆိုဟိုကဒုက္ခရောက်နေပါရဲ့ဆိုမှကိုကစိတ်တက်ရေးရပါပူပူဖိနေတယ်လို့ဖြစ်နေမယ် ဟဲ့လာအဲ့တော့ဒီပစ္စုံပံမှာအကောင်းဆုံးဖြစ်အောင်မလုပ်နဲ့တို့ဘာတွေကူညီပေးနိုင်လဲမင်းတို့ဘက်ကလည်းဘလို့စူးစမ်းရုံကန်ညမလဲဟလာဒီနှစ်ခုကိုပေါင်းစပ်မယ်အဲ့တော့အဓိကကတော့ဒီပစ္စုံပံအချိန်မှာတို့အကောင်းဆုံးဖြစ်အောင်မစူးစမ်းကြမလဲအဲ့တော့ကောင်းနာတွေလှုပ်လို့ရှိရင်ကောင်းနာတွေပဲဖြစ်လာမယ်ဟလာတို့စိတ်ညစ်ပြီးတော့တောင်တွေးမြောက်တွေလို့လို့ရှိရင်ကောင်းနာတွေမလှုပ်ဖြစ်လို့ရှိရင်တို့ဒီအချိန်မှာကောင်းနာတွေပဲဖြစ်တော့မလဲအဲ့တော့ကောင်းနာတွေကိုဘလို့စိတ်ညစ်နေမယ့်စာကျွန်တော်ကတစ်ခါကျစိတ်ညစ်တတ်တယ် တို့ဒုက္ခရအောင်စိတ်ညစ်ရင်ကောင်းတာမလို့ဖြစ်တော့။ကောင်းတာမလို့တင်ကောင်းတာမဖြစ်တော့တယ်ကျွန်တော်တို့อ่ะစိတ်ညစ်ဓာ ड़ी ပဲတယောက်နေတော်ခုသူ့ပြေဖို့ကို့ပြေဖို့เนี่ยကျွန်တော်ဘာမှမရဘူး။အဲ့တော့ကောင်းတာလို့ရင်မကောင်းတာဖြစ်ချင်းကောင်းတာလုံးမှာပဲရမှာ။အဲ့တော့အဲ့လိုမဖြစ်တော့ねအကောင်းဆုံးဘာလုပ်မလဲ။ဘယ်ဘက်ကနေကောင်းတဲ့အကူညီရနိုင်လဲကိုယ့်ဘက်ကလည်းကောင်းဟာဘာတွေလုပ်နိုင်မလဲဆိုတဲ့ အဲ့ဒီလိုစဉ်းစားပုံလေးတွေ ਨੇ ဆရာတို့ကဒါမြတ်စွာဘုရားလက်တွေ့ကြကြဒါဟောကြားခဲ့ခြင်းဖြစ်ပါတယ်အဲ့လိုစိတ်တက်တယ်ဖြစ်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကလည်းဒီကနေ့ကျတော့ဒီဘက်ကိုဟိုကောင်းတဲ့ဘက်ကိုမတွေ့ဘဲနဲ့လေဟိုစိတ်ညစ်တဲ့ဒုက္ခရောက်တူတယ်မကောင်းပါဘူးမင်းအတိတ်ကမဟုတ်တာကြီးလုတ်ခဲ့လို့သွားပိုးတောင်ဆိုးကုန်တာအစိတ်ညစ်တဲ့လူကစိတ်တက်အောင်ကြားအောင်ပဲလုတ်လိုက်မှဒါမှမဟုတ်ကျွန်တော်တို့ပြောတဲ့ဆိုတဲ့အခါမှာအညံသုံးဖို့လိုပါတယ်ညံဖြစ်ဖို့လိုပါတယ်နော်ဒီလိုလေးတွေဆရာအကြမ်းညာပေးပါတယ်အဲ့တော့လောကမှာလေ မိမိကိုယ်ကကိုယ်ကိုယ်ရပဲဟဟ ला အဲ့တော့လောကမှာကိုပစ္စုပန်လက်ရှိခေတ်ကာလတက်ကနေပြီးတော့နောက်တစ်စက်တက်ဖို့ပဲစူးစမ်းမှာဆရာတို့ကနောက်ထပ်ပြတ်မစိမှုအောက်ကိုပြတော့မှာဆရာတို့ကဒီလိုပဲစဉ်းစားတယ်အဲ့တော့တက်ဖို့ကဘလို့ဘဝဝန်းစူးစမ်းပြီးတော့လက်တွဲပြီးတော့တိတ်ကြမလဲဒီလိုပဲပါမှာပဲဟဟလားရလာတဲ့ဘုရားကိုပျော်ပျော်ရွှင်ရွှင်နဲ့အဲဒီတုတ်တက်တစ်ခုနဲ့တစ်ခုဒုက္ခတွေနှဲတဲ့ရနေအောင်ပျော်ရွှင်ပို့ပြီးတော့ပျော်ရွှင်အောင် ဘလိ <laughs> <laughs> ုနီးလဲနေဘလိုစဉ်းစားကြမှာလဲဘာဖြေလောက်ကြမှာလဲနီးလဲဆိုတာရှာဖွေရတာပဲမရှာခြင်းလို့မရတာပြင်းလို့မရတာအဲ့မှန်ကန်တဲ့အတွေးခေါ်ယူဆတွေမရှိလို့အပြစ်တွေပြောရန်နေဖြစ်နေကြလို့မရတာတို့ညမဆိုရှယ်တီပေါ့နော်အပြစ်တွေပြောကြရဲရန်ဖြစ်ကြရဲတို့တရားတို့တိုက်ကြောင်းဝိုင်းဝန်းကြီးတွေဆောင်ရွက်အလေးခြင်းတွေနေနေပါသေးရဲ့အဲ့လူတွေတို့အာလုံးရှေ့ရှုသွားကြမှာဖြစ်ပါတယ်နော်ဟုတ်ပါပြီမေးပြတဲ့အတွက်ကျေးဇူးတင်ပါတယ်ဆရာလေးကျေးဇူးတင်ပါတယ်ဆရာ

ဟိုတဲဟိုသိ့မှဟိုဆွဲထားပြီးတော့ဒါနဲ့ပြင်ပြီးတော့ဒီနောက်ကျတဲ့အကောင့်ချင်းမကောင့်ချင်းပုံမှန်ဟိုအားထုတ်မှုတခုလောရတယ်အဲဒါဆိုရင်ဟိုအဲ့ဒီရာဟန်ရာဒါကိုကိုယ်ကဥပဒေနဲ့ဆွဲထားတဲ့လိုယူယူစားလိုက်တဲ့အခါမှာကျွန်တော်ဒီနေထိုင်မှုပေါ်ရဲမှာလုပ်ငန်းခွင်ထဲမှာဆိုရင်လည်းစံနှုန်းတတ်မှတ်ချက်တွေရှိရဗျာ အာဒီကဲနှစ်တင်နှစ်တင် grade ဘယ်လိုရှိတယ်ဒါဆိုရင် lambda minute မှာလဲကျွန်တော်တို့က double ဘယ်လိုရအောင်လုပ်နေပါ냐ဒီလိုသက်ချတယ်အဲ့လို standard သူချတယ်ဒါကိုမိအောင်အထုပ်ထုတ်လိုက်တဲ့အခါကျတော့အဲ့ဒီအတန်းလုံးကိုကျွန်တော်တို့ကဥပဒေဖြစ်ပြီးတော့ double နဲ့ညှోစားနေရလို့ဥစ္စာနားရရမှာလားကြားဒါမှမဟုတ်ဘယ်လိုနားရရမလဲကျွန်တော်ကဟို Anu anda kuku miao ya orang baju ni tu, elu mesti cakap hari. Ela, memang kengan ni, memang kengan sumpah dek, memang kengan tida hari. Hari hari ni memang kengan sumpah lain dah. Aiy, poma aiy, miao lo dah warias sana. Dah ubah dah, mba ubah dah soal. Tumia macam kocai kewe. Tumia mana saya kocai ni saya nak. Aha, elok hari si lelul seeng kocai kah uzam abe u. Aha, sanong sanong, alon tida tida, lo tida lo tida hati ku sebab. ဒီညံနဲ့ဆုံးဖြတ်ထားမှာအဲဒီကိုမိအောင်လဲစန္ဒရိဝရိယရိနဲ့စ조사ရမှာစေနိုင်နဲ့အထိုးရမှာဒီနှစ်ခုကဒါမလို့ဆရာကညံနဲ့ကြားတဲ့ပုံမှာဥပဒဏ်နဲ့လုံမှာလာသတိနဲ့လုံမှာလာအဲဒီလို့ဒီလို့သွားတာအဲ့တော့တို့မှာဒီသတိကတီထောင်ရအောင်မှာအဲ့တော့တီထောင်ရအောင်မှာပထမတော့ဥပဒဏ်နဲ့ပဲစတင်တွေ့ကြအောင်မှာပဲအဲ့တော့ဥပဒဏ်လင်းကိုသတိသတိပြူရင်းနဲ့ဘာကောင်းကောင်းလာမှာသတိကောင်းလာမှာအဲ့တော့သတိကောင်းလာရင်နောက်ပိုင်းညသတိမြားလာလေးဥပဒဏ်ရရောလာလေးအဲ့တော့နောက်ကြဘာနဲ့နေသွားမှာ ၃နဲ့နေသွားလိမ့်မယ်အဲ့တော့စံနှုန်းနေစတန်ဒတ်တွေဘာတွေဖြစ်သွားတာဒါ၃နဲ့ဖြစ်သွားပြီအဲလောကမှာနေတိုင်းပြောတင်သုတ်တင်နေကြတာစတန်ဒတ်ခုဖြစ်သွားပြီအဲ့ဒါကျတော့၃နဲ့နေတတ်ထိုင်တတ်သွားပြီဒီလိုနားလည်သွားမှာဖြစ်ပါတယ်နော်ဒီနားလေးကအလဲအအနေမ်းရောတဲ့အိုကေဆရာဂျေဆုတင်ပါလေမငယ်ထွေးနံပါတ်1တော့ငယ်ထွေးပြီးလို့ရပါပြီမင်္ဂလာပါဆရာ ဆရာဟွာလေးစေတနာလေးဟွာပေါ့နော်စေတနာလေးတွေပေါ်လာပြီဆိုရင်ဥမာကွန်ပျူတာကီးပက်ကလေးနှိုက်တယ်ဆိုတခုမိတခုစေတနာလေးတွေရအဆက်မပြတ်ပေါ်သွားတာပေါ့နော်အဲ့တော့ဆိုရင်တမည့်ရဲ့စိတ်ထဲမှာပေါ်လာလေးတွေရပူထင်ရှားတယ်ဆရာ၆လဲ၆တဲလို့ပြောတော့၆တာလေးရတိတ်မထင်ရှားအောင်ဆရာအဲ့ဒါဘယ်လိုမှတ်ပြရမလဲဆရာအေးအဲ့တော့ဆရာပြောပြမယ်ဆရာတို့ငငယ်တုန်းကလေစားစိစာကုန်းရေးရတယ်ဆရာတို့ကလည်းတိတ်မရေးတဲ့တော့ ผู้สายเซมัลย่อเตยอ่ะปะเนาะมาร์มีอุตุเนี่ยมาเจ้าอุตุဖြင့်อสาทูดิดิเออไอ้တော့เสียรุอ่ะอสาทูโทตัวได้ด้วยตัวตะคุบี้ตะคุอสาทูโทตัวได้ด้วยเป็ดดาทินชาผิดดาทินชาได้โลกะมาเนาะเอ่อปิสิตะคุอ่ะซะเวก็มุมมาရှိတာทินชาได้ไม่ใช่บ่าไม่ရှိูทินน่ะได้ဟဟล่ะไอ้တော့ဒီเซนาဖြင့်น้องเซนาอสาทูไล่ได้ด้วย ဒီစေနာကြီးအထင်ရှားတယ်။အဲ့တော့နောက်စေနာနောက်စေနာစေနာဘုပဲကြိလိုက်။နောက်စေနာဖြစ်လိုက်ရင်အရင်စေနာမရှိတော့ဘူး။အဲဒီလိုနားလေရတယ်။တူကဒီလိုသဘောပေါက်သလား။နော်။နော်။ခုစေရစကားတစ်လုံးတိလို့ပြောလိုက်ခါမှာတိ2 3 4 5 6လို့ကြိလိုက်ရင်လေ။တိလို့ပြောပြီးရတယ်။နှိဖြစ်လိုက်ရင်နှိဖြစ်လိုက်တာနဲ့တိရှိသေးလား။မရှိတော့ဘူး။3ဖြစ်လိုက်တာနဲ့3လို့ကြားလိုက်တာနဲ့နှိရှိသေးလား။မရှိတော့ဘူး။အဲ့တော့ 1 3 2 5 6 8 9 0တို့တခုပြီးတခုအစားထိုးသွားတယ်တမီးကြားလို့ရှင့်လေနှိက်ပြတ်တာကိုမကြောက်သုံးပဲကြားမှာနှိက်ပြီးဘာလို့သုံး2 5 6ပြတ်တာကမတင်ျောက်လေပြတ်တာတွေကသင်ရတာလေဟဟဟဲ့အဲ့တော့တခုပြီးတခုအစားထိုးသွားတာပဲအဲเนาะဒီလိုနားလေရလေဥမာတမီးတို့ရုပ်ရှင်ပြကြားပုံမှာလေ TV screen ပုံမှာပြတယ်ဆိုတာပြအွက်ကတခွဲ့ပြီးတခွဲ့ ຂ້າຊາໂທນີ້တော့ອະຕິດດີແບບໂຕຢາແຮງເຊົ່າໂຕໄດ້ລູချက်ຈင်းບໍ່ຕິເດແມ່ນແບບດະບົງບີ້ດະບົງປໍລະຈາທິນຊາໄດ້ຫິຍ້ອຍຈິນຫນານໍເອີ້ເລີຍເຊນາຫຼິຕະຄຸນິດບີ້ຢາແນ່ຫນ້າຕະຄຸນິດໄລດະແນ່ຫນ້າຕະຄຸຫນ້າເຊນາຕະຄຸພິດວ່າເນາະຫນ້າກີບແພຕະຄຸນິດໄລດະແນ່ຫນ້າເຊນາເອີ້ຫນ້າເຊນາປໍແດສໍເດຢາອຍင်းເຊນາຊິໄດ້ຫຼາເອເອລູຕະບໍປໍວ່າໂຕວ່າດີລູງຽນແນ່ນາຫຼે အမီးကဘယ်မှန်နေရရန်ကုန်လားမန္တလေးလားပြေမှာပါဆရာဟုတ်ပြေမှာဟုတ်ကဲ့ဆရာအဲအဲ့တော့ပြေရနေရန်ကုန်ကိုဆင်းမယ်ဟဟလားအပြေရနေရန်ကုန်ဆင်းမယ်ဆိုတော့အပြေပြီးရင်ဘာလုပ်ရွှေတောင်ရွှေတောင်ဟုတ်ကဲ့ပြေတော့ပြေဟိုဘက်ပါလာတော့ပေါင်းတယ်ရိုနတ်တလင်းအုပ်ဖို့ဟုတ်အဲအဲ့တော့ရွှေတောင်ရောက်တဲ့ခါကျပြေရကြံခဲ့ပြီလေအနတ်တလင်းရောက်ခဲ့ခါကျဒီရွှေတောင်ကကြံခဲ့ပြီလေကိုရောက်တဲ့ဟာကပဲ โค่กา <rium> ้งเพ็งอ่ะยောက်แต่หาเว้ยอ้าซ่าทูทูตัวละโค่กายอ่ะโค่อ่ะห๊ะล่ะโค่ยောက်แต่เนี่ยมาเป็นเมียนอ่ะล่ะดิไม่ใช่อ่ะเมียนอ่ะดิแบบเรียนอ่ะน่ะเนี่ยไม่เมียนอ่ะだลูกเล่แจกเลยเมียนได้สิมาเว้ยอายุนี่สิล่ะฮะๆคืนนี้อูป้องเตยောက်ตัวไปฮะฮะผมว่าป้องเตภิแล้วเนทลินยောက်ตัวไปโค่ยောက်ได้สิเว้ยเปลาะจัดอ่ะบ่ปี้ตัวน่ะเนี่ยเปลาะดอกบ่เปลาะอูฮะเมียนล่ะสิทธิ์แท้มาดิจั่นน่ะสิทธิ์แท้มาจั่นตอนไม่จั่นတော့อูเอ่อดีโลน้าเลยตัวเลยเนาะตะมีอ่ะ အဲ့တ Or like like ော <laughs> ့မြေနှိုင်းအာရီယာတကူအဲ့မြေနှိုင်းမှာပဲအစားထိုးသွားလားမင်းလားပေါ်တိုင်းပဲအစားထိုးသွားတာပြီးသွားတာတွေကစိတ်ထဲတောင်မရှိတော့အေးကီးပက်နေတယ် A နေပြီ B နေလိုက်တာ ਨੇ B စေနာပေါ်နေလေးတမီးရ A စေနာမရှိတော့ C နေလိုက်တာ ਨੇ C စေနာပေါ်သွားပြီ B စေနာလည်းမရှိတော့အဒီလိုလေးတွမ်သဘောပေါက်သွားလိမ့်မယ်เนาะဟုတ်ကဲ့ပါဆရာကြီး แกงเล้เน่ๆหลูดิว่าดีโลเล้စဉ်းစားရတယ်နော်စဉ်းစားပုံဒီอ่ะโอเคပါပါဆရာကျေးဇူးပါဆရာသမီးသမင်းစားတယ်ချင်းလေးတောင်းရချင်းလေးပေါ်တယ်ငွေုပ် ది လိလက်စက်သွားပါဆက်သွားလိုက်တယ်သမီးอ่ะစက်ကပေါ်နေ ಬಿ ခုနော့်မှာချင်းရမရှိတော့ဘူးအဲ့တော့ငါပြည့်ေထုတ်လိုက်တဲ့ခါမှာသမီးอ่ะရှာပေါ်မှာငံပေါ်နေ ಬಿ ခုနော့်မှာချင်းနေရှိလေးလားဒါပေမဲ့ချင်းနေသတိထားမှုလေးအပဲငပိငပိေပြောအငမ်းရှာပေါ်ရောက်နေ ಬಿ အဲ့တော့ဒီအသစ်တစ်ပေါ် ไผ่อ่ะฮ้องๆนี่อ่ะบ่เชื่อหรอกยินล่ะตะมีเอ้หลุนี่น้ําแหเลตั้วเลยเนาะเจซุบาซิมานี่ตัวเว้ยมานี่ตัวเว้ยสวนึดโล่ได้บาพี่อ่าเสี่ยเหิงหูอ่ะนี่มั่นแน่ๆอ่ะตะมีอาชีพอ่ะบาเสี่ยโอยาจันตันด้าฤကိုอิงขอดาบาขอปีมาโอเซอร์ฟเวอร์ฤကိုขอดาบาโอเคบาโอเคบาเสี่ยหูอ่ะตะมีเสี่ยเสี่ยเนี่ยหูอ่ะ ဆရာကြီးအောင်မင်းင်္ဂလာပါ။ဘာလဲတဏိမေးကျင်တာလေဆရာတော်တเจ้าဥကတင်တုံးကအာဘာကိုပြောလဲဆိုဥပါဒံလေးဒီကိုတဲ့ချချရေးကြီးပါတဲ့ပေါ်လာတဲ့ဥပါဒံလေးဒီကိုတဲ့ဆိုတော့တင်တော့လေဆရာမအဲ့လိုပြောတယ်ပြောတော့နေ့တတူကဟိုကျုံတဲ့ဟာလေးဒီပေါ့နော်အဲ့ဒါလေးညချေးကြီးတယ်ဆရာကြီးညချေးကြီးရေးကြီးလိုက်တဲ့ဆိုတဲ့အချိန်ပါလေအာဘာကိုစွဲ့လဲဆိုတော့ ဥပမာတမီးပထမအစတတိထမီးရမနတ်မိုးနှင်းတာ ਨੇ တမီးတို့ကလေးလေးတမီးတို့မှာတမီးလေးနှစ်ယောက်ရှိရအောင်ရှိရောကလေးအဲ့ကလေးအဲ့အတွက်ကိုတမီးအင်္ဂယ်လေးပေါ့အဓိကသူတို့သူ့ရဲ့ဟိုဟာဟိုသူကသလစီမီးယားမိုင်းနာရှိရောသူ့အတွက်ကိုတိတိချာချာလေးလုတ်ပြရအဆအတော်ကိုအဲ့ဒီမှာဘာဟုတ်တွေ့ရလဲဆိုတော့ဩငါတမီးလေးပါလားဆိုရဟော ဒီအဆတွေ့တယ်ဆရာအဲ့မှာအော်ဒါပေမဲ့ငါသမီးလေးဆွဲနေလို့ငါအဲငါသမီးလေးမှုလို့ဒီဟာကိုတိကျချက်ချက်ဗီရုစိုက်ပြီးလောက်တာလို့ဆိုတဲ့ဟာကိုတွေ့လိုက်တယ်ဆိုရင်အာအဲ့ဒါဆိုရင်ငါဥပဒေရင်းဖြစ်နေပါလားဆိုတဲ့ဥစ္စာတော့တွေ့လိုက်တယ်ဒါပေမဲ့လောက်ရမယ့်အလောက်ပဲရှိနေရယ်ဆရာရယ်လောက်ရမှာဒါရက်လောက်လောက်အောင်မယ်သူ့အတွက်ပြင်ရဆင်ရအောင်မယ်ဆိုတော့ဒီတော့အဲ့ဒါနဲ့အော် Okay ဒါလေးတွေ့လိုက်တယ်ဆိုစက်လှုပ်လိုက်ကောလှုပ်လိုက်တော့ဇက်တိုက်ဇက်တိုက်ပေါ့เนาะသူ့အတွက်လှုပ်နေရဆိုတဲ့အချိန်မှာသမီးဘာကိုတရီထားမိလဲဆိုတော့စေတနာဆိုတာလေးကိုတရီထားမိရယ် ตุ้ตอั่วเปาะเนาะစေတနာလေးပါပါလာတယ်ဆိုတော့ဥစ္စာကို ත්‍රි ထားမြင်အဲ့မှာမှာတမီးဘာဟိုထပ်တွေ့လဲဆိုတဲ့ခါကြတော့တမီးอ่ะသူ့ဟိုဟိုပါပေါ့အเจ้าဖြည့်ပြီးနေပေါ့သူရဲ့ nics ပေါ့เนาะသူရဲ့ loyalty ပေါ့တမီးอ่ะဖြည့်ပြီးနေတာလို့မြင်လိုက်တယ်မြင်လိုက်တယ်ဆိုမှာထပ်ပြီးဘာရှင်လဲဆိုတော့ဩငါကအမင်းမဟုတ်လာလို့ပြီးတာဆိုထပ်ကြည့်ပြန်ဩသူလေတဏီហាတွေမှာဥပါနေမြားဖြည့်နေတယ်လို့ဖြစ်တယ်ဆရာရယ်အဲ့ဒါကြီးကိုတွေ့နေရတယ်တဲ့လားတွေ့နေရတော့တမီးอ่ะဩဟိုဓတိမထားတဲ့ เห็นตลอดจีนก็ไม่ลွယ်บาละปอนเนาะโซเรหายอ่ะผิดตัวเลยเสียไอ้โหลမျိုးนี้ผิดตาผิดตาတော့อ๋อအဲ့ဟာเนี่ยဟိုဆက်တိုက်ဇက်တိုက်လေးကြီးပေါ့เนาะဟိုမှတ်နိုင်ဒါလောက်ဥစ္စာလေးမှာတမီအဲ့အလေးကြီးတော့တွေးတွေးတွေးဟိုတွေးလိုက်တတိပေါ်လายတမီတတိပေါ်လာတော့မဟုတ်ပေါ့เนาะအာတတိဟိုစိတ်ကလေးဟာအရင်မှတ်ခြင်းနဲ့စိတ်ကလေးအရင်ပေါ်တာဆရာပြီးတော့มาอ่မှတ်ไล่တော့อ๋อဒါလေးก็มาตะเนียปေါ့ဒါอุบอ่ะเนี่ยไอ้โหลผิดตาเสียตမီအရင်ตริทามีอ่ะကစိတ်เทန်းมาကဟိုဟိုตริท้าခြင်းอ๋อไตต้นในเจตนาက ชี้ดล่ะป้อเนาะสี่ยเอเอเอไอ้องค์ษาไอ้อะนี้กูไดไอ้ไอ้เงื่อนเซนารีเอ่อก้าวไถ่ดาก้าวดาบ่ญีโรอ่ะตะเก้ตอได้ลูกนี่ตรีท้าเจ๋งโหอ่ะเซนารีไตด้อนน่ะอะมันแน่นี่หึดเต๋เนาะสี่ยไอ้หลุเลิก็ไอ้หลุเลิตรีท้าไล่ตั้วกูโหสัสโมทิเวทเลิก็ผิดตั้วดาป้อเนาะแท้ๆๆๆๆโหสี่ยโหแม่มาป้อเนาะสี่ยเอ้อล่ะสุญยังกูลอลอดิญีโรอ่ะหลุดด่อดินะฮะเนาะ ထပ်ပြောအစိမ့်လိုက်တော့နေသေးရတိထရတိထဆိုတာဘုရားတိုက်တန်းစေနာကလိုက်တိုက်တော့အဲ့တော့အဲညိုနဲ့တိရတဲ့ဆရာအလွန်ဝမ်းသာတယ်ညိုကဘရိုက်ဖြစ်တယ်အဲ့တော့အမှန်ညိုလုတ်တိုင်းနေကတကယ် main frame ပေါ့နော်ဒီစေနိုင်နဲ့တင်ညာတွေနဲ့ပဲတကယ်အလုတ်လုတ်သွားတာဒါပေမဲ့ညိုရဲ့ဒီမောဟကိလေသာကြောင့်အဲ့ပေါ်မှာလောဘနဲ့စွဲလမ်းမှုတွေဖြစ်နေအောင်ဆရာဒါလေးကိုမိမောင်းထိုးကျင်တာအဲ့တော့3 4ထားလို့ရှိရင် လုံးစရာရှိတယ်ဟာတော့မိဘမြစ်တာနော်ညည်းကပြောပြမယ်ဆရာအဖေအမေလဲရုတ်နယ်ပဲဆရာကြီးတို့ပြောတာညီအမေလဲရုတ်နယ်လဲရုတ်နယ်လဲရုတ်နယ်ပဲပြီးပြိမ့်မိမနဲ့ပြီးပြိမ့်မိမကြီးလဲရုတ်နယ်တယ်ဒါနဲ့ကို့အမေကတော့ဘာလို့အမေလုပ်ခွာတော့ကို့အမေလဲရုတ်နယ်ရက်ကို့အပေါ်မှာပြီးပြိမ့်မိမကရုတ်နယ်နေတယ်မတူကို့အပေါ်မှာထားတဲ့မြစ်တာတွေကို့အပေါ်မှာထားတဲ့စေနာတွေကသူများတွေနဲ့မတူတဲ့မြစ်တာစေနာတွေထားနိုင်တဲ့အတွက် ไอ้ตุนยานะไม่ตูดะมิตรตาสีนาริผิดปอนเนี่ยยกหนน่ะอเมรโล่นำแมขอไลด่าด่าเวตะเกะดูอ่ะอะคูอ่ะบะรู้ป่ะงาอเมรโมโล่สุราอีไอ้หายซวยนี่โลเสียอ่ะไอ้อ่อโกอ่อปอม่าคุณนองอ่ะโกท้าได้สีนากะต้าตะมีปอม่าท้านเลยบะรู้ตูต้าตะมีโลไปแล้วก็ตุนยาต้าตะมีนี่ปอม่าโกอ่ะจะรู้สีนามาท้านနိုင်หมู่လေဒီလိုမလုပ်နိုင်ဒီอีပอม่าโกสีนาท้านနိုင်เนี่ยအတွက်โกสีนาท้านနိုင်เนี่ยยกหนကိုต้าตะมีโกလက်ဟာล่ะเอ่อဂျီလိုขอไลด่าအဲ့တော့ โกต้าเมอะละโกอเมยสัวยกหนําเปะบาลุอเมยลุกขัวสัวโกบอมมาทาเดมิตรตาเซนาดิตูมะยกหนําเนะบ่ตูทูจาเดยกหนําเนะชีลุอเมยอภีบอมมาแลตูเวตูมะหยอดใจเนะบ่ตูตูมะยกหนําเนะบ่ตูเดทูจาเดกงฏัตติโกบอมมาทาเดมิตรตาเซนาดิชีลุดาอภีลุนําเหมไปไล่ตาบ่เนาะดีโลเลีดิน้าแลตั้วมาบาอ้ายเนาะตะแกเมนเฟรนก็รอเสียรุเลุบเปณียาเดสัวกา ဒီတဏ္ဍာရီဒီမြင့်တာရီဒီစေနာရီနေပဲလောက်တာပဲဒါပေမဲ့အဲ့ဒီပုံမှာတို့อ่ะဘယ်လိုဆိုတာငါကအမေမို့လို့ငါသားတမိမို့လို့ဆိုဒီဟာ ਈ ပါနေလို့ဆရာတို့ကဒါလေးကိုဟုတ်လားအဲဒီပုံမှာဒီကိလေသာကိုဖုရားပွင့်မှာတွေးသွားတာအဲ့ဒီငါနဲ့လဲတိတ်ပြလိုက်တော့ပူဇာရီဆိုရင်ဇာရီကိုဖြစ်လာပြန်ရောပြဒနာကကိုယ်မှာဒုကကိုယ်သင်းပိတ်လိုက်တာကိုယ်ကသင်းပိတ်တော့တော့ကိုယ်ဆုံးရှုံးမှာလဲတအားကြောက်တယ်ကိုယ်မှာဟုတ်လားအဲ့တော့လောကကြီးမှာ ဒီအကြောင်းအကျိုးလေးလောက်ပဲလို့တိသွားလို့ရှင်ဒီအများကြီးတက်တာတွင်နေရတယ်ဟုတ်လားအဲကိုအကြောင်းအကျိုးလည်းပတ်သက်နေလို့လှုပ်ခကြရတာဆိုတာဒါမှမဟုတ်เสียอ่ะเสียအမေးရှိပါတည်းအရင်တော့အမေးအဲဒီသားတွေဒီလင်းနေเนี่ยတတန်တရားလုံးပေါင်းနေတာမဟုတ်ဘူးနောက်ဘွားကြာလဲနောက်မိသားစုတွေနှောက်ယောက်ျားတွေနောက်တန်းသမီးเนี่ยဒီလိုတွေးကြဗျာတော့ခဏတစ်ပြုတ်ပဲတွေးရတဲ့ဧည့်တဲ့အဲ့မှာကိုတက်နိုင်တဲ့လောက်တောင်နေတောင် စေနာထမေတ္တာထားပြီးလုံပေးကြတာဒီလိုလေးပြောရတယ်နမရှင်ငါငါသားငါသမီးငါယောက်ျားငါမိန်းမဆိုတိုင်းဆွဲတာလေဆွဲတာဆိုတာကတတန်တရားလုံးမဲ့ပေါင်းနေရတယ်လို့ဆွဲကုန်ကြတာဆရာတို့ဒီလိုအဆွဲကြီးတာဟုတ်လားအဲနောက်ပြည့်ငက်ပြည့်တော့တခိုင်းသေးတွေပါဒီအဲ့လိုအကုန်ပြည့်ကုန်တာပြဒနာတွေကရှုပ်ကုန်တာပဲပြောတော့တာပြောတာပါဟိုနောက်ဆုံးတော့တည်လဲတည်တော့လေ ဟုတ်ခရာစားပြလို့ကိုကဦးစားကွက်ပြီးတော့ပြတာအိမ်ပလာနဲ့တော့နှင်းချလိုက်တာအဲ့လိုတရေကျောက်လို့အဲ့လိုအားလျရှီတဲ့ဦးကစိတ်ပြမပန်းဘူးဒိုးလို့တားအဲ့တော့ဆရာပြောကျင်တာကဒီစေနာမြတ်တာဂုဏ်နာတွေပေါ်မှာပဲတို့ငါတို့တအားဆွေးနေကြတယ်ကိုဆရာဒီမောင်းထုတ်ပြကျင်တာပါဒီပထမလေလေတင်တန်းမှာအဲ့လောက်လေးသဘောပေါက်သွားရင်ကိုဆရာတို့အမျိုးအကျုံများတယ်ပထမအဆုံးဆောဖင်အားတတ်မှတ်ထားတဲ့အရိယာဖြစ်တဲ့ဆိုတော့တောတာပန်ကအဲ့အစင်ပဲရှိတာပါသူသဘောပေါက်သွားပြီး ကိုလုတ်နေရမဟုတ်ကိုလုတ်နေစေညာတွေមេត្តាတွေគ ුණ ាတွေဒီតញ្ញារី ਨੇ ပဲတို့លုတ်နေရប៉ាឡាយុត្តិណានနေねប៉ុเนาะအဲ့တဲ့မှာပုគោတ ত্ত্ব 왈လို့ငါလို့쇠လို့ဘာမှမရပါလားလို့ဒီအတိကိုယရသွားတယ်အဲ့ဒီအတိယရသွားလို့ရှင်ရဲ့ကိုនាងထែងရဲ့បួការတို့រអ៊ីចេឡាបော်បានឡាដែរကိုရဲ့เนาะមេត្តាសេនាឡាតែតန့်សិនឡាអាចនរမតန့်សិនមူးငါលုတ်ပြီးလို့ငါមេត្តាបថាနိုင်လဲငါបរមាមលုတ်មិនពីတော့ហូငါមេត្តាလဲបថាနိုင်တော့ហូ ဒါခါလေး reject လုပ်ပြလိုက်တာဒါခါလေးကိုဆရာတို့ကအဲ့တော့ဒီလိုလေးတွေတိတိသွားလို့ရှင်အဲ့ဒီစိတ်တွေမရှိတော့ဘူးကိုတန်းနိုင်သလောက်မေတ္တာထားပေးတယ်ဂုဏ်နံထားပေးတယ်ဘာတော့မှငါမင်းကိုလုံးဝမပေးနိုင်ဘူးဆိုတော့အဲ့ဒီစိတ်မျိုးဘာတော့မှမရှိတော့ဘူးတစ်ကောက်တာပဲเนาะအဲဒီ resources တွေနော် and limited resources အဲ့လိုတွေ့တော့မှာပါနော်ဟုတ်ပါပါဆရာနေရာတိုင်းမှာတုံးနိုင်အောင်လဲကြိုးစားနေပါရဲဆရာအဲ့ဒါကြာတိူ့သက်သာပါလေကိုဆရာဟုတ်ကဲ့ပါဆရာဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်ဆရာ manual တွေဆွေးနွေးပေးပါ เสียเนี่ยเสียဥကြဦးတို့မိန်းလာပါရှင်ဟုတ်ဆရာဟိုပြည့်ရက်ဘက်ကကျွန်တော်ကြောက်တယ်လို့ပြောတော့မနေ့ကဆရာဥသိญရောဟိုပြောဆရာသင်ပေးပါလေလို့ပြောတော့မနေ့ကပြောလိုက်တဲ့အခါမှာဆရာဥသိญရောသင်ပေးပါတယ်ကျွန်တော်ကြောက်တာကြာဒေါသထဲမှာပါတယ်လို့ပြောတယ်အဲ့တော့ဂျာတော့နောက်ဆရာဥကြဦးကလည်းအဲပညာတွန်းတွန်းပေးနေတာတည်ရတာအဲ့မှာဆရာဥသိญရောလို့ပြောတဲ့အခါမှာဟိုကျွန်တော်ပြုံးပြုံးပြောတော့ကြာဒေါသဘာညာပြောတော့ ကို့ရဲ့အမှန်ကိုတီးပြီးတော့ပြုံးလိုက်မိတယ်။အော်အဲ့တော့မှပြန်တည်ထားမိတယ်။အော်ကြောက်တဲ့စိတ်ကလည်းအမဲမရှိဘူး။ဆရာတို့သင်ပေးတဲ့စကားပြောတဲ့အခါအယုံဆိုင်တယ်ကြောက်တဲ့ဟာမရှိတော့စွာဟိုနောက်မှတည်ထားမိရပါတော့။အဲ့ဒီပြန်ပြန်ပြီးတော့မှပြီးပြီးမှပဲဟိုဟာဖြစ်တယ်။နောက်အဲ့ဒါတော့မလို့မကြောက်အောင်တတ်တည်မွေးရမယ်။တကယ်လို့အခုလိုမျိုးပြောတင်နေမေးတင်တာတွေကိုအတူချုပ်ဟိုဟာပေါ်တော့အဲ့လိုလေးတွေပြင်ထားရင်ကို့ရဲ့ကြောက်တဲ့ဟာလေးတွေကျော့လာမယ်လို့ဟိုမြင်ပါတယ်ဆရာ အနောက်ဒီကတိုင်း ਨੇ တင်ပေးနေတဲ့အဲ့တော့ကုသိုလ်ဖြစ်ရင်ပြောအကုသိုလ်ဖြစ်ရင်မပြောနဲ့ဒါတတိရှိရင်ဒီလိုမျိုးကြောက်တဲ့ဟာလေပြင်လာမဲလို့ညင်တော်ပါ रे ဆရာနောက်ဟိုကျွန်တော်30ရည်နေကဟိုဆရာမဆရာမဒေါက်တာဒေါက်ခင်သေးကြီးကကျွန်တော်ကိုစေတနာလေးနဲ့တိုက်တွန်းတော့ကျွန်တော်ပြောတယ်အဲ့ချိန်မှာဆရာကျွန်တော်ကိုဟောပေါ့ညီအင်ရှင်မဖြစ်တော့အတင်ထားတဲ့အแทရနေပြီးတော့ညီ အစ်စ်တောင်းလားပေါ့နော်အဲ့လိုပြောတော့ကျွန်တော်အဲ့ချိန်မှာဆရာရုတ်ရက်မီတာကိုကျွန်တော်အမှန်ကြောက်သွားဆရာအဲ့လိုမှလည်းအဲ့ကျွန်တော်ပြေတော့အောင်မပြောဟုတ်ကဲ့ဆရာအစ်စ်မတောင်းတော့ပါအမှန်ကျွန်တော်ကလေအဲ့ဆရာတင်ပေးသေးကွာအစ်စ်တောင်းတာကလောဘလို့သိပြီးသေးကွာကျွန်တော်မတောင်းတော့ဘူးဒါပေမဲ့ဟိုဝဲနေကြသေးတယ်ဖြစ်တော့ကျွန်တော်အစ်စ်မတောင်းတော့じゃ तू อ่ะထဲ့ပေးတယ်ဆရာအထဲ့ပေးတော့လေကျွန်တော်သဘောကျနေတာနောက်မှဟာကိုမတောင်းဘူး तू ထဲ့ပေးတာဒါလောဘဆိုတော့နောက်မှပြည်တာဆရာ ဟာလေးဟိုလေအခုအေကိုတိလာတဲ့ဟာလေးကလည်းလောဘဆိုတာဟိုပြန်ပြီးတရိထားမိတာလေးဟိုကပြန်ပြီးတော့ဟိုဥညာဝေတာပါဆရာဟုတ်ကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ပါဟုတ်ကဲ့လေတိတဲ့အញ្ញံကုသိုလ်ဖြစ်ပါတယ်တန်ဖိုးသားကြီးပါတယ်ဆုကြရတာပါเนาะဟုတ်ပါပြီဟုတ်ကဲ့ပါဆရာဟုတ်ကျေးဇူးတူတင်ပါတယ်ဆရာဟုတ်ကဲ့ဆရာနောက်ဆုံးတစ်ယောက်ပဲကျန်ပါတော့တယ်ဆရာမခန့်ကေခိုင်းဆွေးနွေးပေးပါဦးမခန့်ကေခိုင်းဟုတ်မင်္ဂလာပါဆရာ ငှလာ။ဟုတ်။အော်တမိရောဗောနာတမိတည်ကြင်တာလေးမိကြင်တာဟိုဒီအခုပြောနေတဲ့ဟာလည်းတော့နည်းနည်းလေးကောင်းစီရွဲွဲရဲပေါ့နော်။ဟိုတမိတို့တမိမှဖြစ်နေတာအခုဟာလေဘယ်လိုပြောရမလဲ confident ဟိုပျောက်နေတယ်ပေါ့နော်ပြောရရင်တခါတလေအဲ့လိုအမားလေးလုံးမိရေးအမားလေးဘောမှာထပ်ပြီးတော့ပျောက်လိုက်ပျောက်ပြီးအမားလေးတက်ဖြစ်လိုက်အဲ့လိုမျိုးနေဖြစ်နေတာဆရာကြီးဟိုအဲ့ဒါဟိုဘယ်လိုဟို Control လို့ရမလဲပေါ့နော်။ အဲအဲဒီကြယ်လို့ဆီအဲတော့ဟိုမြတ်စွာဘုရားရဲ့နိလန်လေးပါပဲတွေ့တွေ့ရှိပါဘူးဟိုဆရာတို့ကပရင်းစပယ်တူပါပဲအကကိုကမကောင်းတာတခုလုံမိသွားတယ်ပေါ့နော်အဲအဲတော့အဲ့ဒီမကောင်းတာနံပါတ်တစ်ကမကောင်းမှန်းအရင်ဆုံးသိရမှာမှားရင်မှားမှန်းအရင်ဆုံးသိရမှာဆရာတို့ကအင်္ဂါမှတ်သွားပါလားနော်မှတ်သွားပါလားဒီတော့ဒီလိုငါမမှားအောင်ကြိုးစားမယ်ဆရာတို့ မိုင်းကခက်တဲ့ခဏခဏထမှိုင်းနေတဲ့ဒါမဟုတ်တော့ဘူးအဲ့တော့နောက်တစ်ခါငါဒီလိုထက်မမအောင်ကြိုးစားမယ်ငါမှားခဲ့တာသတိမစုလာငါမစင်ញင်ခဲ့လို့လားမစင်စားခဲ့လို့လားဒါလေးကိုဆရာတို့ပြန်သုံးတတ်မယ်သုံးတတ်ပြီးတော့နောက်တစ်ခါဒါမျိုးကြုံဒါမျိုးငါမဖြစ်အောင်လုပ်မယ်ဆိုတော့ဒီလမ်းကြောင်းပဲရှိတာပါဆရာတို့ကအဲ့တော့မှားတာကအပြစ်မဟုတ်ဘူးဆရာပြောပြမယ်နော်မှားတာဗဒုံးမှာအပြစ်မရှိပြန်မပြင့်တာဖြစ်အဲလောကမှာ คือเสี่ยรัวหมามาတော့จောက်တယ်เปลี่ยนมาเปลี่ยนมาတော့ไอ้ตัวกะสึกกะปูก็ไม่ปูตัวอ่ะอ่าทีนี้เอ้อหมามาจောက်ຢູ່တော့မလုတော့လ่ะဆี่ยတော့မဟုတ်ဘူးအဲ့တော့หมามาจောက်ຢູ່တော့မလုတော့ဘာမှမဖြစ်တော့ဘူးဆี่ยတို့อ่ะအဲ့တော့လှုပ်ကလှုပ်ရမယ်လှုပ်ရင်ဘာပြန်ໝ້າမယ်ໝ້າລະပြຕ္ຕနာမရှိဘူးဆี่ยတို့ပြຕ္ຕနာမရှိဘူးໝ້າໄປสิだめไอ้ໝ້າດາໂອနောက်တະກາမໝ້າអ๋อဘယ်လိုပြင်မလဲအဲဒါပဲឧប္ပါဒဏ်ဖြစ်มาမຈောက် ને ຕຣີမရှိมาຈောက်အဲအဲ့တော့ລှုပ်ရင်ໝ້າຕ້ອງວ່າပဲໝ້າໄປແມ່ ဒီအမှဟုနောက်ကထက်မမအောင်တို့ဘလို့ပြုပြင်မလဲ။အဲ့ဒီမဲ့အကုသို့ဖြစ်သွားလို့ချင်းဒီအကုသို့ဘာနဲ့ပဲကုစားလို့ရလဲ။ဥသို့နဲ့ပဲကုစားလို့ရ။အဲ့တော့အဲ့အတိုင်းကအကုသို့သတိကကုသို့နောက်ကသတိလေးလက်လိုက်တာနဲ့ရှင်းရဥပဒဏ်အကုသို့ဖြစ်သွားတာကိုနောက်ကသတိနဲ့ကုစား။အဲ့ဒိုင်မဲ့တမီးအမှတခုလုတ်တယ်။အမှတခုလုတ်လို့ချင်းငါဘာကြောင့်မာတာလဲ။နောက်ကဒီလိုအမှမဖြစ်အောင်လုတ်ပြ။အဲဒီလိုဆရာတို့ဝင်းလေးထွက်လေးလေးနောက်နေ့နောက်ပတ်မှသင်မယ်။ လိုက်လျှောက်ရလွတ်သွားတယ်လွတ်သွားလို့ချင်းလေအေးနောက်တစ်ခါငါပြန်လျှောက်ရင်အဲ့အိမ်မှာမလွတ်အောင်မှတ်မယ်ဒီစိတ်မျိုးကမွေးရတယ်ဒီဝိရိယမျိုးတည်ရရမယ်နောက်တစ်ခါထက်လျှောက်ဖြစ်သေးတယ်ဘုတ်ပြီးငါနောက်တစ်ခါမရအောင်မလွတ်အောင်ဝင်လေထွက်လေမှတ်ပြီးတော့လိုင်းလျှောက်အောင်မင်းဆိုပြီးတော့အဲဒီလိုကြိုးစားရတာပဲအဲသတိဝိရိယနဲ့ကြိုးစားရတဲ့ဒီအမှားတွေကိုတဖြည်းဖြည်းအဲကြော်လွန်သွားမှာဖြစ်ပါတယ်အဲ့ဒီချိန်ကြလေ conference ရသွားမှာပါအဲ့တော့လက်မှတ်တိကဆရာတို့က ဒီ3နဲ့ဝရိယနဲ့ကြိုးစားဖို့ပဲရှိတယ်အဲ့ဒီအပြင်ဘာမှမရှိဘာလားစိတ်တည်းကြားတယ်အဲ့လိုဖြစ်ရှင်ကိုကနေ့ကလေအ धिक အကြိုးစားတဲ့လူเนี่ยပေါင်းရမယ်ဟာလားကိုကကိုတုံသင်ဆုံးမပြေးမဲ့ဆရာကောင်းဆရာရမယ်ကိုမှိုင်းရင်ဘာကြောင့်မှားတယ်ဘလို့နေရမယ်ကိုကကိုတုံသင်လမ်းပြပြေးမဲ့ဆရာကောင်းနဲ့ဆရာရမယ်ဆရာကောင်းရပြီဆိုလို့ချင်းလေကိုကကြိုးစားရမယ်ဒီလိုအကြောင်းတရားတွေပြည့်စုံလို့လဲရင်ကိုလိုခြင်းနဲ့အကျိုးတရားဖြစ်ကိုဖြစ်တယ်အဲ့တော့ကိုဘာကြောင့်မဖြစ်တာလဲဆိုတော့ ကိုမှဒီလိုအចောင်းတရားလေးတွေမပြေစုံလို့ကိုမှားတာကိုလည်းကိုမှားမှန်းမသိလို့ဘယ်လိုပြုပြင်ရမလဲဆိုတော့ညွှန်ကြားပေးမယ့်ဆရာမရှိလို့ကိုဝန်နဲ့ဒီညွှန်တိတော်မှအဲ့ဒါကိုအထုပ်ဖို့ပေါ့နော်။အယွန်နေနေလို့ဒီအចောင်းတရားတွေမပြေစုံလို့အကိုအမှားတစ်ခုပြီးတစ်ခုဖြစ်နေတယ်စိတ်တက်လဲကြတယ်ပေါ့နော်။ confidence လည်းပျောက်တယ်။အဲ့တော့နှမတစ်ကမမှားမှမကြောင်းတဲ့အဲ့ဒီအမှားကိုနောက်တခါမဖြစ်အောင်ဘယ်လိုပြုပြင်မလဲဆိုတော့အဲ့ဒီစိတ်မျိုးပဲ အဲဘုအကြောင်းတရားတွေကိုဖြည့်စီးဘူးစူးစပြေးပါအလုံးအောင်းပြင်သွားပါတူဒီနော်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဆရာโอเคကျေးဇူးတင်ပါတယ်ဆရာဒီနေ့ဒီဓမ္မဆွန်းရွေးပွဲလေးကိုဥဆောင်ဆွန်းရွေးပြေးပါတော့ဆရာကြီးဒေါက်တာဦးစိုးလင်းကိုအထူးကျေးဇူးတင်ရှိပါတယ်အော်ဒီဆရာနဲ့ဆွန်းရွေးမေးမြန်းကြာတော့သင်္သန်းသန်းသင်္သန်းဒုညာဓမ္မမိတ်ဆွေများအားလုံးကိုလည်းအထူးကျေးဇူးတင်ရှိပါတယ်ဒီနေ့ သမະစကားဝိုင်းလေးကိုဗုဒ္ဓသာဒဏံစိရံတိတ်တု၃ချိန်ရွတ်ဆိုပြီးတော့ရုပ်သိမ်းကြပါစုဗုဒ္ဓသာဒဏံစိရံစိရံမေတိစုဗုဒ္ဓဗုဒ္ဓသာဒဏံစိရံမေတိစုသာဒဏံစိရံစိရံတိတ်တုသာဒဏံသာဒဏံ ကျောင်းသားတွေကကြာကြာလာကြတော့တန်တန်းတန်တန်းညီများဓမ္မမိတ်ဆွေများအားလုံးကိုကြောက်ပါွှင့်လာကြပါပြီ။ကျောင်းမျိုးလေးဘာသာသာဓမ္မအလုံးကျေးဇူးဆုတင်ပါတယ်။မမိတ်ပြများကျေးဇူးတင်ပါတယ်။